ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ရွှေပြည်လော်ချန်နယ်ရနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးခြင်းနဲ့ဇလန်းလေးကတော့စာရေးသူဂျီနုခေရှိသားထားတဲ့ရှိစားဟောင်းနဲ့ပေါင်းရပါရစေဆိုတဲ့ဇလန်းလေးကိုတက်ဆက်ပေးခြင်းပါရရှင်။ဒါဆိုတော့ဒီနေ့တက်ဆက်ပေးမယ့်ဇလန်းလေးကိုစလိုက်ရအောင်နော်။ရှိစားဟောင်းတို့အနောက်ဘက်မှာနေခွေရာနဲ့နေကညာဖြစ်အုံနောက်နဲ့နှလုံးသားဆန္နာကျင်းသွေဖီတာနဲ့အချစ်ကအမုန်းဖြစ်ဘဝတွေက23နှစ်ပိုင်းတစ်ပိုင်းတိတ်ဆောင်းပင်မဲ့လုံလုံဝိုင်းနေမဟုတ်ဆွေအားကိုစီရှိပင်မဲ့ပုံသင်နေရမှထားလို့မရတဲ့အခါနှလုံးသားကဘလောက်တောင့်တတောင့်တအချစ်တတိယကျွေမကြဘူးဆန္နာနဲ့ဘဝထက်တူမကြတဲ့ငါအလွမ်းနဲ့နေသားတကြဖြစ်ဖို့အချိန်တော်ကြာကြံ့ယူခဲ့ရတယ်နှစ်သိပ်ဖေးမတတ်တဲ့သူမရှိတဲ့အခါအမှုပညာကိုပဲငါဝိညာဉ်နဲ့တင်ဆက်ရှင်ဘတ်မှာတန်ချက်ကလို့ဝကြရိရှက်ဖောက်နေရတယ်။ငါကိုယ်တိုင်ထွေရဲ့ငါလည်းနဲ့ဆိုင်တဲ့တပင်ဇက်ကူဖြူလွင်ပြင်းမှာမင်းပြစလုံးတွေအဖြစ်အချစ်ချောင်းအတန်တိတ်ပြောဖို့ငြိမ်သက်စွာလှဲလျောင်းနေကြပေါ့။ခေတ္တမတည်ဘူးတချင်မညီဘူး။စသိမ့်မကောင်းတဲ့ရုပ်ရှင်ဖေယုံတင်တင်မကြည့်ဘူး။ချစ်သူမျက်နာကိုပဲအနုလုံပနိလုံစက်မှတ်ဖို့ငါကိုယ်တိုင်ဩဝါဒပေးပြီးငါအထွေကတော်ရကုန်ငေးစေတယ်ဆွေမြေကြီးကွဲချင်းနေနဲ့တက်မတဲတဲ့အသေးကအချင်းနဲ့ပတ်သက်တိုင်းတစ်ဖြက်ဖြက်ကွဲချေခဲ့ဘူးလို့ရရဆက်ဆက်ထားသွားတဲ့ငါရဲ့ရှိစားဟောင်းကိုပဲကောင်းငင်ကြီးကောင်းကောင်းကြီးလှင့်ကန်ပြလိုက်ချင်းတွေးမိတိုင်းဒေါသဖြစ်ရလုံလို့ညဖူးကြပြကိုဖတ်ပြီးသူဒေါသဖြစ်စွာနဲ့တောက်တစ်ချက်ကိုပြင်းပြင်းထန်ထန်ခောက်လိုက်သည့်အခါတငယ်ချင်းဖြစ်သူထွန်းလန်းနိုင်ကတဟဟကိုအော်ရှင်နေပါရဲ့မင်းကလည်းဘာရီဒေါသဖြစ်နေရလဲကျော်စီသူရကြပြားလည်းဖက်လို့ကောင်းပါလေကွာထွန်းလန်းနိုင်စကားသူ့ကိုမိလောင်ရလေးပင်တယ်လို့ဖြစ်သွားစေတာမလို့သူ့ပိုးပြီးထောသထွက်သွားပါတယ်ဘာလို့ဖက်လို့ကောင်းတာလဲအယူမှမျက်မျက်ဖို့ဒင်းရမြငါ့ကိုလှင့်ကန်ပစ်ချင်တယ်လေဘာလေးနဲ့ခုချိန်ထိသူကငါ့ကိုခဲမကြေဖြစ်နေရပေါ့လေဒါဟုတ်တသက်မဲ့လူတိအောင်လုပ်ပြတာဒါတော့မင်းတယူတန်တွဲလို့နေပြီကျော်စီသူမိဖို့ကခုဆိုအောင်မြင်တဲ့ကြပြားဆံမတယောက်ဖြစ်နေပြီသူလည်းသူခံစားချက်နဲ့သူအမှုပညာဖန်တီးခွင့်ရှိတာပဲ။ဘာပဲဖြစ်ဖြစ်လောလောဆယ်မှာသူကပြိသက်အခိုင်အမာရထားတဲ့ကြပြားဆံမနော်။ကျောင်းတော်ကလိုမဂဇင်းတိုက်တွေကိုကြပြားတို့လေးတွေလှည့်ပို့နေတဲ့တောက်တီးတောက်တဲ့မဟုတ်တော့ဘူး။သူရဲ့လုံးချင်းကြပြားစာအုပ်တွေကလူငယ်တွေကြားထဲမှာနာမည်ကြီးနေပြီ။ကျောင်းမှာတော့ကသာသူရေးတဲ့ကြပြားဖတ်မဲ့သူမရှိလို့တငယ်ချင်းတွေကိုလည်းဖိအတိုက်ပြီးတော့ဖတ်ခိုင်းရတာ။အခုဆိုသူကပြားလေးဖက်ချင်ပတ်စံပေးပြီးစားဝတ်ဖက်ရတဲ့ချင်းနဲ့ရောက်နေပြီမင်းပါတိလို့လေထွန်းလန်းနိုင်ကသူစကားဆုံးမှာထွန်းလန်းနိုင်စကားဆုံးသူနှာခေါင်းကိုရှုံပြလိုက်ပါတယ်တော်စမ်းပါကွာသူဟာသူဘာကြီးဖြစ်နေနေစိတ်ဝင်စားဦးထင်လည်းမကြည့်ဘူးအခုဟာငါ့ကိုလာထိကနေလို့ထောသားထွက်တာကပြားကြီးကရိုးရိုးပါလားရေစာဟောင်းလှင့်ကန်မယ်ဆိုတော့ဟဲ့ကနေပါဦးမိဖူးကသူကပြားထဲမှာရေစာဟောင်းလှင့်ကန်ခြင်းနဲ့လို့ရှိတာမင်းသိခါဘာထိကလို့လဲကြပြားထဲမှာကျော်စီသူကိုကန့်စင်တယ်လို့ရေးထားမှာမဟုတ်တာကျော်စီသူကရှော့ချနေရဲ့မျက်မှန်ကိုနှာခေါင်းရိုးပေါ်သို့လက်ခလင်နဲ့ပင့်တင်ပြီးတော့မျက်မှောင်ကိုကျုပ်လိုက်ကဒီမှာဟိတ်ကဒီလိုရေးလို့ကတော့အဲ့ဒီငပေါ်မအောင်ငါခုရန်တော့တက်မှာအခုလည်းသူကစာရေးတာကိုကလောက်နဲ့ပဲတည်တတ်နေရှိပါလားအဲ့လိုမဟုတ်ဘဲနဲ့မြများဘူးဆိုတာကြီးထဲ့တော့ဒီကြပြားကိုဖတ်မိတဲ့သူတိုင်းဒင်းငါ့ကိုစောင်းရည်ရဲ့ဆိုတာသိမှာပဲเจ้ามากระเรยอ่ะทิ้งเจ้าง่าโอ้เมซาซงอตันซงอ่ะตีท่าดากว่าเปียวเองเนี่ยจอซีตูอตันนี่ตုံลาบาร์เดทอลเลนไนก็ค้างโกพิ้งเนซัวคายันเยมะหุตี้บาวกว่าเมี้ยเมี้ยพูเยยีซาฮาวซัวเนี่ยเม้นผิดมาล่ะติชาเลยชื่อจินชื่อมาบ่เม้นโนงารุเนี่ยตักกะโตตูตัดตองอ่ะไม่ชื่อเว้ยทาจ้องพี่โลเม้นนักงานจาถั่วตัวดา6นิดหลอกจาได้ลิเปลี่ยนลาတော့เม้นโนเนี่ยเปลี่ยนเสร็จผิดตาบ่หอบဒီကလာတော့တွင်မီဖူးလည်းရေးစားထားစင်ထားမှာပေါ့အသေးကွဲချင်းကွဲမှာပေါ့ထွန်းလန်းနိုင်စကားကြောင့်ကျော်စီသူအနေငယ်တင်းရင်သွားတယ်မျက်မှောင်ကျုပ်ထားရနဲ့ဖြည်းဖြည်းချင်းပြေလျော့သွားတယ်မဖြစ်နိုင်ပါဘူး तू ကပုံစံသာချိုးမပြေတာသစ္စာတော့ရှိရဲကွာ तू ငါ့ကိုပဲချစ်ခဲ့တာအနေငယ်ခုံယူဝင်ကြောင်းဟန်နဲ့ပြောလိုက်တဲ့အခါထွန်းလန်းနိုင်ကမသိမသာမဲလိုက်ပြီးမင်းကိုပဲသစ္စာရှိရှိချစ်တယ်ဆိုမင်းရောသူ့ကိုသစ္စာရှိလို့လားဟိုကပြန်လာပြီအခုရက်ထိတယောက်ပြီးတယောက်ထဲလဲတွဲနေတာမိဖို့ရောဆက်တယ်မလုပ်ဘူးမလားအဲ့တော့သူလဲရှိစားတွေပါလေရနေရောပေါ့အသက်လဲငယ်တာမှမဟုတ်တာဒါတော့မဖြစ်နိုင်ပါဘူးကွာသူမှရှိစားတွေပါရရင်ဒီလိုအသေးကွဲကြပြားရှိမလားငါလဲနိုင်ငံသားရောက်နေတဲ့ကာလတလျှောက်လုံးသူကြပြားရင်းနဲ့အဆက်ပြတ်တာမှမဟုတ်တာဖက်လိုက်တိုင်းလွမ်းဆွေးကြီးကွဲနေတာ
ီတော့ငါ့ကိုမကျေနပ်တာကိုသူကအစွမ်းကုန်ဖောက်ခွဲထားတော့သူ့ကဗျာတွေကပြည်ပြန်တက်ဝင်ပြီးလူကြိုက်များကုန်လားမင်းကဟိုရောက်တော့တော့သူ့ကဗျာတွေကိုဖတ်တယ်ပေါ့ဟုတ်လားဘယ်ရလာလဲမင်းကြည့်တော့သူ့ကဗျာတွေကို internet website မှာတင်ထားတယ်လေအော်ဒါဆိုမင်းကသူ့မမေ့သေးဘူးပေါ့ငယ်ချစ်ဦးရဲ့ကဗျာတွေကိုတတိတရရှာဖတ်တယ်ဆိုတော့မင်းချစ်နေစေပဲထင်တယ်ကျစီသူကမဲရွဲ့ရှုံးတွားရင်လက်တွေခါကတော်ဆန်းမှာကွာတွေးမိတိုင်းကြောရရစိတ်လာလုံးလို့ညံ့မြဖို့ဆိုတဲ့အတန်ကြာတိုင်းပြေးထွက်ချင်တာပဲ။ဘာပဲဖြစ်ဖြစ်တချိန်ကတော့မင်းတို့နှစ်ယောက်တက္ကသိုလ်မှာတိတ်ချစ်တဲ့စုံတွဲတွေအဖြစ်နဲ့လူတိုင်းကမျက်စိနှောက်ခဲ့တယ်မဟုတ်လား။အင်းလေတကယ်လဲချစ်ခဲ့ကြတာပဲ။ခတ်တိုးတိုးရှည်ရွယ်လိုက်ပါတယ်။ကျစီသူကတော့ထိုးပြောအတွက်ခဏတာစိတ်မကောင်းသလိုဖြစ်သွားပေမဲ့တရင်ကအတွက်မှာပဲညံ့မြဖို့တေခဲ့ပေခဲ့ဆိုးမိုက်တာတွေကိုတတိယကပခုံးတွန်းလိုက်မိပါတယ်။လက်တလုံးမှာတော့ရှီစာအတေကြမရှိနံပါတ်မချိရသေးပဲ30ကျော်ဆိုတဲ့အသက်ရွယ်ကြောင့်လူပြူကြီးဆိုတဲ့ကွန်ပိုလဲရှာထားတဲ့ကျော်စီသူကဆေကျော်တက်လူငယ်ဘွားတို့ကငင်ကုတ်ခဲ့သမျှအတိုးချခဲ့ပြီးလမ်းလူကောင်းနေဆဲဖြစ်ပါတယ်။ဒီတော့လေသူ့အတွက်ရီစာဟောင်းဆိုတာဒီတစ်ခါ shopping ထွက်ရတာကတော့အရင်အထက်ပို့ပြီးလူတွေရှုပ်ပစ္စည်းတွေစုံလင်လာသလိုပါပဲလားလို့စိတ်ထဲကမှတ်ချက်ချရင်နှစ်မှာချိန်လာတဲ့ Dior 8ကိုတရောင်စင်နာရအောင်တွန်းပို့ရင်းနဲ့လက်ကလေးပိုက်ကစမတ်ချက်ချလျှောက်လာမိတဲ့မြမြဖူးကရုတ်တရက်ပခုံးသားအနေနဲ့အချိန်နဲ့ဝီကန်နဲ့ပွတ်တိုက်ကျဖြတ်သွားတော့တစုံတယောက်ကြောင့်လှန်သွားပါတယ်အမလီဖျားဖျားလက်တစ်ဖက်ကရှင်ဘက်ကိုဖိတစ်ဖက်ကမျက်မှန်ခိုင်ကိုကန်ပြီးရှေ့ကိုအထိတ်တလန်ကြည့်လိုက်စမှာခုနကအချိန်နဲ့ဟာသူမရှေ့တဲ့တဲ့ကိုပြန်လှည့်ကြည့်ချလာအောင်မလို့နှုတ်ကအမေရိကန်ဘောင်းဆောင်ရှည်ရလာမိပါတယ်ထိုက်သွားမိသေးလား Sorry ပါနော်အန်တီအတန်ဆူဆူဆော့တာတာတိတိလေးဖြစ်တယ်လို့လူကလည်းပိန်ပိန်ဖြူဖြော့ဖြော့ကောင်းပါလေတယောက်သူမအေးစစ်စစ်အနားမှာရပ်ပြီးတောင်းမှန်သည်မထင်ပါနဲ့လက်နှစ်ဖက်ကိုပူးဆုပ်ပြီးခေါင်းလေးဆက်ခနဲ့ညှပြစကိတ်ကိုစီးရင်လည်းအပြေးလွားလာရင် sorry လို့သွားချင်းဖြစ်ပါတယ်။အော်ခလေးတွေနဲ့ကဲလိုက်တာ။သူကောင်မလေးရဲ့ sorry ပါအန်တီဆိုတဲ့စကားကိုကြားရပြီးတော့ဖေးနာမှာတွေ့တဲ့မှန်ကိုမသိမသားငေးကြည့်လိုက်ပါတယ်။ငါအန်တီခေါ်ရလောက်အောင်ရှင့်နေပြီလား။အထက်အောက်ဖေးရာရောင်ဝဆောင်ကနည်းနည်းများလူကြီးဆန်နေသလား။အစားအသောက်ကိုချိုးချံချွေတာပြီးတော့ထင်းလာသေးပေါ်ရီကချက်ချက်ရဲ့ငငယ်ဟလိုတဲလျာလျာမဟုတ်တော့ပဲနဲ့အနှဲငယ်တော့တက်တက်တုတ်တုတ်ဖြစ်ချင်နေပေမဲ့လှနေတော့မှာပဲသူများပြူကြီးတွေဆိုဘိုက်ခောက်တွေထွက်လက်မောင်းသားတွေတုတ်ပြီးငါတော့ပါသေးတယ်မြမြပူမှန်ရှိမှရှေ့တုန်းကဆွလို့ရင်းနဲ့ကုကုကိုဝေဖန်သုံးသက်လို့ဂျင်းနဲ့တော့မှရှေ့ကိုဆက်လျှောက်လာခဲ့ပါတယ်အင်းဒီလိုလူကြီးဆန်ဆန်ဝတ်ဆောင်ကြောင်းငါ့ကိုအန်တီလို့ခေါ်ရနေမှာပြီးတော့မျက်မှန်နဲ့ဆိုတော့တက်ကြီးပြီးထင်သွားတာဇပင်တွေကောက်ထားတာရုံများရင်နေလားโอ้กาลาละช็อกโกแลตยางเลต้วนน่ะล่ะเว้ยดิหลอกเล่นบ่เข้าได้บ่โกเซกโกช็อกตะคา6ตะเล่เปลี่ยนอ้าไปพี่รอดาวจูนเล่ตะคู่โกกุ้ยเซมมาเว้ยหึตุ้ยจาเตยาบ่พูเซยตะนั้นมารอเกมะเกบาซุบิอะเต้ตันจุยปะโลดิโลเซียฉิงโลเบยามะเล่เกเจ้าตีตวามาบ่ฮูโดเจ้งม้องตันโกญะญะพูไอ้อะตันโกจ้าเดคานอกโกฉีตะลันซุบมิบาเรခုနကသူမကိုအန်တီလို့ခေါ်သွားတဲ့စကိတ်မဲလေးကိုအတန်းကတစ်ခါကြားပြီးမမိနိုင်စရာလေးမြမြဖူးငငယ်တော့အတန်းဆက်ဆက်ကျဲခက်ခဲခဲလေးပဲသူမလေးကမြမြဖူးကိုမမြင်မန်တကားကိုလက်ထောက်ပြီးပန်းသေးတလုံးကိုတကွက်ကွက်ကိုက်စားရင်းရှေ့ခလန်းလန်းမှာကောင်မလေးတယောက်ကိုကျူနေတော့ကောင်လေးကိုချစ်ပြီးချိန်မောင်းနေပါတယ်မြမြဖူးကထိုးဖြက်ဖြက်ကိုစိတ်ဝင်စားပြီးအသားလေးရဲ့ကြည့်လိုက်တယ်ကဲဖူးစင်သစ္စာပေါ့နင့်အတွက်ငါလက်ဆောင်ပန်းသေးလေးညစီလိုက်ရှော့သူမလက်ထဲကစားလက်စားပန်းသေးကိုထိုးကောင်းလေးနောက်စိတ်ကိုချိန်ရွယ်ပြီးပြစ်လိုက်ပါတယ်ပန်းသေးကကောင်းလေးစီမရောက်ပဲသူ့ဘေးကကောင်းမလေးမျက်နှာကိုတန်းတန်းလေးကျသွားတယ်အာမျက်လုံးကမ်းပြီဟမ်စုကေစုကေနင်းဘလို့လိုက်တာလဲကောင်းလေးကသူမအောင်မြင်တော့ထိတ်လန့်အော်ဒေါသတကောနဲ့လှန့်အော်လိုက်ပါတယ်ကောင်းမလေးရဲ့မျက်နှာအော်မှာတဲ့တဲ့မှန်သွားလေအာသိပါပြီဒါပါလေရှဲရရဟေးကောင်းလိုက်တဲ့ပြစ်ချက်မြတ်တောင်တူပါကျွတ်ထွက်သွားတယ်။အာကကောင်မလေးပဲပန်းသေးနဲ့ပြစ်ပြီးဘေးမှာရှောင်မပြေပဲနဲ့ခတ်တီတီလက်ပိုက်ကြီးကဟားတက်လိုက်ပါတယ်။မမြဖူးကလည်းမနေနိုင်တော့သူမလေးနဲ့အတူရောရောင်ပြီးရှဲမိပါတယ်။ရှဲရရတော့အော်အန်တီကိုရှဲရရပတ်စံမပေးရအောင်အသက်ရှည်ပြီးကျန်းမာနှုတ်ပြမယ်ရှဲထား။
သူမလေးကမျက်မျက်ဖူးကိုလှည့်ကြည့်ပြီးချက်ပါအတိုင်းပြောလိုက်ခြင်းဖြစ်ပါတယ်။ထို့ခါမှသူမပြောကိုပိုသဘောကျပြီးမျက်မျက်ဖူးထည့်ရမိပါတယ်။ကောင်မလေးဖြစ်နေလို့ပေါ့ဟာ။လာစနေသွားမယ်။ကောင်လေးကသူ့ကောင်မလေးကိုဆွဲခေါ်ကထွန်းနေရကနေထွက်သွားပါတယ်။ပန်တီကြောင့်မျက်တောင်တူတစ်ဖက်ကျွတ်ထွက်ပြီးအလှပြတ်သွားကကောင်မလေးကမကြေမနက်ဒေါသတွေထွက်နေရှာတယ်။စုကေကိုအမတူရဲသောကြောင့်နှကန်းလေးဖိကပြီးမျက်စောင်းရွယ်ရုံရွှဲသွားပေမဲ့တဟင်းတဟဲဟဲရှဲမောသဘောကျနေတော့မျက်မျက်ဖူးကိုတော့ဟမ်လူကြီးတံမဲသူများကိုလှောင်ပြောင်ချင်နေလိုက်တာမိကရွှဲကပြစ်တင်ဝေပံပါတယ်ဘလို့လဲအန်တီကိကိုကြွေသွားပြီမလားဘလို့ဩကိကိုသဘောကျသွားပြီလားလို့မေးရပါသမီးနာမည်ကကိတဲ့လားဟုတ်ကဲ့စုကိခိုင်မအန်တီကိလို့ပဲခေါ်ခေါ်စုကိလို့ပဲခေါ်ခေါ်အဆင်ပြေတယ်လို့ခေါ်လို့ရပါတယ်အန်တီတော့ကိကိုမြင့်မြင့်ချင်းခင်သွားပြီတိလား။သူမတတက်ကလေးပုံအောင်ပြောနေ။နှစ်ဖူးကိုအုပ်ထားတဲ့စပင်ကတချမ်းစောင်းမတူမရှိချွန်လေးတွေနဲ့အီမိုစတိုင်ယောဂါညှက်ထားတဲ့ပုံစံလေးချစ်စပွဲဝတ်ထားတာကလည်းကျင်းပန်နဲ့ကော်လာပါတဲ့ရှက်လက်ရှည်လေး။ယောက်ျားလေးတယောက်လိုခမိုက်မိုက်ကလေးပေါ့။ကိလည်းအန်တီကိုအယံမဲ့ခင်သွားပြီ။အန်တီကအမိုက်စားချောက်တယ်နော်။မြမြပူရဲ့အပြုံးကချူအီနေပါတယ်။ကိဘာစားပြီးပြီလဲ။အန်တီနဲ့တခုခုလိုက်စားလေ။โอเคเกเลไผ่ซาเนี่ยเนี่ยต่อเวตะคู่กูตั้วซาอ๋อแอนตี้โคเรียสไตล์เป้ข้าวซวยซาอ๋อเลยตะบอเวแอนตี้ก็รอชิมปิ่นนี่โลติติเผ่อยตะคู่ตอมเวแอนตี้เวช่อเนี่ยก็ไม่หอบปาวเนาะไม่หอบปาวแอนตี้ตะเกไม่ซาโลบาทีนี้ไอ้มาหอบปอหลุดเลยอะราจองอนีชิมปิ่นนี่ล่ะหอบปอหอบล่ะตีรองยูล่ะบิแอนตี้รู้ไอ้มาหลุดตาสรอกแอนตี้อ่ะฉะตัดตาบ่เนาะอืมๆเมเมฉะตาအော်နောက်တစ်ခါလောရင်ကိကိုလည်းသတင်းပေးနော်ဟောပေါ်ဂျီယိုမုတ်တီမိရှိကကြိကနန်းကြည့်တော့အဆုံကြိုက်တယ်ကိကအဆုံစားတော်ပါလေဟုတ်ပါပြီဒါနဲ့ကိတက်ကဘလောက်ရှိပြီလဲကျောင်းတက်နေတော့လားကိကလောလောဆယ်ဆယ်ရအောင်ထားတယ်ကွန်ပျူတာနဲ့အင်္ဂလိပ်စာလေ့လာနေတယ်အသက်က18နှစ်ထဲမှာအိုးငငယ်လေးပဲအန်တီဆို30ကျော်ပြီကိမှန်းမိပါတယ်အလောက်တော့ရှိပြီလို့စုကေစကားကြောင့်မျက်မျက်ဖို့မအီမလဲဖြစ်သွားပါတယ်။အန်တီက30တောင်ကျော်ပြီလားမထင်ရဘူးဘာညာပြောမလားလို့မှတ်မိသား။အန်တီ30သားကျော်တာတကယ်လန်းနေနော်။အသက်20စိတ်တိုင်းပဲ။ဒါပေမဲ့အန်တီကိုရှို့လိုက်တာနဲ့အသက်ရွယ်ရရှင်းချက်တင်ရင်မှုတွေ့ရတယ်။ကေကအဲ့လိုလဲကဲခတ်တတ်တယ်လေ။ဘဲခုတ်ဆွေကိုအာဘတရားငုံစားရင်နဲ့စုကေရဲ့စကားကြောင့်သူမမျက်ခုံးပင်လိုက်မိပါတယ်။ပြောလိုက်တဲ့စကားတွေကလူနဲ့မလိုက်ကြီးစည်လာကြလားစုကရဲ့လို့ချိန်ပြီးသားညင်းမိပါတယ်အသက်အရွယ်ရရှင်းချက်မုံးတဲ့ကိကိုမြင်လိုက်တော့အန်တီငငယ်ရပုံစံလေးကိုပြန်တွေ့လိုက်ရတယ်လို့ပဲသိလားပြီးတော့ခေရဲ့အမူအရာလေးတွေကအန်တီငငယ်ရအတိုင်းပဲအတိုင်းပဲအန်တီလိုတော့မလာပါဘူးနော်ကဲပါမဝသေးရင်စားချင်တာထက်မှာတိတ်မြောင်မနေနဲ့သူမပြောကြောင်စုကရရှမ်းအန်းပုံစံလေးနဲ့ရှင်နေပါတယ်ဘလုံးနေနေချစ်ဖို့ကောင်းပြီးတော့လန်းဆန်းတက်လက်နေတဲ့ကောင်မလေးပါပဲ။မလပဲမဲ့လူငယ်ဖြစ်ပြီး fresh ဖြစ်ပြီးတော့မျိုးလုံးလေးတွေကလည်းအပြစ်ကင်းစင်နေပါတယ်။အခု share လိုက်အခုပြောလိုက်နဲ့စိတ်ထင်ရကိုဘာမှခရုမစိုက်ဖဲနဲ့လှုပ်တက်တဲ့ကောင်မလေးပါ။အမူအရာတွေဇယိုက်တွေကညီမတွေးရတာဆွဲတော့လူတိုင်းကရုံလောက်ပါတယ်။ထို့ကြောင့်ထိုးတွေးကြောင့်မျက်မျက်ဘူးစိတ်ကူးတစ်ခုကိုလျှက်ခနဲရလိုက်တယ်။ဟုတ်ပြီ။ငါနဲ့ဆဆရတူနေတာ။ငါသမီးလေးသာဆိုရင်စုစီသူယုံမှာစုကေရဲ့ထူးခြားတဲ့အမူအရာလေးထဲမှာလက်ခနဲရှင်လိုက်ပြီးတော့ချက်ချင်းဖြက်ခနဲမျက်နှာတည်သွားတာမျက်မျက်ဖူးနဲ့အတူဆုံးပါပဲအန်တီဘာရီစဉ်းစားနေရလဲ။အော်ဘာမှမဟုတ်ပါဘူးကေကိုကြည့်ပြီးအန်တီသမီးလေးသာဆိုရင်ကောင်းပါပဲလို့တွေးတာဒါဆိုအန်တီငယ်ရွယ်နဲ့အိမ်တော်ပြုတ်အောင်ပါပဲအဲ့ဒါမှကေရွယ်သမီးတယောက်ရမှာလေအခုအန်တီသက်ကဘယ်လောက်လဲ36ပါတယ်ရှင်အော်တနေ့အန်တီကဘာလုပ်တာလဲအခုမှပဲအင်တာဗျူးမမနဲ့လာဆုံနေပြန်ပြီအန်တီကကြောင်းပြီးရဘာမှမလုပ်ဘူးအိမ်မှာဒီတိုင်းထိုင်စားတာဟွန်းဒါဆိုအန်တီတို့ကတထေးတွေပေါ့အဲ့လိုလည်းမဟုတ်ပါဘူးအန်တီကကြပြားရီပါရီရှိတယ်လေပြီးတော့တငယ်ချင်းရဲ့မဂဇင်းတိုင်မှာအေဒီတာလုပ်တယ်သူများတွေလိုပုံမှန်လိုမျိုးတော့မဟုတ်ဘူးပတ်စံနေအများကြီးလည်းမရဘူးပေါ့လေအဲ့ဒါကြောင့်ကိုကိုကိုထိုင်စားတယ်လို့ပြောတာအန်တီကကြပြားရီတယ်ဟုတ်လားကေတီရဲ့ကြပြဆံမများလားမသိဘူး။အန်တီနာမည်လည်းကေမသိရသေးဘူး။အန်တီနာမည်ကမျက်မျက်ဖူးတဲ့။ဟဲ့သိတာပေါ့။အန်တီကြပြရိကေသိကြိုက်တာ။ဇာုပ်ထဲမှာတော့လေခူရီထားသေးတယ်။
အန်တီယာမက်ဆင်းနဲ့တမကအိုကဗျာဆောင်လေးလည်းထုတ်တယ်နော်အန်တီကဗျာတော်များအသေးကွဲနေတာနာကြီးနေတာရေးချီပဲအန်တီယာရှိစားကိုစိတ်နာနေရလားယင်မြတ်စွာဘုရားစုကင်နဲ့တွင်မှသူမတသက်လုံးဖုံးသမျှပေါ်ရတော့မယ့်အဖြစ်အဲ့လိုပဲပြောရမှာပေါ့အန်တီငငယ်ကတက္ကသိုလ်မှာသူနဲ့ချစ်သူတွေဖြစ်တယ်အကြောင်းမျိုးမျိုးကြောင့်လမ်းခွဲလိုက်ရတယ်လမ်းခွဲတယ်ဆိုတာသူအရှင်အန်တီကိုထားသွားတာသူနဲ့ချစ်သူဖြစ်တဲ့ကာလတခြားခဏခဏရှမ်းဖြစ်လိုက်လမ်းခွဲလိုက်ပြန်ဆက်လိုက်နောက်ဆုံးကြောင်းပြီးတော့သူနိုင်ငံသားထွက်သွားတယ်အဲ့ရနေဆက်သွဲမရှိတော့ဘူးလေအန်တီချစ်သူကအိမ်အောင်ပြုတ်သွားပြီလားယင်မပြုတ်သေးပါဘူးမတွေ့ရကြပါမယ်တယောက်ချောင်းတယောက်တည်နေတာပဲတကယ်ချင်းနေရာတစင်သူပါလို့တယ်ဘသူနဲ့တွေ့ရဆိုတာလည်းတည်နေရတာပဲလေညမြဘူးရဲ့စကားကြောင့်စုကေမျက်လုံးလေးပြင်ပြီးခေါင်းတညင်ညင်လုံနေပါတယ်ဒါဆိုဇလန်းကပြီးပြီလို့ပြောလို့မရသေးဘူးပဲတယောက်စိတ်ထဲမှာတယောက်တော်ရှိနေသေးတယ်ဆိုရင်ပြန်ပြီးတွေ့ပြီးပြန်ချစ်လို့ရတာပဲ။ပြန်လဲမချစ်ချင်တော့ပါဘူးသမီးရဲ့။ထင်းချောင်းတွေ့မိရစိတ်နာလုံးလို့အန်တီသူ့ကိုချစ်နေစေမျှော်လင့်နေစေဆိုတာတိတိနဲ့ရရဆက်ဆက်ပြထားတာတွေ့မိတိုင်းဒေါသထွက်မိတယ်။အဲ့ဒါကြောင့်လေအခွင့်တင်တာနဲ့ဘလို့ပညာပြရမလဲဆိုတာစဉ်းစားနေတာ။အခုကိကိုတွေ့လိုက်ရတော့အန်တီစိတ်ကူးတစ်ခုရလိုက်တဲ့သိလား။စုကေကမျိုးလုံးလေးပြူခါလေးမရင်နဲ့စိတ်ဝင်တစားဖြစ်သွားပုံနဲ့ဟုတ်လားဘလို့စိတ်ကူးရလဲအန်တီညမြဘူးစပွဲပေါ်မှာလက်တင်မိထောင်ရင်နှစ်နှစ်ချက်ချက်ပြုံးလိုက်ပါတယ်အခုတော့မပြောသေးဘူးနောက်နေ့မှကိကိုအိမ်လဲခေါ်ထမင်းဖိတ်ကျွေးမယ်အစီအစဉ်တရားပြပြမယ်ဘလို့လဲကောင်းတယ်အန်တီအဲ့ဒီစံမိုက်တယ်ဌာနေကိရောအန်တီကူညီတောင်းရင်ရောပြီးမှလားဒါမျိုးတော့လုံးဝမငြင်းဘူးနော်ကိကြိုက်ပေါ့စွန်စားကန်းလေးထည့်ပြီးနော်အန်တီโอเคလေထို့နောက်သူမတို့နှစ်ယောက်လေးစာဖုန်းနံပါတ်ချင်းကိုအပြန်အလှန်ဖလှယ်ပြီးတော့နှုတ်ဆက်အင်ပြန်ခဲ့ပါတယ်။ရှင်နေမှာတော့အပျော်လေးတွေကိုစီနေပါ။ထမင်းဝိုင်းမှာဝင်ထန်လိုက်တာနဲ့မိမိလက်ရာဟင်းနေရမဆားအသေးခင်ရင်နဲ့နေရမွေးပြန့်ကျန်လိုက်နေတာစိတ်ချမ်းမြေ့စရာပါပဲ။နေတိုင်းမှာမိမိလက်ရာကောင်းကောင်းနေစားနေရတော့အလုရှုပ်ခံအာရုံနောက်ခံပြီးမိမယူစရာကိုမလိုတော့ဘူး။မလိုပဲနေပါမလားမောင်ဖိုးကျော်ရဲ့။လူဆိုတာသမင်းစားဖို့တခုရဲနဲ့အသက်ရှင်တာမဟုတ်ဘူးတဲ့မိမရောမင်းကိုတသက်လုံးသမင်းချက်ကျွေးနိုင်ပါလားအချိန်တန်တော့ကိုယ့်ရင်အောင်နဲ့ကိုနေပေါ့ဟွန်းဒါဆိုမိမရတောက်သမင်းဟင်းမချက်ကျွေးပဲနဲ့အိမ်အောင်ပြုတော်မယ်ပေါ့မိမရသူကောင်ကိုတောက်ခနဲမြောင်ခောက်ချလိုက်ပါတယ်ငါအသက်50ကျော်60အတွင်းရောက်မှအိမ်အောင်ပြုစရာလားဟဲ့မသိဘူးလေမိဘဲအချိန်တန်ကိုယ့်ရင်အောင်နဲ့ကိုနေရမှာဆိုဟဲ့အဲ့ဒါမင်းအတွက်ပြောနေတာအိမ်အောင်ပြုတ်ဖို့ချိန်တန်တာမင်းလေငါမဟုတ်ဘူးသူများတွေဒီချိန်သားနဲ့မရနဲ့ဖြစ်နေပြီမင်းတငယ်ချင်းကြော်မင်းထိုက်တို့မျိုးကိုတို့ပဲကြည့်ကလေးနှစ်ယောက်သုံးယောက်ဟိုတင်တင်လေးသမီးလေးရမင်းထက်တောင်းငယ်သေးသူသားအခုခုနှစ်တန်းနဲ့တင်တင်လေးတို့များမြေးပြီးလို့မြစ်ရဖို့တောင်နေနေပြီမနေ့ကဆိုင်မှာမချိုတဲ့နဲ့တွေ့တယ်သူသမီးကြီးလည်းဘွဲ့ရီတာတပွဲပြီးတပွဲရှူနေတာအခုထိအိမ်အောင်မပြုတ်သေးဘူးတဲ့အိမ်အောင်ပြုခိုင်းလို့မရမရှူပါနဲ့အောင်တင်မော့တက်ပါအောင်လို့တားရတဲ့အငယ်ကောင်ကအခုထယူတာလေအခုမင်္ဂလာဆောင်ပေးလိုက်ရတယ်တဲ့သားသမီးတွေများမရှူပါနဲ့အောင်တားရင်ငငတ်တက်ရှူပါဆိုဆက်ဆက်ခါညင်းတာမိပါစကားနားထောင်ရမှာဘလို့ကြောက်ကြမှန်းမသိစိတ်သားနှစ်ကနည်းငယ်နေတော့မိမိဟွန်းသိမစားနဲ့တွေးတို့လိုက်မယ်ကျော်စီသူကစိတ်သားနဲ့အကြောင်းပြစကားကိုလမ်းကြောင်းလွှဲလိုက်ပါတယ်စကားမလွှဲစမ်းနဲ့ဟဲ့စိတ်သားနဲ့ကြောင်းတွေးမတူမင်းကိုပြောရအောင်လေငါယောဂတက်မှာလူကြီးတွေများခပ်ပါသူတို့လိုမကြရင်ယောဂလေးနဲ့ချင်းချောက်လိုက်အမွေဖြစ်မယ်ပြောလိုက်နဲ့တိတ်ချစ်ပါလေလက်ထက်ချင်ပါလေဆိုတော့သဘောမတူပဲအပူမရှာချင်လို့အေးလူလူနေတဲ့လူကကြအိမ်အောင်ပြုခိုင်းဖို့နေတိုင်းကိုသတိပေးနေတော့တာပဲလေကဲပါမမေရေထမင်းကိုအေးစေးလေးစားပါအောင်ဒါကလေလုံးဝအိမ်အောင်ပြုဖို့လို့အပြည့်ညင်းတာမှမဟုတ်တာတနေ့တော့အကြိုက်တွင်ရှူမှာပါမမေရဟဲ့မင်းဆိုင်ကဘယ်နှစ်တွင်မှလဲဖို့ကြောင့်တယောက်ပြီးတယောက်တွဲနေပြီလို့သတင်းကြလို့စုံစမ်းလိုက်ပြန်မင်းကတယောက်ပြောင်းလိုက်ဒီကြားတဲ့မဟုတ်အတူစားရုပ်ရှင်သွားကြည့်ရတဲ့ဟိုမရောက်တင်မြောက်ကပါသေးတငယ်ချင်းဆိုပြီးတွဲတွဲတသက်နဲ့တကူမကြမှုပေါ့နော်မင်းကလေးကိစ္စစိတ်မဝင်စားတာလည်းမဟုတ်တဲ့တင့်တော်တာလေးကိုအတိတကျယူဖို့စိတ်ကူးပါတော့လားမကြီးမငယ်နဲ့ဟိုဟိုတတီရှောက်လုံနေတယ်တကယ်ပါပဲစိတ်ညစ်ဖို့ကောင်းလိုက်တာမမေစိတ်ညစ်တယ်လို့ကျော်စီသူလည်းစိတ်ညစ်နေမိပါရဲ့နနချင်းဆိုင်မီကအိမ်အောင်ပြုတ်ရေးတရားတွေဟောလုံးလို့စကားတိုင်းကိုအလွတ်ရှာနေပြီသူကလည်းသူပါပဲအသက်သာ30ကျော်40နီးလာပဲမဲ့ရေးစားတွေကထဲလဲတွဲကောင်းနေတော့
တကတူကြောင်းသားဘွားတော့ငါဟိုတဘုံမမိဖို့လန့်နေရတာနဲ့ကောင်းကောင်းမကဲရရို့ခုမှစပြီးတော့ကဲခွင့်ရတာလေတကယ်တော့ကျော်စီသူကအသက်30ကျော်မလို့အရွယ်နဲ့တင့်တယ်အောင်ရှက်လက်ရှိစတိုင်ပန်နေဝေးရပါမယ်အင်းကြီးဆိုလဲလူငယ်ဆန်ဆန်အယောင်လေးပဲနဲ့ခမိုင်းမိုင်ရှုတ်ထုတ်ပြီးတော့အမြဲချမ်းသာမှန်ပုံစံနေတာဖြစ်တယ်အခုထိအားကစားလုပ်နေရမလို့အသက်20ကျော်တော့ငါအတိုင်းဘော်ရီယာတနောက်တနေနဲ့ချစ်လက်ခိုင်ခံပြီးမိန်ကလေးတိုင်းဆွမ်းမနှစ်သက်ဖွယ်ဖြစ်တာဘာမှမဆန်းပြရာကြောင့်အနေငယ်စူးကျင်တယ်လို့ဖြစ်နေတဲ့ဘိုက်ကတော့သူ့ကိုပို့ပြီးတော့ရှင်းချက်ခံရစေသည်လို့ထင်တယ်နီတို့ဆိုစေသူ့ပတ်ဝန်းကျင်မှာတော့ကျော်စီသူကအသားဖြူဖြူအရမ်းမြင့်ချုံမောတန့်စင်တဲ့ရုပ်ရည်ကြောင့်ကောင်မလေးတွေစိတ်ကူးရင်တလို့ကိုကြီးခေါ်ချင်စရာလည်းဖြစ်တယ်။ဒါနဲ့မဆိုးသမီးဝင်းလေမုံကိုရောတောက်လို့သဘောရလေ။မဆိုးတော့ကောင်မလေးကရုပ်ကလေးရလဲချော်ဟိုတလောကမှာ PhD ကိုယူထားတာ။အရမ်းမချမ်းသာပဲမဲ့တီတီငင်ငင်အေးစီစီလေးမိမိသဘောကြတယ်။ရိုးပဲမဲ့ခင်းတဲ့အညီနေတဲ့ထိုင်တတ်တယ်။လေမာကြီးသားရှိတယ်။တော်လေသဘောကျမှာပါမမေတလောင်းညွှန်းနေရင်ကျော်စီသူအတွက်ရှောင်လို့မလွတ်နိုင်တော့ဝင်းလင်းမောကမမေပြောသလိုဖက်ဖက်ကပြေဆုံနေတဲ့မိန်းကလေးတယောက်ဆိုပေမဲ့သူနဲ့တိတ်အကျွမ်းတဝင်မရင်းနေတာမလို့ရှင်းမခုံသေးတာလည်းခက်ပါတယ်ဒါပေမဲ့မင်္ဂလာမလှလေးတယောက်ကိုချစ်ဖို့ကတော့တိတ်တော့အခက်ခဲမရှိနိုင်ပါညံ့မြဖို့လို့ဘယုတ်ဒုက္ခကိုတော့ချစ်နိုင်ခဲ့သေးတာပဲဒါလည်းငယ်သေးတော့မရွေးတတာဖြစ်မှာပါလေတွေ့ရင်လေသူမအကြောင်းပါလာလို့ခေါင်းကိုခက်သက်သက်ရှမ်းပြစ်လိုက်တယ်။ဟဲ့အမေမင်းကဘာတွေခေါင်းခါနေရလဲ။ဒီလောက်ပြေဆုံးနေမင်းခလေးကိုမကြိုက်ရင်ဘလို့ဟောင်းမင်းကမှန်းထားလဲ။အသာအဲ့ဒါကိုခေါင်းရမ်းတာမဟုတ်ဘူး။တခြားကိစ္စတွေခေါင်းနဲ့ဝင်လာလို့မမေပြောတဲ့ဝင်လဲမော်လဲဒါသဘောကျပါတယ်။ဒါပေမဲ့ဒါတယောက်တည်းသဘောကျနေရောနဲ့မပြီးသေးဘူးလေမမေရဲ့။သူကပါသဘောကျမှာဖြစ်မှာ။ဟုတ်တာဗောသားရဲ့။အဲ့ဒါဒါသူ့ကိုလေးလာကြုံမယ်မမေသူနဲ့လူငယ်ချင်းရှင်းနေမှုယူပြီးမှတယောက်နဲ့တယောက်နှစ်သက်မြင်လို့လက်ထက်ကြမှသားတို့အိမ်တော်ကြီးကตายရမှာပေါ့အင်မလီဟဲ့စကားတွေတနေလိုက်တာဒီလောက်တည်နေရတော့အခုထိမိမမရဘူးအံ့ဩပါမမေကမဲပဲပြောရင်ထမင်းစားခြင်းကိုလက်စတကထားသွားပါတယ်ဒါတော့ตาမယူခြင်းသေးတာตาယူခြင်းမိမတွေ့မှမိမတွေမှာပေါ့လို့နော်เออเอออะไรปอเรแท้อ่ะเว้ยเตียละอภิชิชิอยู่ปะซ้ํามาพูจ่อเยเสิกฉะวะเมเมเยเมเมตบอจ่าได้กอมมาเลียวตาตา2ลงตาละขันนามะแน่เปลี่ยนเมตั้วไปเลิกละไลเมบ้ามาปูมะเนเน่รอกอมมาบิตอเม้นตาตีจ่าอองลุเมเมบักกะมิงลาส่องไปโบอสั่นแตเมชี้เดซีเซนกုံจินกုံตาบะซิเนาะเอ็นเลยนอซงเนาะရှင်คုံบัดสร้าท้าเกปูเรยีซ่าริมมาบ่ฮอบเป้မမေရှာပေးတဲ့မိန်းကလေးကိုပဲရှင်ခုံကြည့်ရတော့မှာပေါ့ဝင်းလဲ့မောသူသွားတွေ့တဲ့အစီအစဉ်ကတော့ခရီးဝဲဖြစ်တယ်မမေကဘာဖို့ခိုင်းလို့ဘာမှလိုက်လို့ဘာအတွက်လာဖိတ်တာပါဆိုတဲ့ချောင်းပြချက်တွေလုံးဝမပါမနေ့ညနေကလေးကမမေစီကဖုန်းနံပါတ်တောင်းပြီးတော့သူမစီကိုဆက်သွယ်လိုက်တာပဲရှိတယ်ချင်တော့မဝင်းလဲ့မောနဲ့တွေ့ချင်လို့ပါသူမရှုတဲ့အံ့ဩနေတယ်ဒါပေမဲ့လည်းသူမ ITK ရဲ့အပြူကြီးပိသားဆိုအထာနဲ့အကဲခတ်တတ်တယ်ပါကိစ္စလဲပါလဲတခုမှမေးပဲနဲ့ဟုတ်ကဲ့မနှက်ပြအိမ်မှာမမွန်ရှိတယ်တဲ့ဒီအထိအချင်းတွေကဘာမှအပြစ်ဆိုွယ်မရှိသေးသူမကကျော်စီသူရဲ့အကြောင်းတွေကိုမမေကတဆင့်တင်းမိခောက်မိပြီးသားရှိတယ်အထာရီကလည်းလုံးဝကိုဖြူပြီးသားပဲဖြစ်ပါတယ်သူရောက်သွားတော့သူမကိုရေချိုးကောင်းလျှော်ပြီးစသဖြင့်ဖားလျားချလိုက်ရဲ့တနခါဖွေးသားနဲ့ချက်တည်ရှိစွာမြင်တွေ့လိုက်ရတာမလို့ရှင်ခုံတန်တွေကနည်းနည်းမြင်ချင်လာပါတယ်တနခါရည်ကျဲလိန်ထားတယ်ဆိုပေမဲ့ဖြစ်တယ်လို့မဟုတ်ညညာတက်ရက်စွာသူနဲ့အကျွမ်းတဝင်ရှိခဲ့ဘူးတဲ့မင်းကလေးတဲမှာတနခါလိန်တာဆိုလို့မြမြဘူးတယောက်သားပါတယ်သူကတော့ဝင်းလဲ့မော်လို့ဖွေးဖွေးဖုံဖုံလေးမဟုတ်ကြောင်ကြောင်ကြားကြားတနခါဆင်းနေပေါ်မှာပကွက်ကအချိုးမကျထထားတယ်နှခမ်းနဲ့မျက်ခုံးပေါ်ကတနခါတွေကိုလည်းဘယ်တော့မှမဖယ်ရှားတာမလို့တခါတရံတရေရုပ်ပင်ပေါက်နေတတ်တာကိုပြေးပြီးတော့သတိရမိပြီးသူပြုံးလိုက်မိပါတယ်ပြီးမှဝင်းလဲ့မော်ရှေ့ရောက်နေတာကိုသတိရကမျက်နှာကိုပုံမှန်တတီလဲမကျပြုံးဖြဲဖြဲဖြစ်မနေစေပဲခက်ချူချူလေးဖြစ်အောင်ပြန်ထင်လိုက်ရပါတယ်ကော်ဖီပဲဖြော်လိုက်မယ်နော်ကုကျော်စီသူဟုတ်ကဲ့သူမကသပင်းရှိကြီးကိုဝဲကနေခပြီးထိုင်ရကနေထသွားတော့မဆူမချောက်သပင်းလေးစီကနေရှမ်ပူနဲ့တင်းတင်းလေးကိုရှာလိုက်ပြီးပြီးတော့မိတ်ကပ်လားမိတ်လိုရှင်လားမသေးခွဲတဲ့မွေရနဲ့နေရောထွေးတဲ့တနခါရနဲ့ဒီအေကန်းထဲမှာထုံချန်ချင်ရခဲ့ပါတယ်။စ
ဆပင်ရှိပေမဲ့သူမကမြမဆန်းဆန်းရှင်မုံတို့လက်ရှိတို့ရှင်စီတို့ဝတ်မထားပါခပ်ပွားပွားအသာဤခြေသားအင်ကြီးပန်းရောင်နဲ့ကချင်လုံးကြီးအနက်ရောင်စင်လေးကိုဝတ်ထားပါတယ်သူမပုံစံကိုကြည့်လိုက်တာနဲ့သူလာမမှုလို့တမင်ပြင်ဆင်ဝတ်စားထားတာမဟုတ်ပဲငကူအိနေရင်ပုံစံသာဖြစ်ကြောင်းသိလိုက်ရပါတယ်ခဏကြာသူမကကော်ဖီခွက်လေးကိုကရင်နဲ့ပြန်ထွက်လာပါတယ်အနိခံရောနေကောင်းတယ်မလားကောင်းပါတယ်ဒါနဲ့မမှုမိပါရရောမတွေ့ဘူးနော်ဒီနေ့ကဖေဖေရုံပေးရဆိုတော့မမေနဲ့ဖျားသွားကြတယ်။ဟောနှစ်ယောက်ထဲပေါ့ကုချောစီသူရောအယောင်းဝယ်ဆင်ပြေလား။ဒီလိုပါပဲကိုပိုင်လုပ်ငန်းဆိုတော့ရှုံးတာမြတ်တာတော့ရှိတာပေါ့ဝန်ထမ်းနေလို့ပုံမှန်ဝင်ငွေဆိုတာတော့မရှိဘူးလေ။ဝင်းလင်းမောကတက္ကသိုလ်ကလက်ထောက်ကတိကမလို့သူစကားကိုသဘောကျစွာရှယ်ပါရယ်။ပုံမှန်ဆိုပေမဲ့ဝန်ထမ်းဆိုတော့ဝန်ထမ်းဝင်ငွေလောက်ပဲပေါ့တထေးကြီးတွေလို့တော့ဘယ်များကြီးရမှာလဲ။တထေးမဟုတ်ပါဘူးဗျာတထေးဆိုဒီအလုပ်ဘယ်လုပ်နေတော့မှလည်းမဟုတ်ဘူးလားကိုကျော်စီသူကစကားတက်တာပဲဒါကြောင့်အန်နီခိုင်ကပြောတာ ਉ ဟာမမေကကိုအကြောင်းနေပြောတယ်ဟုတ်လားဘာတွေပြောတာလဲပြောမရဆိုမရတဲ့လုပ်တဲ့အကြောင်းနေလားအဲ့လိုတော့လည်းမဟုတ်ပါဘူးဆက်မီဆက်ရလေးပဲပါမမအကြောင်းနေလဲကိုကျော်စီသူကိုပြောထားသလောက်ပေါ့သူတအံတော်နဲ့မျက်ခုံးပစ်လိုက်မိတယ်ဆီယာမပေပေဖွန့်ဖွန့်လန်လန်ပြောဆိုတဲ့ပုံကဝန်လဲမောကခတ်တုံးလုံးနဲ့ကမဟုတ်တာတော့သိကြပါပြီ။ဒါဆိုလဲတိတ်တော့မဆိုးပါဘူးလို့သူတွင်းမိတယ်။အဲ့တော့မမုံကျွန်တော်ဘယ်လိုသဘောရလဲ။ဘလို့မှသဘောမရပါဘူး။မမုံအမြင်မှာကိုကျော်စီသူကအရေးချင်းရှိတဲ့သူတယောက်အပြင်းမန်းရေးချင်းနဲ့အားလုံးပြည့်စုံတာလောက်ပဲအကက်ခတ်မိလို့တွေ့ပါသေးတယ်။သူတစ်ဖက်ကိုလှည့်ပြီးတော့မသိမသားနှာခေါင်းရှုံမိတယ်။သူမပြောပုံတိုင်းဆွင့်တော့ကျော်စီသူကအပြစ်မှန်းရှည်ခြင်းနဲ့တော်ပေမဲ့အတွင်းစိတ်တက်ကစိုးခြင်းလဲစိုးနေမယ်ဟုဤအပေါ်ရန်ကောင်းပြီးအတွင်းမှာလူမသိသူမသိပုတ်တိုးနေတဲ့စိတ်တက်ကိုတွေ့အောင်သူမဘလို့များရှုစားမှာပါလိမ့်ဧည့်သည်လာမှာဆိုတော့မနက်ခရေကစောစောထဆီးသွားပြီးထမင်းချက်ထားတယ်ထမင်းစားပြီးမှပြန်တော့ဟုတ်ကဲ့ကျေးဇူးပါပဲသူမဘကသူ့ကိုစေတနာထားကြိုတင်ပြည့်စင်မှုအတွက်တော့အမှတ်ပေးလိုက်ပါတယ်တနေ့ကိုကျော်စီသူကဟိုမှာ6နှစ်တောင်နေခဲ့တာနော်ဟုတ်ကဲ့ဒီကြားရဲ3နှစ်ပြည့်တော့တစ်ခေါက်ပြန်လာသေးတယ်အဲ့ဒီချိန်မမွန်ကြောက်ဆက်တက်ဖြစ်နေမှာတော့ပေါ့နော်ဟုတ်မယ်တနေ့နှစ်ယောက်သားဆက်မိဆက်ရလေးတွေကိုပြောလိုက်ပါတယ်ကိုကျော်စီသူကဘာကြိုက်တယ်လဲအကောင်ကြိုက်အဲဘာကိုပြောတာလဲဟိုအစားတောက်ကိုပြောတာပါအော်အစားတောက်ကဘာရေမဟုတ်ပါဘူးစားကောင်းတာဆိုသဘောကျတာပဲငငယ်ကချင်းငန်းဆက်တွေကြောက်တယ်ပြီးတော့အနန့်ဆူရောင်ငန်ပြားရီတို့နနန်မင်းတို့ပါရင်မစားဘူး။ဟိုရောက်သွားတော့နေတိုင်းဥရောပစာရီစားနေရတာလေ။ကိုဘသာစားဖို့လည်းဖြစ်နေအောင်။အဲ့ဒီခါကျမှကိုစီမစားလို့ရတဲ့ငပိငန်ပြားရီအရန်တောင့်တလာတာ။အခုတော့ချင်းငန်ဆက်ကိုကြိုက်တက်လာပြီ။ချင်းငန်ဆက်ဆိုလို့ကျောင်းတော်ကအဖြစ်ပြက်လေအောင်တတိယသွားသေးတယ်။ကျောင်းကန်တင်မှထိုင်တော့မြမြဖူကမုတ်တီမှားတယ်။ငေုပ်သီးစိမ့်နေနန်ပင်နေငန်ပြားရီတွေနိုင်ချင်းထဲ့မှွေနေတော့သူ့ကိုမြင်မိစက်သိန်းတွေတစ်ဖြန်းဖြန်းထားခဲ့တာ။ဘူးဆက်တည်းမစားပါနဲ့ဆိုတော့မင်းမင်းကြီးမှစိတ်ကောက်တော်မူတယ်။အဲ့ဒီကိစ္စနဲ့မပြီးနောက်နေ့သူဟင်းနဲ့ငရုတ်သီးစိမ့်ထောင်ထည့်လာပြီးတော့ပညာပြတာမလို့တပတ်လောက်ရေးစားဖြစ်ကရက်ဆက်လိုက်ရသေးတယ်။ထိုးဖြစ်ပျက်တွေကမနေ့တနေ့ရလို့စိတ်ထဲမှာပြင်းပြင်းအမှတ်ရနေတာအံ့ဩစရာ။ကုချောစီသူကုချောစီသူဟမ်ဗျာသူအတွေးလူနေရာကနေခေါ်တန်ကြောင့်ပစ္စုပန်ကိုအပြေလာတတိဝင်လာပါတယ်။ဝင်းလင်းမွန်ကလည်းသူ့ကိုတတိရပြီးတော့ဘာရီတလောက်တောင်တွင်းနေတာလဲ။ကိုကျော်စီသူရဲ့တကယ်ပဲတွေးပြီးငေးနေလိုက်တာ။ထမင်းစားတင်အောင်ရောက်နေပြီ။မမောထမင်းစပွဲသွားပြင်လိုက်တော့မယ်နော်သိလား။ဟုတ်ကဲ့။7မိနစ်လောက်ကြာမှပြန်ထွက်လာပါတယ်။အားလုံးအသင့်ဖြစ်ပြီးကိုကျော်စီသူထမင်းစားအောင်။စေတနာပါပါနဲ့ခေါ်လာတဲ့ထမင်းဝိုင်းလေးကစားကျင်စရာဟင်းနေရမှွှင်းနေတာပဲ။မမိလိုက်ရအတိုင်းပဲ။မမောကအချက်ပြုတ်လဲတော်တာပဲနော်။သိလဲမမြောက်ပါနဲ့ရှင်။ဟင်ကဒါကုန်ပဲအာမမြောက်ပါဘူးတကယ်ကောင်းလို့ကောင်းနေပြောတာပါဝင်းလင်းမုံကရှက်ပြုံးလေးနဲ့ခေါင်းငုံရင်ကျော်စီသူရဲ့ပကံနေသူဟင်းတွေကိုခတ်ထည့်ပေးပါတယ်ကျော်စီသူကလည်းဝင်းလင်းမုံမျက်နှာကိုကြည့်ပြီးတော့ထမင်းစားနေပုံကတကယ်ကိုစင်စာဦးစနေမောင်နဲ့လို့လို့ပါလို့လို့ဖြစ်နေပါတယ်အော်ကိုကျော်စီသူစားလို့ရောကောင်းရင်လားရှင်ထမင်းလေးလည်းထည့်ယူပါဦးထိုးပါပြီအရန်စားလို့ကောင်းပါတယ်ဗျာမမောကဟင်းချက်လေတကယ်ကောင်းတယ်ကျွန်တော်မေမေချက်တဲ့ဟင်းမှာဂရင်းတွေ့တာအခုတော့မမုံလေရာကျွန်တော်ရဲ့ဒုတိယအကြိုက်ဖြစ်နေပြီဒီလိုချီးမွမ်းပြောတော့ချက်ရပြရပင်မရကျွတ်နေပါတယ်
ကျေးဇူးပါကျွန်တော်ကကျေးဇူးတင်ရမှာပါဒီလိုမျိုးဟင်းကောင်းကောင်းလေးတွေချွေးတဲ့အတွက်သူတော့ကန်ဆာရာကောင်းလာပြီထင်တယ်ရုပ်ချောသဘောကောင်းအိမ်မှုကိစ္စနိုင်နေတဲ့ပညာတတ်မိန်းကလေးကိုလက်ထပ်ခွင့်ရလေသူ့လောက်ကံကောင်းတဲ့သူရှိပါမလားအတွေ့နဲ့ပြောနေတော့အော်မိနေလိုက်တာကိုချောစီသူ့ကိုအိမ်ထဲမှာလိုက်ပြစရာကြံနေတယ်ခဏလေးနော်မမောရှင်ရွေးချက်နဲ့လက်ဖက်တုပ်လေးလှုပ်ထားတယ်။အဲ့ဒါကိုယူပြီးတော့စကားသွားပြောကြတာပေါ့။ထမင်းစားပြီးမမေရအသေးနံတစ်ခုကိုစီစဉ်ကျင်းမွေးနေကြမလို့ကိုကျော်စီသူရဲ့စိတ်ထဲမှာစားစင်စီဖြစ်နေခဲ့ရှင်ရွေးချက်နဲ့လက်ဖက်တုပ်ဆိုတော့အကြိုက်တွေ့သွားပါတယ်။သူမကညညရောင်တစ်စေးတုပ်ဘန်းလေးနဲ့လက်ဖက်အုပ်ရှင်ရွေးကရတို့ကိုတဲပြီးတော့ထမင်းစားကန်းကနေထွက်ကအေကန်းတို့မဝင်ပဲနနချင်းဆိုင်ခန်းကိုဝင်သွားပါတယ်။ပါလေကိုကျော်စီသူဒါမမွန်ရဲ့အဖေတီးတန့်စာကြည့်ကန်းအိမ်တိမ်မှာစာကြည့်ကန်းလို့စာအုပ်တို့ရှိတယ်လည်းမဟုတ်လားဒါမှစိတ်ထဲမှာပြည့်စုံတယ်လို့ခံစားရတယ်ဒီထက်ရကြိုက်တဲ့စာအုပ်တွင်ပြောတော့အာမနာနဲ့ငှားလိုက်ပါဘလို့လဲကိုကျော်စီသူအံ့ဩထားတယ်မလားသူမစကားကြောင့်အခန်းဘက်လေကစာအုပ်တူကြည့်ရင်ရှင်ထဲမှာဘာမှမသိတဆွဆွဖြစ်တယ်လို့ခံစားလိုက်ရပါတယ်ဒီစာကြည့်ကန်းလေးကမမွန်ရှစ်တန်းလောက်တည်းကစူးစမ်းစုဆောင်ထားတာလေထီခန့်ကိုတင်းတရာပေးပြီးဝယ်မယ်ဆိုတော့မရောနိုင်ဘူး။စာအုပ်တွေရဲ့သုံးပုံနှစ်ပုံကမမဆူထားတာ။ကျွန်တော်တော့ဖိဖိဟာတွေပါ။မဝင်လဲမောင်ပြောတာကိုခေါင်းတငိမ့်ငိမ့်နားထောင်နေရပါမယ်။စိတ်ထဲတစ်မျိုးကြီး။ကဲဒီမှာထိုင်။စပွဲပေါ်မှာလည်းမမဖက်လက်စားစာအုပ်တွေရှိသေးတယ်။ရှင်နေချမ်းတော့လဖက်လေးစားစာအုပ်ချောင်းဆွနေကြတာပေါ့။ကိုကျော်စီသူရောသဘောကျတယ်မလား။ဟင်ဟိုကောင်းပါရဲ့။အောင်တက်တက်နဲ့စိတ်ချင်းချက်နေရဲ့မျက်နှာမဖြစ်အောင်လို့ထင်လိုက်ပါရဲ့။ဒီဘက်ကကဗျာစာအုပ်တွေကြီးပဲဟိုဘက်ချမ်းကတော့တရင်ဆောင်မဆိုင်ရာစာအုပ်ဒီဘက်ကဖိဖိကြိုက်ကဘာကျော်ကိုရီးထုတ်ပတိနဲ့သမိုင်းစာအုပ်တွေဒီဘက်မှာမမော်အသေးဆွဲစာရေးဆရာတွေရဲ့ဝတ္ထုနဲ့ကဗျာတွေအပေါ်ဆုံးတစ်ကဘာသာပြန်တဲ့အင်္ဂလိပ်ဝတ္ထုတွေအော်ခေအောင်တရင်စာတွေလည်းရှိတယ်နော်ဖတ်စင်မမော်ယူပေးမယ်နေပါစေရတယ်အာမနာနဲ့မမော်ကစာအုပ်တွေကိုမျက်နှိုးပင်မဲ့မတွန့်တိုတက်ဘူးဖတ်စင်တဲ့သူရှင်ပေးဖတ်တော့ကိုသူတော်ရသေးတယ်စာဖတ်တာကိုလည်းဝါသနာမပါမြတ်မြတ်ဖူးနဲ့ပတ်သက်ပြီးတော့စာအုပ်တူရောရောင်စိတ်နာခဲ့ရမလို့လုံးဝကိုမဖတ်ဖြစ်တလားကိုရှိနေခဲ့ပါရဲ့အခုမှဘလို့ကံကြမ္မာအကျိုးပေးရစိုးလာလည်းမသိသူမပတ်သက်ခြင်းနဲ့စာအုပ်တွေနဲ့မှတဲ့တဲ့ကိုတွန်းနေတယ်ခုချောစီသူထားချိန်လာရင်ချိန်ပါတယ်ပစွန်ရောက်တရားလည်းအများကြီးပဲစားလို့ကောင်းတယ်ဟိုဘာပြောရလဲမမောကထီကပြစာအုပ်ကိုပြောတာဟိုတလုံးမှအစ်စ်ထွက်ထားတာလေအေဒင်လန်းခွဲတဲ့ဒီတဲ့ကမြမြဖို့မမောအရှမ်းသဘောကြတာတကယ်ကိုရှင်နဲ့ရှင်မီရှိထားတဲ့ခံစားမှုတွေကလက်ဆက်တယ်။ကာယံချိတ်ဆက်မိနေတာတချို့ကတော့ပညာသားမပါဘူးလူငယ်အချိုက်လူပဲမမဲ့မမောကသရော်စာလေးတွေကိုကြိုက်တယ်လေပြီးတော့မြမြဖို့လက်ရာလေးတွေကိုသဘောကြတယ်မမောနဲ့လည်းရှင်ဖက်ချင်းလေးနှီးဆက်တယ်တချို့ဆိုလွမ်းစရာပြန်တွေးပြီးကြည်နူးစရာလေးတွေပြန်မရနိုင်တော့မှန်းပြီးလွမ်းဆွေးရလေးတွေတချို့ကြာနာနာကြီးကြီးနဲ့မကြည်မနှက်ပေါ့စကလုံးနဲ့နဲ့ခကြမ်းကြမ်းရှင်ဖွင့်လိုက်တာလေအထိကတော့သူရဲ့ရှုသားမှုကိုသဘောကျတယ်သူခေါင်းညက်ရမလို့ခေါင်းခါရမလို့နဲ့မျက်လုံးဝိုင်းသားနဲ့နားထောင်နေပါတယ်ကျော်စီသူဘာမှမပြောတတ်တော့တော့မဝင်လဲမောကတော့စာအုပ်တွေနဲ့ပတ်သက်ရင်ထမင်းမေဟင်းမေကိုပြောနေပါတယ်ပြောတော့လဲတခြားစာအုပ်မဟုတ်သူမြင်ကတ်တဲ့ချင်ဖက်မှမျက်မြဖို့ကိုအမွှန်းတင်နေတာဖြစ်ပါတယ်ကိုကျော်စီသူကိုကြည့်ရတာစာအုပ်တွေကိုမချစ်တယ်လို့ပဲဗျာပင်နဲ့စောက်တွေကိုချစ်ရမယ်လို့စောက်တွေကချစ်စရာမမဟုတ်တာကြံကြံဖန်ဖန်ဘာလို့တွင်းနေရပါလဲ။အော်စောက်တွေတွေ့ရအောင်သိစိတ်ဝင်စားလုပ်နေလို့လေ။ဟိုစိတ်ဝင်စားပါရဲ့။ဒါပေမဲ့မမုံနဲ့ကျွန်တော်ကစိုက်ချင်းမတူလေအဲ့ဒါကြောင့်ပါ။အော်ဒါများကိုကျော်စီသူရဲ့ကိုကြိုက်တဲ့စိုက်စရာအကြောင်းပြောဖို့လွတ်လပ်ဝေဖန်လို့ရပါတယ်။မမုံလည်းမမုံကြိုက်တာပြောတာပဲ။ကျွန်တော်ကမမုံလို့မျက်မျက်ဖို့မကြိုက်ဘူးဗျ။ဘာလို့လဲ။ယောက်ျားရည်သစ္စာမဲ့တဲ့ကြောင့်ဦးစားပေးရှိလို့လားအဲ့လိုလည်းမဟုတ်ပါဘူးမကြိုက်ချင်လို့ပါတဆူကိုကျော်စီတို့ကဘသူ့ကိုကြိုက်လဲစာရေးဆရာတော်တော်များများကဗျာဆရာတော်တော်များများကိုကြိုက်ပါတယ်အဲ့ထဲကကြိုက်ဆုံးတယောက်တော့ရှိမှာပေါ့ပြပြလေးမမွန်နိုင်များကြိုက်ချင်တူနေမလားလို့ဒုက္ခပဲကျော်စီသူနေရထိုင်ရတာစိတ်အက်လာပါတယ်ကြိုက်ချင်တူရင်တော့ခြေပြူပါမလားဆိုပြီးတော့အတင်းလိုက်မင်းနေတာကြာဘူးနာဝရှိတဲ့စာရေးဆရာနာမည်ကိုစဉ်းစားရတယ်ဟိုကျွန်တော်ဟိုဆိုင်ဆရာကိုကြိုက်တယ်ဒီဘက်ကမှသူရေးသားတယ်မဆိုလူငယ်ပီပီပေါ့ပပနဲ့အတွက်လက်တဲ့ရှိသားနဲ့အောင်မြင်လာတာအော်လူငယ်ဆိုင်ဆရာတွေကပေါ့ဘသူများလဲဟိုချူးညိုလေဆရာချူးညိုဟုတ်တယ်သူပဲ
ဝင်းလေးမောင်မျက်နှာကိုပြုံးပြုံးကြီးဆိုင်ကြည့်ပြီးခေါင်းညှိလိုက်ပါတယ်။သူမကျော်စီသူ့ကိုစက္ကနဲမော့ကြည့်ပြီးအသက်မထွက်ဖဲနဲ့နှခမ်းလေးလှုပ်ယုံဖျားဖျားလို့ပြောလိုက်တယ်။ထို့နောက်ဘာမှဆက်မပြောဘဲနဲ့စောင်းစင်ကုန်လေးကငြိမ်သက်ငံ့တွေ့သွားပါတယ်။ထို့ခါမှသူလည်းအကြီးကြီးမာရွယ်လွဲချော်သွားပြီလို့တွေးလိုက်မိတယ်။ကျွန်တော်ပြောင်းမယ်ကိစ္စရှိလို့ကမန်းကရန်နှုတ်ဆက်ပြီးပြေးလာခဲ့တယ်။လမ်းမှာတခါတည်းဆွန့်ဖြတ်လိုက်တာကနောက်ဘယ်တော့မှဝင်းလေးမုံကိုသွားမတွေ့တော့ဘူးလို့ဆုံးဖြတ်လိုက်ပါတယ်။ဟဲ့ဘလို့ပြောတာ?မင်းပြောတာငါနားမရှင်းဘူး။ဖို့ကြောင့်ပြန်ပြောစမ်း။ဘာပြန်ပြောရမှာလဲမမေရဲ့။မမေပဲမေးတယ်လေ။ဝင်းလေးမုံဘလို့သဘောရလဲဆိုတာ။ဘလို့မှသဘောမရဘူးလို့ပြန်ပြောတာ။မဖြစ်ပါဘူးမမေရ။ဘလို့မှမဖြစ်ဘူး။ကျော်စီသူစကားအစုံမှာတော့ခန့်ခန့်မြင့်ကတန်တော်ဖြစ်သွားပုံနဲ့။ဘလို့?မင်းဟာဝင်းလေးမုံသဘောမကျဘူးဟုတ်လား?ဘာချွင်းချက်တည်းရှိလို့သဘောမကျတာလဲဖူးကျော်ရဲ့ပြောစမ်းမအောင်။သူကမျက်မှောင်ကျုပ်ပြီးခေါင်းခါလိုက်တယ်။ဘာမှတော့မချွရင်းမအောင်။ဒါနဲ့ရမဖြစ်နိုင်လို့ပါ။ဝင်းလဲမော်နဲ့သားစိတ်သဘောထားချင်းဘလို့မှမတိုက်ဆိုင်ဘူးလား။တော်ခန့်ခန့်မြင့်ကပါစက်ထဲအရသာခံဝါနေတဲ့ပေါမိုးကျော်ကိုမြှို့ချပြီးတော့မျက်လုံးပြွနေကြည့်ပါရယ်။ဖူးကျော်။ဒီမယ်။မင်းနဲ့စိတ်သဘောထားတိုက်ဆိုင်တဲ့မိမမျိုးဒီသက်တွေ့အောင်မလား။အစာကောင်းမှအနှောင့်တေချားတဲ့သူတို့ကမြမြဖို့နဲ့ခရေကလက်ဦးမကောင်းနေတာစာပေးချစ်ခဲ့ရတဲ့ရီးစားကိုကအချိုးမပြေတာအခုထိတောက်လျှောက်အဆင်မပြေတော့မတွေ့လဲအေးတာပဲမေယာအချိုးမကြတဲ့ထော်လော်ကန့်လန့်နဲ့တွေ့အမေပဲစိတ်ညစ်ရမှာအလို့တော့သူကမစီမဆိုင်ဘာကိစ္စစိတ်ညစ်ရမှာလဲတာမိမရွှင်အဲ့ဒါအမေချွေးမှဖြစ်မှာပဲအတော့မကြထောင်မကျိုးတာဆိုရင်အမေပဲစိတ်ဆင်းရမယ်လေဒါလေတသက်စာသွားရောအမလေးစင်ကြီးရလဲပြေးလိုက်တာတန်းနေရောပဲကဲမင်းကဘလို့ဟာမှန်းထားလဲပြောပါအောင်ဒါတော့ရှင်မခွန်ရင်လုံးဝစိတ်မကူဘာပြောရဲမင်းအသက်အရွယ်နဲ့ဒီလိုစကားမျိုးပြောစရာလားကိုကိုကို156နဲ့လူပြောပေါက်ကလေးများမှတ်နေလားမငယ်တော့ဗမဲအိုဘာကြီးလည်းမဟုတ်သေးပါဘူးမမေယာဒါစိတ်ကြိုက်လေးတော့ရွေးပြရစီအောင်ပြောတာပြောရတာတိတ်တော်လဲအားမပါလားမမေလည်းရွေးစင်ဝင်းလဲမုံကစံချိန်တော့ပြေးပါရဲ့သူဝါသနာမပါတဲ့စပေကိုအယူမူဝါသနာကြီးနေတာကဆိုပါတယ်အပြစ်ကြီးတခုမဟုတ်တော့လဲစာအုပ်တွေကိုမြင်လိုက်ဟိုဦးကြောင့်ကြမမြမြဖို့ကိုသတိရလုံးလို့နောက်ကျောမလုံးဖြစ်ခဲ့ရတယ်သူနဲ့မြမြဖို့နဲ့ကအထက်ကမတည့်ကြတဲ့ကိစ္စတွေစာအုပ်တွေလည်းပါတယ်မြမြဖို့ကဝါသနာပါရကိုတဆွထိုးလို့တဲ့တယူတန်သမားကျော်စီသူကလည်းမှန်နေတယ်လုံးဝကိုအလျှော့မပေးတတ်တဲ့မာနာကြီးကြီးလူစားဒီတော့ဘလို့လုပ်ပြီးတော့လက်တွဲမြဲတော့မလဲတွေးနေတီချူကောင်းမကြောင်းကပါလာပြန်ပါပြီ။တင်းရှောင်းလို့ကိုမလုပ်ဘူး။ခစ်ကိုကယူမတက်ထူမမြတ်ဆိုတဲ့ခလေး။မြမြဖူလို့ကြပြာယူစာယူကဘလောက်တောင်မာနာတွေတက်ပွင့်မြင့်နေပြီလဲမသိ။နိုင်ငံသားကပြန်ရောက်ပြီးကြတဲ့ကတခေါင်းမှမစုံဖြစ်တော့ပါ။ကျောင်းတော်ကအရှက်ကြီးရခလန်ကလာနဲ့ရှိန်ကြီးဖူယူဖာယာဝတ်ပြီးတော့အင်မတန်မှပြိုးစာပြင်အောင်နိုင်လာတဲ့မြမြဖူကအပြင်းစင်မတက်ပေမဲ့နကူယုံလေးရမစိုးမေချာတူနေရတကဆက်ဆက်ပါတာကြောင့်သူနဲ့အနေနေပြီးတော့ချက်ချင်းဝင်ခဲ့ရတယ်။ကျော်စီသူကတက္ကသိုလ်ကောင်ကမေချာကင်းတချောင်းလုံးမသိသူမရှိတဲ့လောက်ကိုထင်ပေါ်ကျော်ရပါတယ်။ထို့အတူမြမြဖိုးကတချောင်းလုံးအော်ကျော်လန်တကယ့်ကိုလူပီလူရစည်ရင်ဝင်သူဆံမတွေကလည်းသူ့ကိုမျက်စိနှောက်လာပေမဲ့အမှုပညာအရှိသေးလေးမစိုးတာမလို့ကျောင်းနှစ်ပတ်လေမဂဇင်းတို့နေရန်ကစားဆောင်တို့မှသူမှမပါမဖြစ်ကျောင်းထဲမှာရုံစုရုံစုဆိုသွားမကြည့်နဲ့သူမကရှေ့ဆုံးအတန်းထဲမှာဟောင်းပွားဟောင်းပွားဆိုနားမစွန့်နဲ့သူမတန်အကျဲဆုံးဘသူ့ကိုဘလို့ပညာပြရမလဲဘလို့ဒုက္ခပေးရမလဲဆိုတာအခြားလူတွေထက်သူမကညံ့ညံ့နဲ့ထွက်ပါတယ်ထိုဆရာအကြောင်းကိုပိုင်ကားနဲ့လာတဲ့ရုပ်ဖြောင်းဖြောင်းမာနာကြီးကြီးစတော်တဲ့ကျော်စီသူကိုမျက်မုံးကျူးအမြင်ကတ်တယ်လို့ပုံမှန်နဲ့ကားဘင်းကိုလေလျှော့တော့လက်သည်မျက်မြဖို့ပဲအဲ့ဒီလိုပယုတ်ပယုတ်နဲ့အရှုပ်ရှက်နဲ့ကံမကောင်းအကြောင်းမလားဆိုတာချစ်သူတွေဖြစ်ခဲ့တာကိုပြန်တွေးမိလျင်ကိုကိုကိုပဲမယုံကြအောင်ဖြစ်ရတယ်။သူမနဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲတဲ့ဌံကိုလှိမ့်နေအောင်ခံရပြီမလို့ဆူတောင်းလိုက်ပြင်မယ်ဆိုရင်ဒီဘဝဒီမျှသာဆုံးချင်ပါတယ်။ဒါပေမဲ့နှစ်တွေချီကြပြီးရတော့ဒင်းရိတ်ကမလွတ်ရှည်ဆက်ကမကုန်တွေးမိတိုင်းဒေါသဖြစ်လို့အတိတ်သာမိသွားချင်ပါတယ်။မျက်မျှဘူးဆိုရင်အဲ့ဒီလောက်တောင်လန့်တာဖြစ်ပါတယ်။ဟဲ့ဘူလုံးရှေ့မှာဘဲတန်ချသလားလို့တွားကြည့်စမ်းဟုတ်ကဲ့ကြည်ကြည်ဒေါ်သင်းစုရဲ့လက်ဆွဲထောက်တူမရကုဘော်လောင်ဘက်ကောင်မလေးဘူလုံးကရှေ့တုတ်လက်စာပန်းတွေကိုခဏထားပြီးတော့အင်းရှိကိုလက်ခနဲ့ပြေးထွက်သွားတယ်ဒ
ထော်တင်းတင်းစုထက်တောင်းမှသူကစိတ်ဆက်ချင်ပါသေးတယ်။အိမ်မှာထော်တင်းစုနဲ့မြမြဖို့ကိုကြောက်လို့ညင်ကုန်နေရပါမယ်။ဒင်းကခက်ဆွာဆွာလေးဖြစ်တယ်။ဆက်လေးနှစ်လေးဆိုပေမဲ့ဘာဝဝဲဈေးဆက်ပြီးတော့အလေးမပြေလင်းရန်ဖြစ်တတ်ပြီးတော်ယုံဈေးတဲ့တွေကိုထော်တင်းစုကစကားမပြောချင်လျင်ပူလုံးကိုလူမှန်ငားလိုက်ရုံးပဲ။တခါတလေအပြင်းထုပြီးတော့အလွယ်လောက်တာလေးတွေရှိပေမဲ့စိတ်တော့ချရပါတယ်။ဘာပဲဖြစ်ဖြစ်ပူလုံးဆိုရဲအင်ကူကောင်မလေးကတမိဖြစ်သူမြမြဖို့တက်တော့အိမ်မူကိစ္စတွေမှာတုံ့လို့ရသေးတယ်။ညာဘက်စာဖတ်တာညနေလို့ဆိုပြီးမနက်9နာရီ10နာရီတိအိယာမထားတဲ့အကျင်စိုးကမြမြပူစီမှာရှိတယ်။တခါတလေအိယာနိုးပြန်တော့လဲဆောင်းပုံထဲကမထွက်။ကရင်ဘွားမစင်ဆောင်းနဲ့အချင်းဖြုံးတတ်တယ်။သူမသာပိုက်မစားသေးလျက်မျက်နှာကိုအိယာထားပြီးပြီးချင်းတစ်ကောင်းမှလို့မထင်။စောက်ကံပြီးအင်သာရဲဝင်လျင်တော့မမျော်လင့်နဲ့အနည်းဆုံးနိုင်ဝက်တနိုင်ကြတယ်။ပြန်သွားလာစရာမရှိလျင်ရှေးချုပ်ပြီးတော့မျက်နှာကိုဘာမှလင်းရကောင်းမှမသိသလိုစာအုပ်နဲ့သာချိန်ကုန်နေပြန်နေအဲ့ဒါလောက်မိမပီးသားတော့မြမြဖူးရဲ့အမေဖြစ်ရတာကုသိုလ်ကံတမျိုးထူးခြင်းပဲဖြစ်ပါတယ်ဘလို့ဆုံမဆုံမထင်ရဆိုင်ပြီးတော့ဒုံးပေကသက်နေသူဖြစ်တယ်ဖာတဆူတူလေးတော့တမီးမလို့အလိုလိုက်ခဲ့သမျှချင်းတိုင်းပေဖို့တေဖို့ကြီးကိုဖြစ်လာနေပါတယ်အခုနောက်ပိုင်းအသက်ကလေးရလည်းနည်းနည်းရလာတော့နေချိုးထိုင်ချိုးလေးကျလာတယ်စရိုက်ကတော့လုံးဝပျောက်သွားတာမဟုတ်အိနေကအပြူကြီးလုံနေရတော့ချီချူရမယ်ပြီးတော့မြမြဖိုးကအပေါင်းအသင်းလဲမြမြဆဆမထားစောက်တရားလွဲပြီးတော့အခြားစိတ်ဝင်စားမှုကနေပါတယ်သူစင်နာကတော့အသက်ကလေးရလာလေးတနေ့တခြားလှချင်လာလေးပါတက္ကသိုလ်ကျောင်းသူဘဝတော်ကတော့တနခါကိုပင်းရုံးမောက်တယ်လို့ဖြစ်ကတဆန်လေးမိအခုကြမှာဘာကြောင့်လှချင်တယ်လဲမပြောတတ်မမေဖိုးလေးမျက်ကမှလေးပဲတက်ရင်ကောင်းမလားလို့ဘာဖြစ်လို့လဲထေတိုင်ရှုကရှင်းလို့လေဘလို့ပဲဖြစ်ဖြစ်ထေသက်ရွယ်သူများသားသမီးတွေသားရီသမီးတွေတွဲလောင်းတွဲလောင်းဖြစ်တာမျက်မြဖူကတော့လှလှပါပါတိတ်ခါရှိရှိအပြူကြီးလုံနေရဆိုတော့သူမသဘောတကျဝတ်စားပြင်ဆင်တာလေးတွေကိုခွင့်ပြုထားလိုက်တယ်စစ်စစ်ရေကောင်မလေးတယောက်ရောက်နေတာမမကြီးဧည့်သည်တဲ့မိဖူဧည့်သည်ဟုတ်လားမမေမနေ့ပြန်ဖူးဧည့်သည်လာမှာဟင်းကောင်းကောင်းချက်ထားပေးမှာလို့မနေ့ကပြောတဲ့စကားကိုပြန်လဲတတိယလာမိပါတယ်။မမေဒီလိုပူစားတဲ့အတွက်စိတ်ကလေးစားရင်နဲ့ပစုံငဆုပ်တီးဆောင်ချင်းရဲ့မြဖို့အကြိုက်ဧည့်သည်လာမယ်ဆိုတဲ့အတွက်ဝတ်ဥချိုဟင်းပစုံတံပူရာငခုကျော်နှက်နဲ့မပါမဖြစ်အသေးရွက်ကျော်မှုကစုံလေးကိုစီစဉ်ထားလိုက်ပါတယ်။ကောင်မလေးတယောက်ဟုတ်လားပူလုံး။ဟုတ်ကဲ့ပူလုံးနဲ့မတင်မင်းကောင်မလေးပါကြည်ကြည်ပူလုံးထက်တောင်းပိန်သေးဖြူဖြူရော်လေးပူလုံးကပြောပြီးတော့ခွိကနေရှိတယ်။သူမကပို့ပင်မဲ့နည်းမနည်းလိုက်အောင်ပူပူလုံးလုံးဝကစ်ကစ်လေး။ဒေါ်သင်းစုရဲ့အကူလက်ထောက်စပုံမူးတာဝန်ယူတဲ့အတွက်ဟိုဟာချက်မီလိုက်ထီဟာကြော်မီလိုက်နဲ့တနေ့တခြားကိုအစီစုပြီးလုံးလုံးတစ်တစ်ကလေးဖြစ်လာနေရပါ။ပူလုံးနဲ့မတိမ်မရင်ကောင်မလေးဆိုတော့ကြောင့်ဒေါ်သင်းစုအံ့ဩသွားတယ်။အဲ့ဒီရဲ့ကောင်မလေးကဘလို့ဖြစ်လို့သမီးရဲ့ဧည့်သည်ဖြစ်နေရပါလဲ။ဟဲ့ပူလုံးဟိုမှာရေစစ်ထားတဲ့ကစွန်းရက်တွေလားအဲ့ဒါစကားလေးကနေဒီကိုပြောင်းထက်စက်သွန်ဖြူစီတက်မှုထဲ့ပြီးတော့နွမ်းဤတောင်းကြော်တာပြီးမှကစွန်းရက်ကိုရောညိုမဲအောင်မကြော်နဲ့နော်စိမ့်စိမ့်လေးကြော်ထားငါအရှိတောင်းအောင်မေနေမမကြီးနိုးပြီလားမနိုးသေးဘူးကြည်ကြည်သွားနိုးရမလားနေနေသူ့ဟာသူ့နိုးမှဆင်းလာပါစေငါသူ့ရဲ့တဲ့စီကိုသွားလာအောင်မေဒေါ်သင်းစုထမင်းစားကန်းနဲ့ရနေထွက်တော့အပေါ်ရကဆန်းသည့်လေကားချေရင်နာမှာချထားတဲ့ကျွေးပန်းဦးကြီးနဲ့မခွက်တခွက်ဖြစ်နေတဲ့ဧည့်သည်ကိုလှမ်းမြင်လိုက်ရပါတယ်။အဲ့နောက်ဧည့်ကန်းနဲ့မှာတယောက်ထိုင်ဆိုဖာအစိမ်းပေါ်မှာဒူးတစ်လုံးပေါ်တစ်လုံးချေလျက်လက်နှစ်ဖက်နဲ့ဒူးပေါ်ပိုက်ခါထိုင်နေတဲ့ကောင်မလေးကိုတွေ့လိုက်တယ်။အပေါ်ကစွတ်ကျဲလို့အင်ကြီးအနေရောဒူးတိပေါင်းမိဖြူဖြူလေးကိုဝှထားတာမလို့အစိမ်းပေါ်မှာအဖြူရိပ်ကထင်းကနေဖြစ်နေပါတယ်။စပင်တွေကမျက်စီကိုထိုးနေတာထိုးအုပ်တာအုပ်အသေးရစပွဲလက်နှစ်ဖက်လုံးအမဲရောင်ခွင်းနေအထက်လိုက်ပြီးတော့ကျူးတေးသေးရှိရှိလေးပါတဲ့ဟန်ဖုန်းအိတ်ကိုဆလွေတိုင်းထားတယ်။မျက်နှာဖြစ်ဖြစ်ဥလေးမှာရောင်စုံကာလာမချေပေမဲ့မျက်လုံးနေရာမဲမဲတောက်နေတယ်။ဤသို့အမိမောင်မတည့်တဲ့ဆင်းရင်ထုံးဖွဲ့မှုနဲ့အေကန်းနဲ့မှခက်တီတီထိုင်နေတဲ့ကောင်မလေးကမျက်မြဖို့ရဲ့အသေးမိတ်ဆွေလေးဆိုတော့ဒေါ်သင်းစုမျက်လုံးပြူသွားတယ်။ထီရကလေးမလေးကသမီးစီလာတဲ့ဧည့်သည်လားဟုတ်ကဲ့အနေမြဖို့ကခေကိုထမင်းစားဖိတ်ထားလို့ပါဟေးဟုတ်လားတကယ်လူကြီးလူကောင်းကိုမှရွှေ့ပြီးတော့ထမင်းစားဖိတ်လိုက်တာပဲဒီမြမြဖို့ကသူ့ဟာသူနေထိုင်ချိုးမကြတာမဟုတ်အပေါင်းတင်ထားတာကိုယ့်ရကာယနဲ့ကိုသမီးလောက်လေးကိုရွှေ့ပြီးတော့အင်းအိုတော်အထူးဧည့်သည်လုပ်ပြီးတော့ဖိတ်လိုက်သေးအမလီမနိုင်ပါဘူးဒါနဲ့ကလေးမသမီးနဲ့ဘလို့များတွေ့ပြီးခင်တာလဲဥရှက်မှာဈေးလာဝဲခင်သွားတာပါဖဖအန်တီရဲ့မိလာရင်ကိနမေကစုကေခိုင်းပါ
哦，这又把你拉来，阿爹妈你的不来的。拉拉罗明天被婆婆姨，明天提提没有路，提不过刚阿拉拉。明天拉拉，明天是罗陪一陪几大拉拉木路嘞。都嘛不是克里古勒内改，克克的昂些玩嘞。明天是罗明在，别呀因为公妈来路没听婆婆姨，给罗勒内啊阿西路要明的嘛，拉路西拉拉，都阿提不提罗为路没来难屋嘞。阿拉兰卓卡的新阿拉哩，哼哼，哦，提路啦。那米阿婆啊，这个好爱路个陪陪，都米阿米西凉表的等你啊，你要么是哩？他讲阿正在个天涯里走啊么路，都路帮派对在那片里面。好，给让小女娃啦，其实所有小女娃啦，所有娃安的，你来啥啥在那你那边？阿妹，那些米拉给来包，阿妈那我看下那好的。都路真正表皮了，他包的咋那个？谁摸你娃了嘞？妹妹，他铺也等下真输给嘞，给他安迪铺也妹妹托等输，你啥叫我小蚂蚁？我那不安的必须用来妹妹，因好找我女了，咱妈就选啥穿少女嘞？安迪铺他每天在表嘴嘞，没得没给嘞，给第八嘞安迪，和你也好不吃嘴说提泡泡来，好的，妹妹，铺啊妹妹很你不老高呢，梦你不老亚大些，所以抓他喏。吃他爸的，哎，得是龙啊，路子咪拉么的？你阿克里奶奶等下在龙尼啊喏？给，他妈是个一时表姐，就喊你不要么吃阿的哦。婆婆，给哦，把姑你不要么嘞？没让奶奶接受这老宝贝，你话是？俺弟妹妹啊，他不讲呢喏？嗯，好的，那你罗是啥讲呢？俺弟阿罗伊妈克里呗，看那看那苏看提的，好啦。给了一马子人嘞，苏看阿做没？给阿忙那么都要找水啊！给他妈姑这边那样，偏偏那妹妹阿苏来，姑爷姑爷阿来呢，这阿西里阿弟啦，都算用不熟嘞。这个罗没把人姑爷苏边没，苏爷姑爷别多来么好吧？都嘛来苏阿里的西包没？这里啊，姑阿别多来么路，明明铺啊，每每在前面比大姑偏那把嘞。他呢？俺的石兰里啊，给别人家买来，苦表表没，比妈他们啥不？那俺的看我来给，起码对门老来铺。好，阿爸，我有要一些鸟喂，俺的也要学呗喏，给看他谈几没下了。谈嘞谈几不？一些两年路来下嘞，两年过，这路一样牛马一比罗，一买了拉没别钱呐。给妈，这路木要可怜没要俺的。哎呀，是哥哥弄的，看见你呀啦！我要在妈妈擦干那啦。哎，现在罗爱的啥也没得不咋啦。哥罗哥看那狗皮多危险罗，可怜你把选了最高马呗。都妈也可怜生生，别我得不咋说，你离开。苏吉呀，你拿水把人牛里挑人。哎，罗皮啦，怎么没听我呢？吉呀，俺的罗牛在那偏了吗？这罗牛拉扎巴扎，看来也是没咋咋呢不？好吧，危险。老老实，你真的把手来提马拉你哩？什么差事要加大来刁妈妈修？哼，也话你没，明明也陪妈娘一路转好不？真盼不你啦！他说嘞，给米娃了，昨晚俺爹老母奶不买呢，阿姑俺爹昨个写字也怕嘞，第二路俺爹眼睛好呢，你帮我娘说是来我谁问啥那边？表表妈不乖，他说嘞。俺爹呢？俺爹吃多，不露上嘴皮哟，不露两块来表表。嗯，嘴上吃在说来吃药慢嘞，两块来说这个对慢慢哦。八路来，八路来说了，俺爹呢？都呢？天天吃，没看没表白你妹妹，这样呢？这样猫咪来比说来这个人呢？两块皮谁也没好铺，谁看没登录这个没表在俺们微信啊？他说俺爹说，这样问两块给俺们没收不？哎，老你老不能那说嘞，是奶奶，不要哎。真的知道是呗？阿哥对安迪说的嘛，安迪其实行子也心里都没啦。那苗婆啊，没以为在哪玩嘞？哥前天做事都够，苗奶奶对俺好陪呢，没路没样那怎样？找你出山玩嘞？都妈那老人家啊，得得嘛得卡，得这嘛得要打，顺便吃点点牛杂吃嘛耶。查了都没耶，我也吃那点阿路老熟嘞，所以这个呢，等下给查阿边好了。好着好办嘞，但咪阿弟三年大家啦，这嘛阿弟也不多，妈妈只开下来。那苗婆啊，刚那个开烟来着，
စနနစ်ဆိုတဲ့ကာလကတကယ်တမ်းပြန်ထွက်ခြင်းတော့ကြာခဲ့ပြီထင်တာတကယ်တော့ရှစ်ပေါင်း၄00ကျော်ဖြတ်တန်းခဲ့ရတာဘာမှမဟုတ်တယ်လို့ဘာမှလည်းမကြလိုက်တယ်လို့ပဲအထူးသဖြင့်ဘဝမှာအမှန်ရစရာနေ့တွေရလက်ရှိအချိန်နေဆွဲတွေရလို့အများအမ်းပဲနှိစက်နေပါတယ်အန်တီချစ်သူအော်ရီစာတယောက်မှမထားခဲ့ဘူးလားသူလားသူလားမထားမှာအန်တီနဲ့လည်းပြေရောလေဇောင်းတွေကမြင့်လွတ်တဲ့အတိုင်းထားလိုက်တဲ့ရီစာ6လောက်တယောက်လုံးတွေ့တာအဲ့ဒါတော့တယောက်နဲ့မှမညာဘူးဆိုတော့ဟိုစကပုံတွေရလို့အစ်စ်တွေဘလောက်ကောင်းကောင်းအဟောင်းကိုသူ့စိတ်ထဲကလဲနေလို့လားမှမသိတာအဲ့လိုကြောင်လည်းမဟုတ်ပါဘူးသူကယောက်ျားလေးတမဲပစိပစက်များသေးမာနာကခက်လွန်းလွန်းအတားလည်းလုံးဝမလျှော့တတ်တဲ့သူဆိုတော့ဘသူနဲ့မှရည်ရှင်ဖြစ်ဖို့လေပြီးတော့သူကရှမ်းဖြစ်ပြီးရင်ဘသူလုံလုံဆချော့တဲ့အချင်းမရှိဘူးအဲ့ဒါကြောင့်ပဲဖြစ်မှာပါမချော့တတ်တဲ့သူနဲ့ရည်စားဖြစ်ရတာတိတ်တော့မိုက်ပါအောင်အန်တီယာဒါနဲ့သူနဲ့အန်တီယာဘလို့ဖြစ်ပြီးတော့ချစ်သူတွေဖြစ်ခဲ့တာလေစိတ်တဘောရခြင်းလည်းမတိုက်ဆိုင်မနေနော်ကျော်စီသူနဲ့ပထမဆုံးချိန်မျိုးလုံးချင်းစုံကြတဲ့စက္ကန့်ကလေးကိုဖြတ်ခနဲပြေးတည်ရမိပါတယ်။အဲ့ဒီချိန်တော့သူမကလည်းမိုက်ကန်ကန်ချစ်တူးတူးပုံစံနဲ့သူကလည်းဆောင်းစားဆောင်းစားနဲ့ရှူတင်တင်မျက်နှာထားအရင်ဆုံးနှစ်ခနဲပြုံးပြမိသူကမျက်မြဖူးချက်ချင်းဆိုသလိုပြောင်းလဲချူရီသွားတဲ့မျက်နှာကြောင့်အငိုက်မိအံ့ဩသွားစေရတာကျော်စီသူအသင်မတူတဲ့တယောက်စီရိုက်ကိုတယောက်ကမျက်မုံးချိုးအမြင်ကက်စွာစိတ်ဝင်စားရတဲ့ချစ်ကြလေတည်းတကယ်တော့အသင်မတူအိမ်သူမဖြစ်ဆိုပေမဲ့အသင်မတူမှကျင်သူတွေဖြစ်နိုင်ပါလိမ့်မယ်တယောက်ကတင်တယောက်ကရှော့တယောက်လိုဝက်ချက်တယောက်ဖြည့်ဆွယ်ရင်နဲ့ရှင်းခုံတန်းစင်းနဲ့ညှိရွာတာမဟုတ်လားမာနာချင်းပြန်အတားချင်းဆိုင်နေလျင်တင်းလုံးလို့ပြတ်သွားနိုင်ပါတယ်ကျော်စီသူနဲ့ညံ့မြဖူးကအသင်မတူမူကွဲစရိုက်ကလည်းတခြားစီစိတ်တတ်နဲ့ခံယူချက်ကလည်းခြားနာဝါသနာအစဆန့်ကျင်ဘက်နောက်ဆုံးတော့တဝိုင်းနဲ့ထိုင်မိရင်တော့တယောက်ကကော်ဖီတယောက်ကလက်ဖက်ရည်မယားမကလိုက်ညှိပြီးတူညီလျင်တော့စားစိမ့်နဲ့ခြုံစိမ့်ကွဲပြားပြန်သေးတယ်။အဲ့ဒါတော့ဇေယိုက်ချင်းကကွဲပြားနေတာ။သူတို့နှစ်ယောက်ဘာလို့များစားတဲ့နဲ့လေးနှစ်တာမှလက်တွဲမြဲခဲ့တယ်လဲ။ပြန်လဲဆက်ဆင်တော့ဖြေကတစ်ခုရယ်။ထိုးရာကအချစ်ကြောင့်ဖြစ်ပါတယ်။ပြန်တွေးမိတိုင်းသူမပြုံးပြောချင်လို့မိတယ်။ဝမ်းနဲ့ချီခွဲရတယ်။စိတ်ဆိုးထောသဖြစ်ရတယ်။ဒါပေမဲ့အရာအားလုံးကိုအမှတ်ရစွာတန်းတက်အောင်မိနေပါတယ်။ပြန်ပြောရမယ်ဆိုရင်လည်းမမောနိုင်မပန်းနိုင်ဖြစ်တယ်။အခုထိဘာဆိုဘာမှမမရနိုင်သေးပါသူမပုံစံဝင်ကြည့်ပါဦးအဝေးရမြေုံနဲ့ဘသူလဲဆိုတာအတိအကျပြောနိုင်တဲ့လှိုင်းတက်ကသူရဲ့ဘယုဒုက္ခအကြဆုံးမျက်မြဖူးကျော်စီသူလိုမိသားခင်ရဲ့ချစ်သူဆိုတာစမ်းကျင်ပြောဆိုအောင်မြေရှုပ်ခက်ရှိရှိဝတ်ထားတဲ့ထမင်းကိုမှရင်လွယ်အိတ်ဆလွယ်တိုင်းလာဘဝအကြောင်းသူနဲ့လည်းမတူတနခါလင်းလာပေမဲ့ကြပြမဆန်းနှစ်ဖက်ခွဲစစ်ဆန်ပြီးစစ်လာတဲ့သမင်းရှိတွေကဘလို့မှမဟာမဆန်နိုင်အောင်ပွာရောင်ရှုပ်ထွေးနေတယ်လွယ်အိတ်ကခပ်ပေါင်းပေါင်းလက်ထဲမှာကဗျာစာအုပ်တွေထပ်လိုက်ပါတယ်။တက္ကသိုလ်ကျောင်းသူဖြစ်ပြီးကန်တင်းမှာကဗျာစာအုပ်အော်ရောင်ရဲတော်မြမြဖို့ကိုအားလုံးကဩချယူရတယ်။ဘလို့မှတားမရ။စကားပြောဘူးကလန့်။တခါတလေလဲခပ်ပေါ်ပေါ်။စွာကျင်တို့လည်းနှစ်ယောက်မရှိအောင်သူမကမိုက်ခဲလုတ်တက်ပါသေးတယ်။အတန်းထဲမှာသူမကိုဂျူကားလို့နာမည်ပြောင်းပေးပြီးဆွဲဆောင်ရလို့လေ။သူမရှေ့ရောက်လင်ဂျူကားမဟုတ်ဂျူလီဖြစ်သွားပြန်တယ်။မထင်မထင်တယ်လို့လည်းပညာပြတ်တတ်တဲ့သူမရဲ့အချင်းကိုသိနေတော့ဘသူမှအာမခံအမတူရဲ့ရဲမဆာရဲပါကျော်စီသူ့ကိုယ်တော်မှသူမအားပေးစကားဆုသေး၏မောင်နော်ဘသူနဲ့ညီညီဖူးကိုသာရှင်လာပြောမောင်ရှင်မဖြစ်နဲ့ဖူးနဲ့တွေ့မယ်တဲ့အဲ့ဒါလိုမင်းကလေးကသူ့ရဲ့ချစ်သူလေပြန်တွေ့ရင်တော့ရှိစရာနည်းနည်းဒေါသဖြစ်စရာများများပါလာတယ်ထားပါတော့အခုသူမဘာဖြစ်လာလဲမသိချက်မင်ကိုမှလွေကိုဆလွေတိုင်းနဲ့နှကန်းကပွားစီပွားစီရေရွပြီးတော့ကျောင်းထဲကိုဝင်လာတယ်။အုတ်ခုံမှာထိုင်နေတဲ့ကျော်စီသူ့ကိုတော့မမြင်။ဖို့အယူဘာကားရရွလာလဲ။ထူးထူးခေါ်ပုံမျိုးကျော်စီသူတယောက်သာခေါ်လို့ရပါတယ်။တခြားသူတွေလိုက်မခေါ်နဲ့တွေ့ကြရနဲ့သာကောက်ပေါက်ပြင်မှာပါ။မပြောချင်တော့ပါဘူးမောင်ရဲ့။ဒီမနက်လေဖူးကျောင်းလာတော့ကားတစီအရှိန်နဲ့ပြေးရနေဝီကနေပဲ။ဖို့ကိုတိုက်မိတော့မလို့ကံကောင်းလို့မသိတဲ့။တော်တော်ရန်ကားတွေဟာတွေစပါပြီသူမရဲ့မချင်မနဲ့စကားတန်နေအဲ့တော့ဖူးကမချင်တော့ဘူးလားကားကိုမှတ်ထားပြီးတော့ကြောင်းနေရဆိုရင်လေးသွားလျှော့ဘင်းအောင်မှာတံမိုးသွားချပြီးပညာပေးလိုက်ပေါ့ဒါမှကားပိုင်ရှင်နဲ့ဇလန်းနေဖြစ်ပြီးရင်ဘာဘာညာညာဖူးရဲ့စူပုပ်ပုံနှကန်ဟာတဖြည်းဖြည်းကော့ညွတ်လျက်ပြုံးလာပါတယ်အဲ့ဒါလိုအဖြစ်မျိုးနဲ့သူတို့နှစ်ယောက်ချစ်သူတွေဖြစ်ခဲ့တာကိုသတိရသွားတယ်သူမမွေးရဲမှာချာလီထီးကောက်ခြင်းနဲ့ထမင်ကိုမာပြီးတော့ကုယူကာယာလျှောက်လာတော့ကျော်စီသူကဖေးရနေဖြက်
ကံမကောင်းခြင်းတော့ရေဆက်ပွားအိုင်နဲ့ဖိမ့်ချပြီးတော့သူမကိုရှုံ့ပွက်တင်ဆင်သွားတယ်။ထိုစဉ်ကတော့မောင်နှင်းစုံဖို့ချစ်ပြစ်ဖန်ဆင်းတဲ့ပွားအိုင်နဲ့အနီးကားရောက်ချင်ပါပဲ။တသက်မဲ့သူမကိုရှန်သွားစခြင်းသဘောလို့မှိုက်ပြီးတော့ကားဘင်းကိုလေလျှော်ဒုက္ခပေးပြန်တယ်။ငကိုကလေးကတယောက်တစ်မျိုးဂုံဘုတ်တွေကိုစီနဲ့ကြော်စောထင်ရှားတဲ့သူတွေမလို့တယောက်နဲ့တယောက်အမြင်ကချင်းနေနဲ့စိတ်ဝင်လက်စားရှိခဲ့ပါတယ်။တကယ်တမ်းထိတ်တဲဆုံတော့နှလုံးသားမျက်စိလည်းရှင်ခုန်မိရာကနေချစ်သူတွေဖြစ်ကုန်တယ်အမမချင်းတိုက်ဆိုင်မှုလေးတွေရှိလာတော့ထိုးဖြစ်ဖြစ်ကိုတတိယပြီးတော့မျက်မျှဖို့ပျော်ရွှင်ရမောမိပါတယ်။ဘယ်သူမဆိုချစ်သူဖြစ်တဲ့အမတ်တရားကိစ္စတွေကလေးလေလိုက်တာကိစ္စလေးတွေကအစတတိတရားရှိတတ်တယ်လေ။မောင်ပြောသလိုသွားလို့ရင်ဖုန်နှုတ်ထည်ရစာရသွားမှာပေါ့။ဘာဖြစ်လဲ။အဲ့ဒီခါကျမောင်လည်းနောက်တစ်ယောက်ရှာလိုက်မှာပေါ့။အဲ့ဒါဆိုနင့်ကိုငါလိုက်တက်မယ်နားလေလား။စိတ်ဆူးမှန်ဆူးနဲ့ပြောပါရယ်။ကျော်စီသူကတော့သဘောကျစွာနဲ့ရှင်နေပါရယ်။သူမမျက်စောင်းလေးထိုးပြီးတစ်ဖက်လည်ပြုံးနေနောက်တော့လည်းတယောက်မျက်နှာတယောက်ကြည့်ပြီးအော်ရင်မိတာပါပဲမောင်ကန်တင်မသွားဘူးသိရင်ဖူးနဲ့ပထဝီဆောင်ဖက်ကိုခဏလိုက်ခဲ့ပါလားဘာလို့ဖို့လဲဖူးရအချွေးသွားတောင်းမလို့အချွေးဘာအချွေးလဲအော်မောင်ရဲ့လိုက်မှသာလိုက်ခဲ့စမ်းပါအချွေးပါဆိုရစရာရှိလို့ပေါ့ဖူးကလည်းဟာတိတ်ရှုပ်ရွှယ်လှုပ်တာပဲပထဝီထိတကူတကဘာသာလှုပ်ထားလို့လဲအော်ဒုက္ခကြပြစားဝယ်ထားလို့အဲ့ဒါသွားတောင်းမလို့မောင်ရဲ့လိုက်ခင်စမ်းပါမလိုက်ချင်ပါဘူးကွာဖူးပါတာသွားမောင်ကတည်းကစောင့်နေမယ်မောင်နင်တော့ငါ့ကိုစိတ်တော်မလုံးနဲ့လိုက်ဆိုလိုက်ပါလားဖူးသွားရောက်တော့မမသိဘူးအခုလေကို့ပါတာသွားပေါ့အရှင်ကကို့ပါတာသွားတယ်ဆိုတော့ငါ့မှာရေးစားမရှိဘူးလေမောင်ရဲ့အခုရေးစားရနေပြီဘဲသွားတော့အဖော်လေးတော့လိုက်ပေးပေါ့နေပါတိလို့လေပထဝီကချုံဝင်မြားငါ့ကိုလိုက်ကြိုက်နေတာဘာသူပေါ်ဆံကတဝင်တူသွားခြင်းလားဒေါသထွက်ခြင်းလားမသေးခွဲဒါပေမဲ့အဲ့ဒီစိတ်ပါလက်ပါရေရွတ်တာကိုပဲသူမကသဘောကျသွားပါတယ်ဘယ်လိုလဲမောင်ဖူးကိုစိတ်မချတော့ဘူးမလားစိတ်ဆိုးနေလျင်ငါလို့ပြန်ပြောပြီးပုံမှန်ဆွဲတော့ဖူးလို့ပြောတတ်ပါတယ်တခါတလေရွှေရှင်နေကြည့်ဝိထုတွေဖတ်ပြီးတော့စိတ်ကိုရင်နေခြင်းဆိုသူမကိုသူမချစ်တဲ့အဲ့ဒါလို့ဦးချောင်းချောင်းလေးလည်းရှိတယ်ဒေလိုက်ပါလားထုံးဝင်မြင်ကကြိုက်တယ်ဆိုငါအလိုက်ပေးပြီးတော့အန်းလာအောင်မယ်။နင်းနဲ့ချစ်သူဖြစ်ရတာတိတ်လို့ရှုပ်တယ်။ဘာပြောရဲ။နင်နားကန်းနေလား။အေးအလို့ရှုပ်တယ်ဆိုလဲပေးတာပဲ။နင်ပြောတာနော်။ထုံးဝင်မြင့်ကိုအလိုက်ပေးပြီးအန်းမယ်ဆိုတာစကားနဲ့မပြောနဲ့လက်တွေ့လို့ဒီမှာစောင့်နေတလမ်းမှမရွှေနဲ့ထုံးဝင်မြင့်ကိုခေါ်ပြီးပြန်လာမယ်။သူမခြာကနေလှည့်ထွက်သွားပါရဲ့။အစကတော့သူလဲကြောင်တောင်တောင်ရက်ချင်နေပြီးတယ်။ပြီးမှအုံနောက်ထဲအရှိပေါ်အချက်ပေးမိပြကြောင့်သူမနောက်ကမန်းကရန်ပြေးလိုက်ရပါရဲ့။သူမတေကယူဆိုင်တက်တဲ့သူမဟုတ်ပြောရင်ပြောတဲ့အတိုင်းလုပ်မဲ့သူမျိုးဘာမဟုတ်တဲ့စကားတခုံးကနေသူများပြောစရာဖြစ်ကုန်မှာကိုလန့်ပြီးတော့သူနောက်ကနေပြေးလိုက်ချင်ပါသူမနဲ့ပြတ်သွားမှထက်ပြဿနာတက်အဆက်ကွဲမှာကိုပူကြောက်မိတယ်ဆိုရင်တော့မှန်ပါလိမ့်မယ်ဖူဖူခဏနေပါဦးဖူအေးငါမောင်တောင်းမမာတယ်ခဏနေပါဦးကွာသူမခြေလမ်းတွေကိုအရှိန်ပုံမြင့်လိုက်တယ်ပြီးတော့ခေါင်းငုံငုံလေးရဲ့ရှေ့ကိုသာဆက်ရှောင်းနေပါတယ်သူဘေးဘီကိုတစ်ချက်ကြည့်ပြီးသူမနောက်ကိုပြေးလိုက်ရတယ်။မိသွားတော့ရှေ့ကိုကြော်တက်ပြီးသူမရှေ့တဲထဲမှာပိတ်ရက်လိုက်တယ်။ဖူဖူနေတကယ်ပဲထုံးဝင်မျိုးသွားခေါ်မလို့လား။ညမဖူကဘာမှမဖြေခေါင်းကိုသာတွန့်တွန့်ငုံထားပါတယ်။အဲ့ဒါလိုမျိုးတော့ဝမ်းနဲ့စိတ်ကရှင်နေလိုက်တက်ဆူလာတယ်။တကယ်ဆိုအစကတည်းကမောင်တားတဲ့နယ်မဟုတ်လား။ထုံးဝင်မျိုးကစိုက်နေရအောင်သူမကသွားခေါ်စရာမှမဟုတ်တာ။အခုမှဘာလို့လိုက်လာသေးလဲ။တိရာပေါ်မှာရင်နင်းเจ้าငါတိဆုံးငါတခုခုအရွယ်တိုက်တောင်းချင်ရင်နင်းရဲ့သိခါကိုထိပါမှာဆိုလို့တသက်လုံးဆောင်စည်းထင်းထင်းလာတဲ့မဟာဆက်တော်ကွဲမှာဆိုလို့လိုက်တောင်းမှန်နေရမလားငါ့ကိုချေရတာအလုရှုပ်တယ်တဲ့နင်းမလို့ပြောထွက်တယ်ငါဘာသာဘလောက်ပဲနင်းကိုချစ်ချစ်ချစ်တယ်လို့အရင်စပြောခဲ့တာနင်းမဲမဟုတ်လားငါလဲစိတ်နဲ့ပဲနင်းထက်မပေါ်တော့မလျှော်တဲ့မာနရှိသေးတာပဲဖူမသွားပါနဲ့နော်ခုနကပြောခဲ့မိတဲ့အတွက်တောင်းပန်ပါတယ်သူရဲ့စကားတန်ကြောင့်သူမရှင်နဲ့စကလုံးနဲ့မျိုးချပြလိုက်ပါတယ်ဒါပေမဲ့ထိတ်မရတာကတော့ရှည်ဝဲနေတဲ့မျက်ရည်ပါပဲမသွားပါဘူးငါအဲ့လောက်မရှိဘူးမောင်ကသူမလက်ကိုလာကင်တယ်ထို့နောက်ခတ်တဲ့နဲ့ဆုပ်ကင်ရင်တော်သေးတာပေါ့ဖူရဲ့လို့ခန်းကြီးကြီးလေးရှိရောပါတယ်ကျော်စီသူမျက်နာအခုမှပဲရှင်နဲ့အလုံးကြီးကျသွားတဲ့မျက်နာမျိုးတောက်တိတိချင်းနဲ့သူမကျော်စီသူ့ကိုမျက်မျက်နှုံနှုံဖြစ်မိသွားတယ်။ဒါပေမဲ့အစင်မပြေတက်တာတွေကိုပြင်ဆင်ညှိယူဖို့ကြာတော့ထင်သလောက်မလွဲ။အဲ့လိုတစ်ချက်ချက်ဖြင်းကပဲချစ်ချင်းကတရချင်းနှောင်ဖွဲ့တံငင်သွားတယ်။အဲ့ဒါကိုဖာသာပြန်တော့တန်ရောစင်ဆူလာပါပဲ။
ဟိုဒီမှာချိန်စမ်းဒါပါလဲစားဟုတ်လေစားဟုတ်တော့ဟုတ်တာပေါ့ဒါပေမဲ့ဒါဘာစားဟုတ်လဲလို့မေးတာဘယ်သိမှလဲမောင်ရဲ့ပြင်းရင်လေးတွေ့တဲ့အဖြေစကားသာထက်ထွက်လာတယ်။သူမမျက်လုံးတွေကဝိထုစာအုပ်စီတစ်စက်ကလေးမှမခွာသေးတာမလို့သူစိတ်မရှိတော့ဖူဘာလဲမောင်ရဲ့ခဏခြားစမ်းပါကွာအဲ့ဒီစာအုပ်ကြီးတကယ်တည်းမှခုနကပျော်နေတဲ့ဖီအောင်ဘယောက်သားမှမသိဘူးကဲပျော်အဲ့ဒါဘာစာအုပ်လဲဖူတိချအယုံဆိုင်ပြီပျော်လေမောင်ရဲ့ဒီမှာဖူစာအုပ်ကိုပိတ်လိုက်ပြီလို့ပိတ်ရုံနဲ့မရအောင်နောက်နေ့ကြောင်းယူမလာနဲ့အဲ့မှာမယူလာတော့ဘူးကဲပြောမယ်ဆိုတဲ့ဟာပြောအဲ့ဒါဘာစာအုပ်လေးလဲရင်အဲ့လိုပြောမှကြောစီသူလဲစိတ်ကျေနပ်ဟန်နဲ့တက်ပြင်းတစ်ဆိုင်ကိုရှာပြီးမျက်နှာဖုံးလာလာဒရာရီစာအုပ်လေးကိုငုတ်ချင်မိပါတယ်။ပြီးတော့နည်းနည်းရှက်နေတယ်လို့နဲ့စာအုပ်ဖုံးကိုလက်ဖွားနဲ့အတန်ကြာပုတ်တက်နေတယ်။ဒါဖိုးเจ้าနေရေးထားတဲ့စာအုပ်တိလား။ဟဲ့တကယ်ဒါဆိုဖိုးကိုပေးဖတ်မယ်ပေါ့။အင်းမောင်ကလည်းလေးလိုက်တာစိတ်မပါတယ်လို့ပါလဲမောင်ကရှက်နေရလား။မောင်ကြီးဖိုးဖတ်ပြီနော်။သူမပြောလဲပြောစာအုပ်လေးကိုဖွင့်တယ်။သူကပြောရင်လည်းမျက်နှာလွင်ဟိုးဒီဒီကြည့်လိုက်တယ်။မြမဖူကစာအုပ်လေးကိုဖွင့်လိုက်တယ်။ကြပြရီစာရီဝါသနာမပါတဲ့မောင်ကဘာရီများရှိထားပါလေလို့သိကျင်စောနဲ့စာမျက်နှာကိုအဖွင့်။အတန်ထွက်ဖတ်မယ်နော်။ကျွန်တော်ဘဝရဲ့အမြန်နိုးဆုံးနဲ့အဲ့ဒါဖူကိုပြောရလားမောင်။စောအောင်ဖတ်ပါကွာသိရတတ်တာမဟုတ်ဘူး။စိတ်ထဲမှာအယမ်းဖြစ်လာလို့ခြာရည်တာ။စာစီစာကုန်းနဲ့တော့တူနေလားမသိဘူး။မြမဖူကမောင်ပြောကိုသဘောကျစွာရှင်းနဲ့စာအုပ်ကိုပြန်ကြည့်ပါရယ်။အမေတစ်ခုသားတစ်ခုဘဝမှာမမေပြီးရင်ဒုတိယအတွေ့အကြုံဆုံးမင်းကလေးကဖူပါပဲ။ဟမ်မောင်စာဘလို့ထိပ်ပဲလဲ။စာတစ်ချောင်းမဲ့ဖက်ရသည်အလန်တကြားထားရလိုက်တာမလို့ကြော်စီသူကလှည့်ကြည့်လိုက်ပါရယ်။ဘာဖြစ်လို့လဲဖူရဲ့။ဘာဖြစ်ရမလဲ။မမေပြီးရင်ဒုတိယအတွေ့အကြုံဆုံးကဖူဆိုတော့ပထမကဘယ်သူလဲ။ဟမ်မြမဖူစကားကိုသူနားမလဲ။မင်းနေရလေပထမကဘယ်သူလဲလို့ပထမပြောပြီလေမမေပါဆိုမမေပြင်ဖူးလို့ရှိတဲ့ဟာမောင်ဘွားရဲ့ပထမမမေဆိုမမေပြင်ဒုတိယဘာလို့ဖူးဖြစ်ရမှာလဲမောင်မမေကိုဖဲထားအောင်ဖူးကပထမပဲပေါ့ဟာဘာလို့ပြောနေရလဲပထမပြင်ဒုတိယပဲလာမှာပေါ့အဲ့ဒါမှားလို့လားမှားတာပေါ့မောင်ရေးထားတာမမေပြင်ဒုတိယတဲ့တကယ်ဆိုပထမကမမေဒုတိယကဖူးအဲ့လိုဖြစ်ရမှာပြီးရင်ဆိုတော့ဈားထဲမှာတယောက်ရှိနေတယ်လို့ပြန်ပြင်ရေးမမေပြင်ပထမဆုံးတွေ့တာကဖူးပါလို့မဟုတ်တာကတိကတဲ့ဘာတွေကြောင့်ညာလဲဖူရဲ့ဘာလို့အဲ့လိုပြရမှာလဲမောင်ဆိုလိုတာမမေရတက်ဖူရနဲ့လိုရဒီထိပ်ပဲကိုသိတယ်လေမသိပါဘူးဘာပဲဖြစ်ပထမပဲဖြစ်ချင်တယ်ဖူတူတူရမဖြစ်ချင်အောင်နော်မောင်မမေရတည်တဲ့ပထမဖူရနောက်ထပ်ပထမပူရဲပေါ်မှာပဲကျော်စီသူလဲခေါင်းကိုတပြင်းပြင်းကုပ်မိတယ်ဘာလဲကွာပူရဲပထမရလို့ရှိပါမလားဖူရလဲရှိတာပေါ့မောင်ရဲ့အမြတ်တနိုးဖြစ်တာချင်းအတူတူပထမရတာချင်းလည်းတူအောင်ပါပေါ့တကယ်တမ်းအမှတ်နဲ့တွေ့ကြည့်ဆိုရင်ဖူးက1500တောင်နော်မသိဘူးကွာဘာလို့ပြင်ရမှာလဲမိမိပြီးရင်မောင်ချစ်ဆုံးကဖူးပဲအဲ့ဒါကိုတည်တည်နဲ့မကြောက်စမ်းပါနဲ့မမကြောက်လို့လေဖူးနားလေတယ်လို့ပြောတာမောင်နော်ဖူးကပထမပဲယူချင်တဲ့နေရာယူကွာစိတ်ညစ်လာပြီပြောတာတအားလက်ပေါက်ကတာပဲဒေါသထွက်လာတာမလို့ကြာကြာထိုင်နေလျင်ရှမ်းဖြစ်တော်မြင်သူထိုနေရာကနေထထွက်လာခဲ့ပါတယ်။ဘယ်ရမလဲဖူးကပထမဟင်မောင်အဲ့ဒါဘယ်သွားမလို့လဲ။သူမဝိထုစာအုပ်တစ်ပတ်ခုနကတရားရီစာအုပ်ကိုကရင်ဖျို့ဖျဲပုံစံနဲ့ကတောင်းကနေပြေးလိုက်လာပါတယ်။မောင်ဘယ်လဲလို့ဘယ်သွားသွားလိုက်မလားနဲ့အဲ့မှာပထမပဲယူဒုတိယပဲယူယူချင်တာယူပြီးနေခဲ့လိုက်မလိုက်ခင်နဲ့မောင်ကအဲ့ဒီလိုနည်းနည်းလေးမှစိတ်ငြိမ်စိတ်ရှုံ့မခံပါအထူးသဖြင့်ဖူးရတဲ့တောင်နည်းနည်းမှမခံနိုင်လောက်အောင်စိတ်ဆက်တယ်။ဒါအတိတ်ကြီးနဲ့မောင်မခံချင်အောင်ပြောမိတာဖူးလုံပေါ့။မောင်လိုက်မလာနဲ့လို့ပြောနေရနော်။စိတ်မဆိုးပါနဲ့မောင်ရဲ့ဖူးကစတာပါ။ဘာအလကားစတာဟိဟိစိတ်မဆိုးနဲ့နော်။ပြောပြီးသူမကကြော်စီသူ့လက်မောင်ကိုဖြတ်ခနဲနဲ့လှမ်းဖက်ရင်နဲ့ခေါင်းပေါ်ပြုံးပြလိုက်ပါတယ်။တကယ်စတာမောင်ချစ်လို့လေ။သူမကတအားဖက်တွေထားသောသူ့ရဲ့လက်မောင်းပေါ်ခေါင်းလေးမြင်တလန့်ချင်းလျှောက်လာပါတယ်။သူထံကတပြင်းထန်တဲ့တဲ့ကိုကြားလိုက်ရတယ်။ဒါဆိုမောင်စိတ်ဆိုးပြီလို့သူမသိလိုက်တယ်။မောင်ကဖူးကိုတကယ်စိတ်ဆိုးသွားလာရင်အဲ့လောက်လေးတော့ဖူးကိုတီးမခံနိုင်ဘူးလား။မဟုတ်ပါဘူး။ဖူးနဲ့လိုက်တွေ့ပြီးညင်းနေရန်ဖြစ်မှဆိုလို့ထထွက်လာတာ။မောင်ကစိတ်ကျဉ်လင်ပြေးသွားပြီမလို့စိတ်ရှည်လက်ရှည်လေးတန်းနဲ့ပြန်ဖြေပါတယ်။မောင်ကမောင်ကိုမိခိုးပြီးတော့စကားတွေကိုတွတ်တွတ်ပြောကာကပ်ပါလာတဲ့ဖူးကိုတချို့ចောင်းသူတွေကချစ်ပြီးမတားကြလားလှမ်းစားပါတယ်။သူမကတော့ဘာကုန်းမှခရုမဆိုင်ချေ။ဒါဆိုဖူးကိုလိုက်မလာနဲ့ပြောတာရော
ကျောစီသူကခဏငြိမ်သက်တူဝင်ပြီးမှအဲ့ဒါဖူးချောင်းညောင်းမှဆိုလို့လေလို့ပြောတာမှန်သည်ဖြစ်စေမှားသည်ဖြစ်စေဖူးလဲယုံကြည်ပါတယ်မောင်းနှုတ်ကထွက်တဲ့စကားအမှန်တရားဖြစ်စေမူသားဖြစ်စေနှလုံးသားအတွက်ချုံမိန်စေရတာအထက်ကအဲ့ဒါလောက်ထိယူသွတ်ဆွလန်းစွာမျက်နှာတမိုးထားကြရပါတယ်မောင်းထီတခါမြမြဘူတောင်းချန်တာတော်တော်လေးကိုဆွလုံးနေလို့တချောင်းလုံးကပြောဆက်မဲ့တွင်သားတယ်ဖြစ်ပုံအားထီလို့မြမြဘူတို့အင်္ဂလိပ်စာဌာနကဆရာကရော်ဝဲလို့တော့ပျော်ဝဲရှင်ဝဲနေတဲ့ stage show season မှာထဲဖို့ခွင့်ပြုချက်ရတာကြောင့်အလုံးဦးမျိုးနေတဲ့ချိန်အဲ့ဒီထဲမှာအတွက်ကြဆုံးကကျော်စီသူဟုမြမြဘူထင်းနေဘာကြောင့်လဲဆိုတော့ကျော်စီသူကတချင်းဆိုတာဘာညာကိုသူမထက်ပေါ်ဝါသနာထုံတယ်မြမြဘူကတော့ကြပြားရီစာရီလောက်ဘာမှအာရုံမထားတဲ့သူဖြစ်ပြီးတော့ပျော်ဝဲရှင်မွေးအတွက်ဆိုပတ်စံကောက်တာတော့မထက်မြမြဘူပျော်ဝဲရှင်မွေးအတွက်ပတ်စံထည့်လေရအလုံးစုံလောက်ရှင်နေပြီနင်မဲကြံတော့တာပတ်စံလာကောက်တာသူမမျက်မုံကျူးနေတဲ့ဟင်းကျော်လူကောင်တေးသလောက်နေရတကဆက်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 ပါတတ်တဲ့ဟင်းကျော်ကအထက်တန်းကြောင့်ကလေးကမြမြဘူနဲ့တခမ်းနဲ့လုံးဝမတည့်ကြတဲ့သူတွေမတည့်တာလေမြမြဘူကဟင်းကျော်ကိုကြည့်မရတာပါကစားရေးအငင်းထူလို့ယောက်ျားလေးတမဲမိမလို့မိမရအတန်းပြောလို့မျက်နှာရှူလို့စသဖြင့်အကြောင်းအရာတွေပြည်နေရပေါ့တက္ကသိုလ်ရောက်တော့လေရေဆက်ကမကုန်တနှစ်ထဲဆယ်နှစ်အောင်ပြီတမိကြားရဲอยู่တခန့်နဲ့အတူစသင်နေရတယ်ဟင်းကျော်ကမျက်မြဖို့ဘလို့ဆိုတာတေးတာမြစ်တာတွေကိုအတန်းထဲမှာဖောက်တဲချတယ်ကြောင်ပြေးတာအစစာခိုးချလို့ထမ်းမိခံရတာအဆုံးငယ်ကျိုးငယ်နာတွေတလုံးမကြံဖော်လို့အမြင်ကိုကတ်နေပါတယ်မပါဘူးမဖို့တော့နဲ့မမှန်လို့စိတ်ညစ်နေတာအဲ့လိုမပြောနဲ့လေဟာတခန်းလုံးထွက်ရနေတယောက်တည်းမထည့်လို့ရမလားမရရင်ကြိုက်တဲ့နေရာသွားတိုင်းမထည့်နိုင်ဘူးဒါဆရာဆရာမတွေကိုတိုင်းဘယ်ွေးဘယ်များဆိုပြီးစီကန်းချခဲ့တာမဟုတ်ပဲအတန်းနဲ့ကဒီလိုကိစ္စတွေမှာလှုပ်ရှားနေသူចောင်းသား၄-၅ယောက်အတီးပြုတ်သတ်မှတ်ပြီးစီစဉ်နေရဆိုတော့ဘဲမှတန်မရမှန်မှမြင့်မြဖို့တည်ပါတယ်ဘဲမှမတန်အောင်နေပတ်ဆက်မထည့်ရကြအောင်စသွားကတ်ထားပါကတ်ပေါ့နေသွားကရင်ငါရေးတဲ့ကြပြပါယူသွားရော့ဟင်းကျော်ကမြမြဖို့ကမ်းပေးတဲ့ဆာရွက်ခောက်ကိုလှမ်းယူပြီးပြီးမှပတ်စံကိစ္စတတိယကနေအဲ့လိုတော့မလုံနဲ့မြမြဖို့နေပတ်စံလောက်ကိုဒီပတ်စံလောက်နင်းထဲနေတာအားလုံးသိရပေးဆွကြည့်ပါလားနင်တို့ဘာသာမနေနိုင်မထိုင်နိုင်တီဝိုင်းငါးပြီးအတန်ကောင်းဟိမဲ့ပွဲဆူကျင်တဲ့ဖို့ဆူကျင်တဲ့ဆွန်လဲလေဖြစ်အောင်ဆုထဲပါလားဟင်ငါလည်းဘာဆိုင်လဲဘာဆိုင်ရမှာလဲနင်လည်းအင်္ဂလိပ်စာပဲလေအကုန်လုံးထဲတာနင်ဘာလို့ကပ်ဖောက်နေရလဲပြောပြပေးလေငါဘာသာကပ်ပဲဖောက်ဖောက်ခွာပဲဖောက်ဖောက်အကုန်ထဲတယ်ငါမထဲဘူးနင်းချိုက်တယ်လို့စီစဉ်နေရတကပါတဲ့ဖိုးပါကြီးပြီးရောအေးနင်းနာမယ်ငါသွားကတ်မှာပြီးမှငါ့ကိုဆူးမဆူးနဲ့ကြံဖန်တွက်ကတ်နေရပတ်စံမထဲတဲ့အကြောင်းတစ်ချောင်းလုံးသိအောင်ကတ်မယ်သဘောပဲဟဲ့ငါကပြပါပူရက်ကတ်နော်ဒါမှပတ်စံမထဲတာငါမှန်းပို့သေးချာမှာအေးနင်းစကားနဲ့နေမယ်ပြီးမှငါတို့ကိုလာမတောင်းချမ်းနဲ့အခြေအနေကိုညင်သက်စွာနားဆွင့်အကဲခတ်နေတဲ့ထွန်းလင်းနာပါဝင်ပြောပြီးသူမရှိမှထုံးနေမောနဲ့ထွက်သွားပါတယ်ခဏနေတော့မြမြဘူးလည်းအတန်းနဲ့ရထွက်လိုက်တယ်။ဒီကောင်နေကြပြားကိုဖတ်ကြည့်ပြီးမကပ်ဘဲနေတာတေးချသမှု။သူမလက်ထဲမှာမိတူကိုပြီးခြံထားတဲ့ကြပြားစာရွက်ကိုထက်ကပ်ဖို့နောက်ကလိုက်သွားခြင်းဖြစ်ပါတယ်။ကြောင်ညာဘုရှိမှာចောင်းသားတို့ရွှေရွှေရှိမြမြဘူးလာတော့မြမြဘူးလာတာတွေ့တော့ရဲသူမတိမတာရှောင်ထွက်သူရဲကြည့်သူတွေနဲ့ပွဲပူစီသွားပါတယ်။မနာကောင်နေမြမြဘူးပတ်ဆက်မထဲတဲ့ကြောင်စလုံးကြီးနဲ့ရေးပြီးကတ်သွားတယ်ဒေါသထွက်ရပါမယ်ဒါမျိုးကအရေးထူနေပြီမလို့သူမပြုံးနှောင်ပြုံးလိုက်သေးတယ်အဲ့ဒီစာရဲ့ဘေးနားနေရာလွတ်မှာတော့သူတို့ထက်မသေးသောဆက်လုံးအရွယ်နဲ့ရေးထားတဲ့သူမကဗျာကိုကတ်ထားပါတယ်ဒွေချူလာလေးချူလာမသိဆက်ဟက်ရေးထားတဲ့သူမရဲ့ကဗျာကချွန်ညာပုံမှာအထင်ရှားကြီးနေရာယူလေတော့ဒါကိုကသူမရဲ့အကွက်ကြကြချူတင်ချန်စီမှုတွေကပနာမတစ်ခုပဲဖြစ်ပါတယ်စပူရစ်တခွင်လူဖြစ်လျင်အပျော်ပါမတ်တာကြောင့်မော်ကြွားကြသူသူကအလုတ်ပေါ်ပို့လုကြပါတဲ့အပြုတ်လို့အပြုတ်လုချင်နေသောမေခင်ကညာမောင်ဟဝါတို့ကစုကရုံးပါလို့တိမ့်ကျုံအလှခံမဟန်ပေါင်းကြောင်မိတ်လိုက်တန်နဲ့ဟစ်ကျွေးမဲ့အစီစဉ်ဘသူဝင်ဝင်ငါမထင်နိုင်လို့ဘူတော်ကပြန်ညင်းထားကြောင့်လူသဘောမှန်အကြံရင်းတွင်နဲ့ခံပြင်းပြီးအေကန်မနေပြန်တော်လန်ဖောက်သူကြောင့်မသွေမှန်ဖော်လန်ကောက်ခါပတင်မြောက်ကစည်ရင်ချက်ရတယ်အကျဉ်းနှိပ်သာအင်္ဂလိပ်စာကတည်းမြမြဖို့ဒုတိယနှစ်အင်္ဂလိပ်စာကျောညာဘုရှိမှာလူတွေကဝိုင်းအောင်နေပါတယ်ကြပြာကိုဖက်ပြီးတတော်တော်ရှင်နေကြအောင်မလို့တယောက်ကအစတရားဆိုသလိုလူတွေကစိတ်စိတ်တုန်နေပါတယ်ထုံမြင့်ကွင်းကိုလက်ပိုက်ရက်ကြီးကသဘောကျနေသူကမြမြဖို့မြမြဖို့ကတော့လှုပ်ချလိုက်ပြန်ပြီအဲ့ဒီတည်းကျောစီသူနာကိုပေါက်ကြားသွားတယ်
ဘယ်ကနေစပြီးဘလို့လောက်တာအစတငယ်ချင်းတွေကပြန်ပြီးတော့ဖောက်တယ်ချတာမလို့သူမရဲ့ဖယူးချလိုက်ပုံကိုသူသိလိုက်ရခြင်းဖြစ်တယ်။ဒေါသဖြစ်တဲ့ဟာတွေရောရှက်တာတွေရောပေါင်းပြီးတော့စူပူအပြစ်တင်ဖို့လိုက်ရှာတော့သူမကိုအတန်းနဲ့မှမတွေ့တကယ်တမ်းတွေ့လိုက်တော့ကြောင်ညာဘုံနဲ့မှလန်းမကန့်မှာဘသူကိုမှခယူမဆိုင်ထိမထင်မျက်နှာပြင်းနဲ့ခအီးလက်ပိုက်ကြည့်နေပုံကအသေးရစရာဖို့အမလီလှမ်းလိုက်တာမောင်ရဘာဖြစ်လာလဲဘာဖြစ်ရမှာလဲနင်ပါလို့တာလဲနင်မဲတည်မှာပေါ့ဟာအဲ့ဒါဘာလို့ဖြစ်တာရောချစ်တော်မောင်ရဲ့ချစ်သူများနင်နေငါရင်းနဲ့မားလိုက်လားပြောင်ချုံချုံငွတ်တော့တော့ပြောလိုက်တော့ပူပြီးဒေါသထွက်သွားပါတယ်ဖို့နင်အဲ့လိုလှုပ်ချင်အောင်လုပ်ပြီးတော့ယူချင်အောင်မဆောင်နဲ့ယူချင်အောင်ဆောင်ရမယ်လို့ဘေးဘေးတင်ဆရာမရဲရမချိခိုင်းတာပါအောင်မောင်ရဲ့ဘာကိစ္စယူချင်အောင်ဆောင်ရမှာလဲဖို့နင်ဘာမှဝိလေကြောင့်ပဲလုပ်မနေနဲ့အတန်းထဲမှာနင်ပြဿနာဘာပြဿနာရှာခဲ့ပြန်ပြီလဲမောင်တင်ဘာလို့လာမင်းနေလဲလူကိုနင်းနေငါရင်နဲ့နားထောင်ကောင်းနေမထင်နဲ့နော်နှစ်ထပ်ကအသက်ကြီးတယ်မဖြစ်စလောက်လာလေးကြည့်တာအောင်မြသူမကနေရာယူလို့မဆုံးတော့ချင်းဘလောက်ပဲအမျက်တနိုးနန်းစားလေးတွေတုံတုံနည်းနည်းစိတ်တို့ဒေါသထွက်တာနဲ့နင်းငါဆိုတာတွေဖြစ်ကုန်ပါတယ်သူတို့နှစ်ယောက်ဆက်ဆံရေးကယူသားပွင့်လင်ပါတယ်နှစ်ယောက်လုံးကဟန်မဆောင်တက်တာလေးတစ်ခုပဲဇယက်ချင်းတော့တူပါတယ်ဒါရီငါ့ကိုမပြောနဲ့ဖို့နင်းမရှက်ဘူးလားအဲ့လိုဘယုတ်ဒုက္ခလို့ရတာတော်တော်ရတာတွေ့နေဟုတ်လားဒါဘယုတ်ဒုက္ခလို့တာမှမဟုတ်တာငါ့မှာပစံမရှိလို့မထင်အောင်ပြောတာရှင်းရှင်းလေးသူတို့ဘာသာပြဿနာရှာတာလေသူမစင်စစ်ပေးဘဝမျက်ခုံးကိုပင်လိုက်ခေါင်းကိုရှင်းလိုက်ပခုံးကိုတွန်းလိုက်နဲ့အမြင်ကပ်ဖွယ်ကောင်းနေပါတယ်သူတို့ကပြဿနာရှာတာမဟုတ်ဘူးပြဿနာရှာတာနဲ့ဟိုမှာနင့်လက်ချက်မဟုတ်လားလူတွေအုံမီးဟားတိုက်နေအောင်တော်တော်သဘောကျနေရလားမိန်းကလေးတမ်းမဲ့ကိုနဲ့တင့်ဒေါ်လာမတင့်ဒေါ်လာမတွေ့ဘူးရှေ့ရောက်ကောင်းမှလည်းမနားမလဲဘူးလားဟုတ်တယ်ငါပြဿနာရှာတယ်ရှက်လဲမရှက်တတ်ဘူးအဲ့လိုမိမအောင်နင်ပါလို့လာကြိုက်နေလဲဟမ်နင်ငါကြောင့်မကြားခဲ့ဘူးလားဟုတ်တယ်ငါတိတိနဲ့နင့်ကိုအရှူးထားပြီးချစ်ခဲ့တာအဲ့လောက်ဆိုးမယ်လို့ထင်ကုန်မထင်ဘူးဘာတွေလဲတဒန်းလုံးစီစီလုံးလုံးလုံးနေတဲ့ကိစ္စကို तू ကဖျက်လို့ဖျက်စင်ဘာလဲငါအဲ့လိုလိုက်တာနဲ့နင်တို့စီစဉ်ကြီးကပြတ်သွားပြီလားပြတ်သွားပြီဆိုရင်လည်းနင်လည်းဒီတိုင်းမနေရအောင်မှတ်အခုလောက်သိခံနေတာကိုကျေးဇူးတင်ရောဒီကိစ္စမှာပွဲဖြစ်မြောက်ရေးအတွက်ငါတို့တငယ်ချင်းတွေစုပြီးစူးစမ်းထားတာနင်ပါသိလို့လေ Sorry မောင်အရာအလုံးအမဟုတ်စိတ်ညစ်စီမှုမြည်ရွယ်ခဲ့ပါဦးဒါပေမဲ့မောင်ကတော့ကိုယ့်ရဲ့ချစ်သူတယောက်လုံးကိုပြစ်ပြစ်ခါခါစကားလုံးနေနဲ့နာကျင်စေခဲ့တယ်နော်ဘာသိလို့လဲဟုတ်လားအဲ့လောက်ငါ့ကိုရှော့မထွက်နဲ့မောင်နင်တို့စီစဉ်နေအလုံးငါသိပြီသားဒီပွဲမှာနင်ရဆရာကြီးအဆူတော်ရွှေတာတော့နင်စိတ်ကြိုက်တယ်ကြည့်ပဲငါကြည့်မရပါဘူးဆိုရဲအေးအေးတိန်တို့ဝေစာဖြိုးတို့ကထိတ်ဆုံးကပြီးတော့နေရပါအရှက်မရှိတဆုံမဲ့ပေါ့ဟုတ်လားဟုတ်တယ်အဲ့ဒါဘာဖြစ်လဲအေးတိန်တို့ရွှေတာလဲတကယ်ဆူရက်လို့ရွှေတာနင်ဘာမနာလို့ဖြစ်နေရလဲဘာငါမနာလို့ဖြစ်ရမယ်ဟဟလားရီစရာကောင်းလိုက်တာနင်တို့ဘာသာယူကြငါမယူအေးတိန်နဲ့ပတ်သက်ပြီးနင်ရဲ့စိတ်ထဲဘာတွေဖြစ်နေလဲငါသိတယ်အဲ့လိုမျက်နှာတိန်နဲ့တခြားလူတွေကိုသွားလိမ်မျက်မြဖို့လာမလိမ်နဲ့တိန်တို့မှာပဲနင်ဘာတွေဖြစ်နေရလဲဖို့လက်ဆောက်တက်တော့နင်ကငါနဲ့အီတင်ရွှေတဲ့ကိစ္စမချိမခဲဖြစ်နေပြီးတော့အားလုံးရှောက်ရမ်းနေတာပေါ့ဟုတ်လားမျက်မြဖူကဘလောက်မျက်နှာပြောင်တိုက်တိုက်ဘယုတ်ကြကြသူမတဝင်တူတာရောဘယ်တော့မှရှူးသားစွာဝန်မခံပြီးတော့ဟန်လေးမဆောင်တက်ပဲလိုက်တဝင်တူနေပုံကရေစရာကောင်းနေပါတယ်ဘာရှိတာလဲဘာရေစရာပါလို့လဲသူမမနေနဲ့မထိုင်နဲ့ဖြစ်သွားပုံနဲ့ရှမ်းထောင်နေတော့နှကန်းဆူလိုက်မျက်စောင်းရွယ်လိုက်နဲ့ပွားစီပွားစီလုံးနေပုံကခလေးဆိုးကြီးလို့ဖူနင်ကတော့တုံ့နေရမလားဘသူမှမရှိပဲနာနာကပ်မေးပေါ်မှာရှင်းခုံချင်းစပွဲတူတူလေးသူမနှကောင်းရှုပ်နှကန်းကိုဆူထော်ပြီးမတည်ဦးလေလို့ပြန်ဖြေတယ်အဲ့လိုဖြေလိုက်တာဟုတ်ကဟုတ်ချက်ဟုတ်မှာပေါ်လို့အထိတ်ပဲထွက်နေတယ်ရောထုံမူရကြောင့်မဲ့သူ့ရင်ထဲမှာဒေါသတွေပျောက်ကွယ်သွားပါတယ်ငါနဲ့ကိုတိတ်ချစ်တယ်ဖို့သူတီတူပြောရင်လည်းသူမပခုံးလေးကိုတင်းတင်းဖက်လိုက်တယ်မြမြပူရှင်ထဲမှာပီတီစမ်းချောင်းလေးဖြည့်ဆည်းသွားပါတယ်။သူမလည်းဘာသားနဲ့ထုထတာမှလို့အပျော်ရီကမြဝန်းကတဆင်မျက်ရည်စားရဖြစ်နေရှမ်းချသွားတယ်။ဝမ်းသာလို့မျက်ရည်ကျတယ်ဆိုတာဒါမျိုးလား။ဘာပဲဖြစ်ဖြစ်သူမပြောပါတယ်။ချစ်သူရဲ့အတိမတ်ပြုအလေးနဲ့ထားခံရသလောက်စိတ်ကြည်နိုးစရာဒီကဘာမှရှိပါအောင်မလား။အစကတည်းကအချစ်ကိုလိုချင်လို့အချစ်ပေးခဲ့တာ။ကျန်တာဘာလို့ဒီလိုလဲ။ဒီလိုနဲ့ပဲသူတို့နှစ်ယောက်ချုပ်တခါချောက်တလဲနဲ့ရှေးလိုင်းကိုလိုက်စိတ်ဆူးစိတ်ကောက်လိုက်ပျော်ဝဲရွှင်ဝင်းလေးကိုရှောက်လာပါတော့တယ်။တစ်ချက်ဆိုပြီးလည်းအကောင်းဆုံးအတော်ဆုံးလူကိုရွှေ့ပြီးတော့ဆုချင်းမြင့်တဲ့အစီအစဉ်တော့ပါလိုက်သေးတယ်တဲ့။
်ကျော်စီသူဟာမြမြပူနာမယ်နဲ့ပြောပွဲရွှေမွဲကိုထည့်ပေးလိုက်တယ်မလို့အစဉ်ပြေးသွားပြန်ပါတယ်သူတချင်မဆိုပါဘူးလို့ကတိပေးတော့ကြောင့်အိန္ဒိယမြမြပူကြောက်အောင်လာတယ်နန္နာလည်းပျော်ရွှင်ပူဝီထူးဆန်းတာလက်ထဲမှာပန်းစီချင်းနဲ့မောင်ဤသိန်းတို့တချင်ဆိုဖြစ်လာရင်အင်းဆိုရဲအစီအစဉ်ရသူကနောက်ကျတယ်ယောက်ျားလေးတွေကအရင်ဆုံးမှာဩဒီပန်းစီကဘာလို့ဖို့လဲဘာလို့ရမှာလဲတချင်းဆိုရဲသူတွေကဖူးသဘောကျတဲ့သူကိုဆက်တာမှာပေါ့ဖူးသဘောကျတဲ့သူတွေရှိရဆိုရင်လဲဖူးကစင်မော်ကိုတက်ပေးဖို့စဉ်းစားထားတာယောက်ျားလေးတွေကိုမပေးရအောင်နော်စိတ်ချပါမောင်ရဲ့မောင်ကလောရင်ဒီတကြောင်လုံးမှာရှိတဲ့ယောက်ျားလေးကိုဖူးကမင်းကလေးလိုပဲသဘောထားတယ်ဩဘလို့မောင်ကလည်းအားလုံးမင်းကလေးလိုပဲသဘောထားတာလေအဲ့ဒါမှစိတ်ဝင်စားတော့ဘောဟုတ်ဘူးလားဟေးမမြဖူကပန်းစီတွေပိုင်းနေပါလားအေကန်နာကကြောစီသူတချင်းဆိုမှထင်နေအေးဟေးငေါရောင်တငယ်ချင်းတွေအတွက်ပန်းစီမစီစဉ်ခဲ့ရအောင်သူယူလာမြမသတိရတော့တယ်ဒီလိုဆိုတော့လေမမြဖူကစိတ်ကူးကောင်းသားပဲလို့ကြောစီသူစိတ်ထဲချိန်ပြီးမှတ်ချက်ချလိုက်တယ်တွေ့လားမသူတို့တွေကအလကားနေမိတ်ကက်လေးနှကန်းနေဆိုစပင်းနေဆက်တင်လုပ်ပြီးလှဖို့ပဲစိတ်ကူးနေတာတကယ်တကယ်ကြတော့ဘာမှအဖြစ်မရှိဘူးပကြခင်ပွဲကစပါတော့မယ်အတန်းတည်းအဆိုးဝါသနာရှင်ယောက်ျားလေးတွေကတယောက်ပြီးတယောက်ဆူကြတယ်နေလင်းကစိုက်တိဆိုင်ရဲ့အမောင်းအဆိုင်ပန်းကိုအဆိုင်ငယ်နေနဲ့ခြေကွဲဆွံ့မြေဝဲဆူသွားပါတယ်အားလုံးတချင်းထဲမှာမျောနေပြီးတော့လက်ခုပ်တီးဖို့ပဲတတိမရဟင်းကျော်ကတော့သူနဲ့လိုက်ဖက်တဲ့တချင်းကိုရွေးဆူတယ်ဘာပဲလုပ်ရလို့ရတဲ့အောက်ကကြည့်တဲ့ကောင်းနေထဲမှာပြီးရင်အိမ်သာဆေးရမယ်ဟင်းကျော်လို့လှန့်ဟောကြတယ်ကျော်မင်းခိုင်နှစ်ယောက်တော့ခင်မောင်တို့ရဲ့တပည့်သူမတ်ရွှေထားအချင်းဆုံးတော့အားလုံးလက်ခုပ်တီးတယ်။ခင်သားမြင့်တယောက်တော့လက်ခုပ်မတီးပဲကြော်မင်းခိုင်ကိုဖူးကြည့်ကြည့်ပြီးတော့သူ့ကိုရွေးဆိုလိုရယ်လေ။ယောက်ျားလေးတွေအလှည့်ပြီးတော့မင်းကလေးတွေအလှည့်ရောက်တော့နွယ်နီဝင်းကမေဆွေရဲ့မောင်တချင်းကိုဆူဆူနှစ်နှစ်ဖြစ်ညော်ဆိုရယ်။မဖြစ်နိုင်တော့ကြောက်မှာပဲဟဲ့။ဒီလိုမျိုးမောင်ဘလို့ဖြစ်ဖြစ်ဖြစ်မရတော့ဘူးဆိုတဲ့နေရာရောက်တော့ကောင်းလေးတွေဝိုင်းအော်ပြန်တယ်။တယောက်ပြီးတယောက်ဆူသွားနေအီအီတိတ်အလှည့်ရောက်လာတယ်။သူမကကြတော့အမူအရာလဲလှုပ်တက်ရုပ်လဲမဆိုးတာမလို့အားလုံးညင်သက်ပြီးတော့အာယုံဆိုင်ကုန်ပါတယ်။မောင်ဟမ်မမြဘိုးကကြော်စီသူ့နာကိုကပ်ပြီးတူတူလေးခေါ်တယ်။အေးတဲ့ကိုပန်းစီသွားပေးပါလား။အာမပေးရဘူးရှက်စရာကြီး။မောင်လည်းတဒန်းသားချင်းနဲ့ရှက်စရာမဟုတ်တာသွားပေးပေးပါ။သူဆိုရလဲကောင်းတယ်။အဲ့တချင်ဖူးလဲကြိုက်တယ်။အဲ့ဒါဆိုဖူးသွားပေးလေ။ဟွန်းဟွန်းဖူးမတက်ရဲဘူး။သွားပါမောင်ရဲ့သွားပေးပေးပါနော်။မောင်နဲ့အေးတဲ့နဲ့ခင်းနေရပဲဟာ။ပြောပြဆွဆွနဲ့သူမကျော်စီသူလက်ချေကိုပန်းစီကြီးအတင်းထုတ်ထည့်သွားပါတယ်။ကျော်စီသူကခေါင်းကုပ်ရင်နဲ့ပန်းစီကိုယူပြီးစတိတ်ပေါ်ကိုတက်ခဲ့တယ်။နောက်မှာမြမြဖူးကလက်ပိုက်လေးရဲ့မိမ့်မိန်ကြီးပြုံးပြီးကြံ့နေခဲ့တာကိုမသိရှာပဲ။ဆွနေတဲ့ဤတဲ့ကကျော်စီသူနှင်းစီပန်းစီကန်လာမြင်တော့အမှုရရပို့အပြုံးလေးချူလာတယ်။ပြုံးထားစမ်းသဘောကျတယ်မလားအဲ့လိုဆို။ကျော်စီသူလက်ထဲထဲကန်နေကြမှာပန်းစီရခါချင်တဲ့ပြောစိတ်ထုတ်ကိုဖြစ်လွတ်လိုက်တာအခုလောက်ဆိုတရွတ်တရထွေးပိုက်ထားတဲ့အီးသိမ့်ရှင်ခွန်းနဲ့နှင်းစီဖူးတွေပေါ်အဲ့ဒီရွံစရာအင်းဆက်တွေတရရပြည့်တက်နေလောက်ပြီးအပျော်စိတ်လေးကသူမရှင်နဲ့တလိမ့်လိမ့်တက်လာလို့မပြုံးမဲမနေနိုင်ကျော်စီသူကပန်းစီပေးခဲ့ပြီမလို့မြမြပူပြီးနာကိုရောက်လာတယ်။သူဆိုတာကောင်းတယ်နော်မောင်သူဆုရမှာတည်ကြတယ်။ကျော်စီသူကမြမြဖူးရဲ့ကြည်မှုမှုကိုအံ့ဩနေပါတယ်။ဘာကြောင့်ဒီလောက်တောင်သဘောထားတွေကြီးနေရပါလဲ။မြမြဖူးကတော့သူမအကဲခတ်တဲ့ကျော်စီသူမျက်လုံးတွေကိုမတိကျွံ့ကျွံ့ပြုတ်ပြီးတော့ဤသိမ့်ရဲ့အမူအရာပြောင်းလဲလာပုံကိုပဲကြည့်လိုက်ပါတယ်။ပထမတော့မတိမသားလေးမဲ့သွားယုံနောက်တော့မျက်နှာရှုပ်မဲ့လာတယ်။အချင်းဆိုနေအာအာအီအီညီးတဲ့နေပါထွက်ပြီးတော့ရွာစီရွာစီဖြစ်လာပါတယ်။ရုတ်တရက်ဘဲကမှန်းမတိဘာကောင်းနေကမှန်းမတိဘာလို့လို့ဘာကရမှန်းမတိတချင်းကိုပဲကြိတ်မိတ်တိဆွနေပုံကအင်မတန်မှရှည်စရာကောင်းလာပါတယ်။ကြတော့တချင်းစာထားတဲ့အာအာအီအီဆိုတဲ့အတန်လေးကျဲလောက်လာအောင်မလို့တယောက်မျက်နှာတယောက်ကြည့်ပြီးဘာတွေဖြစ်ကုန်တာပါလဲလို့မြမြဖူရဲ့ခါချင်းကောပနီတက်ပြီးတော့အီအီသိန်ကိုကောင်းကောင်းနှိမ့်ဆက်နေပြီလေအီသိန်ဟာပန်းစီကြီးကိုအလန့်တကြားငုံကြည့်ပြီးပြစ်ချကအောက်သို့ပြေးဆင်းလိုက်ပါတယ်ထိုခါမှအားလုံးအချင်းလေးကိုသဘောပေါက်သွားတယ်သူမပန်းစီကိုသာလွှတ်ချတာမိုက်ခရိုဖုန်းကိုမချသေးထို့ကြောင့်မိုက်ခရိုဖုန်းလက်ထဲမှာရှိနေတဲ့အတွက်ချော့စီသူနင်လူရုံမှာဒါနင်ငါ့ကိုတမင်သက်သက်လောက်တာမလားအတန်နဲ့ကြီးနဲ့အဟိရှံတွေ့လိုက်တာမလို့ကျော်စီသူ့မှာဘာလို့လို့ဘာကရမှမသိဖြစ်သွားပါတယ်။သွားတောင်းမရမှာလားအထီးကလက်တဲ့တည်းခရမျက်မြဖူးနေပဲရှံဖြစ်ရမလားဝေခွဲမရဤသိန်းကကိုဘောတက်နေရပြွဲစိတ်တွေကိုပုတ်သက်ခါကြရင်ဘလို့မှခါမရတဲ့အစုံမင်းကလေးအင်သာဘက်သို့ပြေးသွားပါတယ်။
တချင်းဆိုတဲ့အစီအစဉ်ကလည်းရုပ်သေးသေးဖြစ်သွားတယ်။ဆိုလိုပြီးပေမဲ့စူပေးဖို့ရွေးချယ်မယ်လို့လည်းကြောက်စီသူပါတာမလို့ဘာလို့မှမသိဖြစ်သွားတယ်။ရဲသူကရဲပြုံးသူကပြုံးထိုစဉ်ဟင်းကျော်ကမိုက်ခရိုဖုန်းကိုကောက်ကန်ပြီးဟုတ်ကဲ့အင်္ဂလိပ်စာကျောင်းသားကျောင်းသူများနဲ့ခုနကတီးဆွဖြောဖြေးသွားတဲ့ဝါသနာရှင်ဆိုတော်များခင်ဗျာအစီအစဉ်ကဒီမှာပဲပြီးဆုံးပါပြီ။စူပေးပွဲကိုမနှက်ပြတ်မနှက်မအတန်းတန်ရင်ဆက်လက်ကျင်းပပါမယ်။အားလုံးထားနေဝေါကနေရေကနေအတန်းနေစင်ညာထွက်လာပါတယ်။ကျော်စီသူကမျက်မျက်ဖို့ကိုထောသားတကြီးအော်ဟစ်ဖို့လှည့်ကြည့်ပေမဲ့မဲမင်းကြီးမှဘယ်ချိန်လဲကလစ်ထွက်သွားလဲမသိပေးနာမရှိထို့ကြောင့်ဤတိမ်တွက်လက်ထဲကနေပြန်မထွက်လာခဲ့အခန်းပြင်ကိုအလင်းမြန်ပြေးခဲ့ရပါတယ်ကျောင်းဝင်းထဲမှာသူမကိုတိတ်မရှာလိုက်ရပါလမ်းလျှောက်ရင်းနဲ့အော်ဟစ်ရဲမောနေတဲ့သူမကိုအဝေးကနေလှမ်းတွေ့လိုက်ရတော့ကျော်စီသူရှင်နဲ့ထောသားတွေလုံလိုက်တက်လာပါတယ်မျက်မျက်ဖို့နေငါးမျက်နှာကိုတေးချကြည့်စမ်းကြည့်လေအောက်တန်းကြလုံးနဲ့စိတ်တနစ်မှရှိနေတာငါမသိခဲ့ဘူးအခုငါမြင်ချင်လို့ငါမျက်လုံးတွေတက်တက်ကြည့်စမ်းပါသူစကားသူမရှင်ကိုအေးဆက်ထုံကျင်သွားပါတယ်အပြစ်ရှိသူတယောက်မလို့မြတ်ဝန်းဆောင်ကအတိပတိလမ်းမထက်ကရွက်ချောက်တွေကိုပဲရဲတနေကြည့်ဝင်ပါတယ်ပြီးတော့နှုတ်ဖျားကတူဖော့ဖွားလေးဖူတောင်းမှန်ပါတယ်မောင်နေ့ပစကဒီလိုစကားမျိုးဘယ်နှခါထက်ကြားနေအောင်ပါလဲလှုပ်ချင်တာလှုပ်ပြီးတောင်းမှန်ပါတယ်ဆိုတဲ့စကားမျိုးလူတိုင်းပြောတတ်တယ်အခုနေလုံးလိုက်တာဘလောက်ရှုပ်ပြက်လဲနေရပြက်မှတ်ကငါလာအေးတိတ်လားအဲ့လောက်ဆူဆူဝါတိုက်ခိုက်ရအောင်ဟိုကနင့်ကိုဘာလုပ်နေလို့လဲနင်သူ့ကိုကြည့်မရလို့လုပ်တယ်ပဲထားဘာလို့ငါ့ကိုလူမိုင်းငားတာလဲအရှာအလုံးကမောင်းတိတ်ချလို့မောင်းကိုတစ်ဖက်သက်ကျွေနေတဲ့အေးတိတ်ကိုမုန်းလို့ပြီးတော့မောင်းကိုသူ့မုန်းသွားအောင်လုပ်တယ်ဆိုတဲ့အကြောင်းပြချက်တွေရှင်ထဲမှာပဲတက်ဆွနေပြီးအပြင်သို့ထွက်မလာနိုင်ခဲ့ပါလက်မြဖို့ငါနင့်ကိုတိတ်ရှုံသွားပြီတိတ်လားပြောပြီးခြာကနေလက်ထွက်သွားတော့သူ့ရဲ့ကြောပြင်ကိုအထိတ်တလန့်မော့ချီမှာမျက်ရည်တမန်ကျိုးသွားပါတယ်။မောင်မုံသွားမှာအဲ့လောက်ထိကိုကြောက်မိပါတယ်။တကယ်တော့သူမပြစ်လိုက်တဲ့မျှချက်တွေကသူမရှင်ပဲတည်တည်မမတ်ပြန်ထိခဲ့ပါတယ်။ဟဲ့မြမြဖို့နေရဒီမှာကြပြထိုင်ရင်းနေကျော်စီသူကအီတိန်နဲ့နှစ်ယောက်ထဲခုံနှမ်းပြလေးမှာထိုင်ကြည့်နူးနေပြီနေသိရဲ့လား။တကယ်ကျမတယောက်ရဲ့စကားကမြမြဖို့အသေးနှလုံးကိုဓာတ်နဲ့မှုန်းချလိုက်တဲ့နေတကယ်တမ်းသူမကိုယ်တိုင်သွားကြည့်တော့မြင်ခဲ့ရတဲ့မြင်ွယ်ကအမှုန်းခံထားရတဲ့အသင်းနှလုံးကိုအဆက်နဲ့ပတ်လိုက်ရသလိုပူပြီးခံရခတ်သွားပါရယ်။နားလိုက်တာမှဖြက်ဖြက်လို့မတက်။မောင်သာအီးတိတ်နဲ့ချစ်သူရဲ့ဖြစ်သွားရင်ကျမတို့တွတ်တွတ်ခါယူသွားနိုင်တယ်။ကြည့်ပါဦး။ခုံနှမ်းလေးပေါ်မှာနှစ်ယောက်သားပူကပ်ပြီးတော့ခေါင်းညှင်းဆိုင်စကားပြောနေတာ။တလောကလုံးသူတို့ကြီးပဲရှိတဲ့အတိုင်းတယောက်ကတောင်းမှန်တယောက်ကခွန့်လို့ပြီးတော့အပြန်အလှန်အားနာနေကြောင်းပြောနေကြတာ။ခံပြင်းတော်သားစိတ်ကဝမ်းနဲ့ကြည်ကွဲဖို့ပဲမိရောက်သွားပါရယ်။မြမြဖူးဆိုတာဒီလိုချိန်ကိုပြီးဆွေးနေရမယ်မိမမျိုးမမဟုတ်တာဆိုတာမန်ကဝင်လာတယ်ပြီးတော့ကြော်စီသူဆိုတာပထမနှစ်ကနေဒုတိယနှစ်အထိမြမြဖူးရဲ့တူရဲတော်ချစ်သူဆိုတာလှိုင်းတက္ကသိုလ်တစ်ခုလုံးသာမကအလုံးစုံမြင်နိုင်ကြားနိုင်တခြားလဲသည့်နှစ်လဲသည့်တရားဝင်ရှိစားအရင်ခောက်ခောက်ကြည့်လိုက်ဖြစ်ဒါမျိုးလာလို့လို့ဖယ်ရမလဲမြမြဖူးကလွဲကိုဆလွယ်တိုင်းနဲ့ရှိန်ညီလက်ရှိကိုတရောင်စစ်ထီရအောင်လို့ခောက်တင်ကကြော်စီသူနဲ့အီသိန်းတို့ထိုင်နေတဲ့ထိုင်ကုန်တန်းလျားလေးစီခက်တီတီချီတက်လာပါရဲ့ထိုင်ရီသာစကားပြောတတ်ခဲ့ရင်သူလေးပြောပြလိမ့်မယ်အကျဲကြီးအော်ဆူလိုက်တဲ့မြမြဖူးရဲ့တချင်းတန်ကြောင့်စောက်တုတ်တဲ့ကိုနှစ်ယောက်သားခေါင်းချင်းဆိုင်ကြည့်နေတဲ့ကျော်စီသူနဲ့အီအီသိန်းကအလန့်တကြားခေါင်းထောင်ကြည့်လိုက်ပါရဲ့မြမြဖူးကိုမြင်တော့အီအီသိန်းကမနေတတ်မထိုင်တတ်ဖြစ်သွားပုံနဲ့ကျော်စီသူကိုလှမ်းကြည့်တယ်ကျော်စီသူကတစ်ချက်သာလှမ်းကြည့်ပြီးမျက်နှာတင်းတင်းနဲ့အကြည့်လွှဲပြီးစောက်ကိုငုံကြည့်နေပါရဲ့မြမြဖူးကတချင်းဟော်ဆိုရင်ကျော်စီသူပေမှာဝင်ထိုင်လိုက်တော့အီသိမျက်လုံးပြမျက်စံပြနဲ့စီသူဤသွားတော့မယ်နေုံလေပြင်တူသွားတာပေါ့ဒီမှာဒါလေးတစ်ပုတ်ချက်လို့ရအောင်ရှင်းပြခဲ့ပါဦးဟိုဟိုဟာအီသိဘလောက်ပဲဆွာဆွာမြမြဖူးကိုတော့လန့်ပါတယ်ဘာကြောင့်လဲဆိုတော့တစ်ဖက်သားကိုလှလှပါပါဒုက္ခပေးဖို့အတွက်သူများလိုက်မမီတဲ့ညံ့ယောင်ဆုံးနဲ့မြမြဖူးခေါင်းနဲ့အပြည့်ရှိနေလို့ပါမြမြဖူးကကျော်စီသူပခုံးကိုခေါင်းမရင်တချင်းကိုအားရပါရအော်ဆိုပြန်တယ်။ကျော်စီသူကတချက်ငယ်ကြည့်ပြီးချက်ခနဲ့ဆုပ်သက်တယ်။ထိုင်ရမလို့ထားမလို့ဖြစ်နေတဲ့အီအီသိရဲ့မျက်နှာကိုအာနာတုံးလဲနဲ့အေးဘဲမှမသွားနဲ့နော်။ဒီစာကိုပြအောင်ဆက်ရှင်းမယ်။မြမြဖူးကလည်းတချင်းကိုကြဲပြီးအော်ဆိုနေတဲ့ပြင်ကျော်စီသူရဲ့လက်မောင်းကိုပါဖတ်တွယ်လိုက်ပါတယ်။မြမြဖူးနေဘလို့ဖြစ်နေရလဲ။ဘာဖြစ်လို့လဲမောင်ရဲ့။နေငါ့ကိုပို့ပြီးဒေါသထွက်အောင်လုပ်နေရလား။မဟုတ်ပါဘူး။မောင်စိတ်ဆွမ်းမ်းသည်လို့တချင်းဆိုပြီးချော်တာ။ဒီမောင်ကဟိုစီသူဤသွားတော့မယ်နော်။နောက်မှပဲ။ဘာမှနောက်တွေ့ရှိပြီလာလို့မနေနဲ့။သွားမှသွား။
။ကြားဖြစ်ပြောလိုက်တဲ့သူမရဲ့စကားအစုံဤတဲ့ခြာကနေလှည့်ထွက်သွားပါရဲ့။နေအဲ့ဒါဘာချိုးချိုးရလဲ။ကျော်စီသူရဲ့ဒေါသတကြီးအော်တန်ကြောင့်သူမမျက်ခုံးတစ်ဖက်ပင်ပြီးနေမြင်တဲ့အတိုင်းပဲလေ။ထုံပီပီပြန်ဖြစ်နေပါရဲ့။သူကတောက်တစ်ချက်ခောက်ဤသူမရှင်နဲ့အစမတန်နာကျင်သွားပါမယ်နှကန်းထက်ကအပြုံးကတော့နည်းနည်းမှမိန်ဖြော့မအားကြီးတောက်ပစွာနဲ့ပြုံးထားမြက်ဖြစ်ပါတယ်။နေတော်မျက်နှာပြောင်တိုက်တာပဲအခုငါဘာလုပ်နေရလဲမမြင်ဘူးလား။မြင်သားပဲမြင်လို့တမင်လာထိုင်တာလေ။ကိုကြီးစားအချားမိမတောင်နဲ့တခုံထဲမှာပူးကပ်နေတာငါဘလို့သဘောထားနဲ့ကြည့်ရမှာလဲ။တိလိုက်ပါလား။နင်ပြောတာလွယ်သားပဲမောင်ရဲ့ဟမ်။နင်ဖောက်ပြန်ချင်တိုင်းဖောက်ပြန်ရအောင်ငါပဲတိပေးရအောင်မယ်။တတော်တရားကြဖို့ကောင်းတာပဲ။ဘာဖောက်ပြန်တာလဲ။ဒီမှာစာရှင်းပြနေရမမြင်ဘူးလား။ဩစာရှင်းပြနေရလား။မသိပါဘူး။နင်တို့အချင်းချင်းကြည်နူးနေရထင်လို့။ငါနဲ့လည်းမိသားတူတူပါပဲ။တရန်းထဲမှာဒီစာပဲတူတူတင်လား။နင်ကအေးအေးသိမ့်နေမှာစာချောင်းပေချောင်းဆွံ့နှွေးချင်တာလား။မိသားတူတိုင်းနင်နဲ့စာတူချက်ရဆွံ့နှွေးရအောင်။နင်ကဘလောက်အသုံးချလို့လဲ။နင်အတန်းမှန်တဲ့ရဲ့ရှင်ပြောပြဆန်ပါ။ဟုတ်ပါရဲ့။နင်ပြောသလိုပါပဲ။မြတ်မြတ်ဖူးဆိုရင်ကဘာမှတုံးမကြတဲ့မိမ။တမန်ကတိတ်ကိုတော်လုံးနဲ့နှင်းရဲ့ရီးစားပဲအဲ့ဒါနဲ့မမေ့နဲ့ဘဝမှာတစ်ခါတငယ်ချင်းဖြင့်တသက်လုံးတငယ်ချင်းတစ်ခါချစ်သူဖြင့်တသက်လုံးချစ်သူတော်တယ်ပျော်ပြီးထိုင်နေရနေလက်ထွက်လာခဲ့ပါတယ်ဒီပတိလမ်းမမျက်ရည်ချမမပီဝူရဝဖြစ်နေတယ်ဒါမဲ့သူမအော်ရမိတယ်အော်ဟစ်ရဲ့နဲ့ခေါင်းလေးမောလျှောက်သွားတဲ့သူမကြောပြင်းကိုကြည့်ပြီးကြောက်စီသူခေါင်းရင်လိုက်ပါတယ်ဝမ်းနဲ့လွင့်ရင်ရှဲရက်တဲ့သူမကသူရဲ့ချစ်သူဆိုတာတခါတလေသူကိုယ်တိုင်တော့မှမယုံချင်ခဲ့ပေ။အဲ့ဒီမှာတဲ့အန်တီနဲ့ဦးကျော်စီတို့ကပြတ်သွားကြရလာရင်စုကေရဲ့မိသားအစုံမြမြဖို့ကအတိတ်ကိုပြန်မြင်ရရင်းနဲ့မျက်ရည်ဝိုင်းနေရကနေအသာပြောင်းရင်ကောင်းရန်ပြပါရယ်။ဟဲ့အဲ့လိုဖြစ်တာမပြတ်သေးဘူးပေါ့။ဦးကျော်စီတို့ကအန်တီကိုချော်လို့ပြန်ဆင်ပြေးသွားတာပေါ့နော်။မဟုတ်ပါဘူးသမီးရယ်။သူလားချော်မှာအန်ဒီကစချော်လို့အဆင်ပြေသွားတာအန်ဒီနဲ့သူရေးစားဖြစ်တဲ့တဲ့တန်းတလျှောက်ပြဿနာတစ်ခုခုဖြစ်တိုင်းအန်ဒီကပဲစပြီးတတိရှိရှိနဲ့ဝင်းချတောင်းမရဘောသမီးရဲ့ဆုကေကမြမြဖူရဲ့အပြောကိုသဘောကျသလိုခေခနေရှိကဤသို့ပြောတယ်ဒါဆိုတချင်းနဲ့ရလို့မင်းစချော်ပါချဲ့ရဖြစ်နေတာပေါ့ဦးကျော်စီတို့ကယောက်ျားလေးဖြစ်ပြီးဘာလို့လောက်မနာကြည့်ရလဲမသိပါဘူးသမီးရဲ့ယောဂပဲနေမှာပေါ့အလကားဘဝင်ယူအန်ဒီပဲသူ့ကိုချစ်နေပြီးတော့ချစ်နေရမဟုတ်ပါဘူးသမီးရဲ့ချစ်ခဲ့တာပါဟွန်းအန်ဒီပဲပြောရလေတခါချစ်သူဖြစ်ပြီးတသက်လုံးချစ်သူတော်ရဆိုကလေးကကလေးစကားပြောပါလာထမင်းတော်စားအောင်မစားချင်တော့ဘူးအန်ဒီဇလန်ပြောပြဟေ့ဘာပြောရမှာလဲဒါပဲလေဟွန်းတန်လိုင်းကိုရီးယားဇလန်တွေ့လားဩဒီကောင်မလေးနဲ့ကတော့ခတ်နေပြီထ7နှစ်ထိုးတော့မထမင်းတော်စားအောင်နောက်မှပြောမယ်လေစားဆိုစသိမ်းမပြောသေးဘူးပေါ့အဲ့လိုလားဖရားရေကျုပ်ဇလန်ကစသိန်းကိုမရှိသေးတာ။ဘာမှမပူနဲ့အန်တီ။ကေဝင်လာရင်ဇလန်ကတခါတည်းပွဲသိမ့်မယ်။အော်စသိန်းငန်းမှာလွမ်းစီတတိပေါ့ဟုတ်လား။ညာကြလေတတိဆွံ့တော့ပူကြိုက်တာပေါ့။ဒင်းနေရတော့လေဆက်ကူမပောင်းချင်ဟမ်။အော်သမင်းစားဖို့တတိရသေးတာကိုဟဲ့ပူလုံးမဆင်းလာပြီ။သမင်းခုပေးလိုက်။မမေရောမစားသေးဘူးလား။မစားသေးဘူးမနက်ကသမင်းကျော်စားထားနည်းနည်းရှင်းခံနေလို့ဒါဆိုငပြောသီးတလုံးလောက်စားထားပါလားမမေငပြောသီးကအစာကြည့်လို့ရတယ်ပြီးတော့ဘိုက်တွေပါပဲလေအစာလုံးပြီးအောက်မောင်းပူရတော့ပေါ့အေးကောင်းတာပဲတော်သင်းစုဟာရှေခဲတက်တာတွေကငပြောသီးကိုသွားယူပြီးတော့စားနေပါတယ်စုကေကအမိခင်အပေါ်ကျန်တာတော်မြတ်မြဖို့ကိုငေးကြည့်နေတယ်မမကြီးအစင်းသင်းဖြစ်နေပါပြီလာပြီဟဲ့ပူလုံးကိုခက်မြန်မြန်ပြန်အောင်လိုက်တော့သူမကိုမမေကမျက်မှောင်ပြုတ်ကြည့်လိုက်ပါတယ်နှုတ်ကဖွင့်မပြောပါနဲ့မကြီးမငယ်နဲ့ဒီလိုပေါတော်တော်နေစရာလားဆိုတဲ့အချင်းနဲ့မန်လိုက်မဲလိုက်တာကိုစုကေကလည်းရှင်းမိနေပါတယ်။ထို့ကြောင့်ဖော်ဖော်အလေးရောက်မှစက်ကလေးကိုပူရင်နဲ့စိတ်ရည်နေပါတယ်။အတော်ပဲမင်းမလေးတို့မနှက်ပြန်စပြီးလှုပ်ရှားမယ့်အစီအစဉ်ဆွံ့ရမယ်။မနှက်ပြန်မနှက်ပြန်ကေမအောင်အန်တီရဲ့မနှက်ပြန်တင်းတန်းရှိရဲ့ KRKMT မှာကွန်ပျူတာတင်းတန်းတက်နေရလေ။ဘယ်နည်းတရားလဲဆိုတော့ပြပြထားလေ။ဒါဖြင့်တပတ်ခါအေးတပတ်ကစပီကင်ရှိတယ်။ဟွန်းဒါဆိုတပတ်လုံးမအားတော့ဘူးလား။ဟဲ့စပီကင်ကညနေပိုင်းမှာပါမနေ့ပိုင်းတော့အားတယ်။ဒီလိုလုံဆက်မှာတပတ်ကမနေ့စပြီးလှုပ်ရှားမယ်။နေပါရောအန်တီရဲ့ဘာလို့လှုပ်ရှားမှာလဲ။ခင်လဲဘာမှမသိရဘူး။တော့ကြာအိုးနှင်းခွန်းနှင်းဖြစ်ကုန်မယ်။အမလီစိတ်မပူနဲ့တေချာလက်ချပေးမယ်နားထောင်ထား။အိုကေရက်စားရွှေလိမ့်မော်ရက်စားလေဟဲ့ဟဲ့စုကီကပြောင်းချော့ချော့လေးပြောပြီးထမင်းငုံငုံစားတယ်။သူမကတော့အကျဉ်းစီတွေအတွက်သဘောကျစွာပြောင်းလိုက်ပါတယ်။
တွေးကြသေးတာပေါ့ကျော်စီသူရဲ့မြမဖို့ပြောတာတွေကိုခေါင်းတညင်းညင်းနဲ့နားထောင်ပြီးတော့စုကေကသဘောကျစွာရှင်းမောနေပါတယ်။ဟဲ့ဘလို့ဖြစ်လို့အဲ့လောက်ရှင်းနေရလဲပြောပြပြီနော်တခုခုဆိုလုံးဝတင်းဆောင်လွဲချော်လို့မရဘူး။အဲ့မှာကေတိပါတယ်အန်တီရဲ့ကေရရှဲချင်းလို့ပါ။အန်တီကိုမမေးလို့ခေါ်အောင်မောင်းတွေးပြီးတော့ဟင်းဘလို့ကြီးမလဲမသိဘူးရှဲချင်းနေတယ်။ရှဲချင်းနေလို့မရအောင်မရွှေချော်ရင်ဒီစစ်စင်မှာအလကားနေရင်လည်းမခေါ်ပါဘူး။ရှင်အဲ့လိုခေါ်ရင်ကျုပ်ကပို့ပြီးတော့စက်သိန်းထလုံးလို့ဒါမဲ့အခုကလေးကစမ်းခေါ်ထားကြည့်မယ်နော်မမေဟဲ့ဘလို့ကြီးလဲအသေးရလိုက်တာမမေတော်ပါတော့ဟဲ့ဒီလောက်ဆိုရပြီအန်တီရှင်တွေတုံလုံးလို့ခေရလဲရှာရရနေတာအန်တီလိုလတ်တပတာအချောလေးကိုလေမမလောက်ပဲခေါ်တင်တာမမေဆိုတော့ခေါ်ရတာအားရောင်းလာတယ်ပွဲမွင့်ကအပြင်ကကျင်းပါဆိုတယ်လို့စုကင်နဲ့မြမဖိုးကကြွတင်ဆက်တိုက်နေပါတယ်အကျန်စီရတယ်လို့ကျော်စီသူကပလာဇာမှာမိုဘိုင်းဖုန်းအရောင်းဝယ်ဖွင့်ထားတာမလို့သူမတို့နှစ်ယောက်ကအဲ့ဒီရှေ့ကနေကျော်စီသူမြောင်တွဲရှောင်မယ်။ပြီးတော့ကျော်စီသူရှေ့မှာစုကေကမြမြဖို့ကိုမမေးလို့ခေါ်ပြီးတမင်းရင်တယောက်လိုဘာညာတရကလေးတွေပိပိရီတယောက်စာမှာဒါကသူမတို့နှစ်ယောက်ခေါင်းချင်းရိုက်ဆွေးနွေးထားတဲ့ကျော်စီသူကိုပညာပေးရေးပထမဆုံးဆက်ဝန်ကံကြည်စမ်းကေကအခုလိုဝစားလိုက်တော့အန်တီငငယ်ကအတိုင်းပဲဒီကောင်လေးကအန်တီနဲ့သူရေးစားဖြစ်ပြီးအင်းရမှာချင်းတူတော်ဝတ်တဲ့အင်းကြီးလေအမတ်တရားသိမ်းလာတာနည်းနည်းတော့ပုံတုံးနေပြီနော်လက်ပြတ်မလို့တော်သေးတယ်ဒီဖဲပြားကျိုးတွေကကလေးကလာကင်းနေနည်းနည်းပွားနေလားလို့မပွားပါဘူးအတော်ပဲအဲကေကိုအဲ့လိုပုံစံလေးသူမြင်လိုက်လို့တအံ့တော်ဖြစ်သွားရင်မျက်မြဖူးဆိုတဲ့ရီစာကိုသူမမေ့သေးတာသိကြပြီပြီးတော့သူလေးကဘသူသမီးလေးပါလေးဆိုပြီးစိတ်ဝင်စားမှအသေးချပဲလေမျက်မြဖူးကသူတွင်းနဲ့သူသဘောကျပြီးတော့ခငင်းငင်းလေးပြောပါတယ်ကေကတော့သူမရဲ့အနှစ်ရှစ်တောင်းအခဝင်ကိုဝင်ပလာဇာထဲဝင်ရမှာအသေးတရားရရှင်တထိတ်ထိတ်စိတ်မလုံးဖြစ်နေတယ်။ကိပုံစံကတကယ်ပဲအန်တီမမြဘူးငငယ်အားရှုံနဲ့တွန်းနေပြီလား။တော်မရောက်တော်မရောက်ဦးကြောင့်ကြားရုပ်ပဲထွက်နေပြီလား။ဝေခွဲမရ။ပလာဇာထဲရောက်သွားတော့မြင်းကြီးတက်မာတဲ့ကအန်တီခြေလန်းနေရတွန့်ဆုံနေရသတိထားမိလိုက်တယ်။အန်တီဘာလို့လဲကြောက်လို့လား။မကြောက်ပါဘူးဘာလို့ကြောက်ရမှာလဲ။စိတ်လှုပ်ရှားနေလို့ပါ။စုကလစ်ကရရှာလေးထုတ်ပြီးတော့တခိခိရှဲပါတယ်။เอ๊ะเชยๆว้าวมาเชยปีมาตะล้วยไม่ลงเนาะแอนตี้เบ้อคู่กระเดียจ้าวไปต้นสุบต้นสุบขึ้นเนี่ยชื่ออ่ะเยเยตะเนนตั้วบาตั้วนี่บาเด้ตะกระเดมาเว้ยตัวจี้เลยอเมลงเนรอ่ะเว้ยทีมายินแท้ยาได้จ้าเด้ติบาเด้แอนตี้ชิงคงตันนี่เมียนเนี่ยสร้าตะดุ๊ดๆเนี่ยเกราวจ้าเนี่ยยาเด้ติกอมาลีบาริชอบเปียวนี่บิเลยดาแอนตี้สิทธิ์ฤมุมมันน้อโลแอนตี้ชิ่เนี่ยล่ะစေကြောတက်ကလေးလိုရှက်တယ်လို့ကြောက်တယ်လို့ဖြစ်နေရမလို့ဂေးရှင်းအန်တီတမီးပဲသွားလိုက်တော့အန်တီဒီဘက်ကနေဆိုင်မှာဝင်ကြည့်ရင်းနေမယ်ဖြစ်ပါမလားအန်တီမပါပဲကိကိုဘယ်လိုသတိထားမိမှာလဲသတိထားမိအောင်ဂေးကအဲ့ဒီရှိကနေခဏခဏဖြတ်ပြီးလမ်းတလားပြပေါ့သွားပါဂေးကလိမ့်မှာပါတယ်အန်တီဒီကနေလမ်းပြီးအခက်ခတ်မယ်ဟုတ်ပြီလားအင်းလေအန်တီကသွားစရော်လဲသွားရတာပေါ့အချိန်နေမထူးကြရင်တော့ဂေးကိုတော့အပြစ်မတင်နဲ့နော်မြမြဘူကခုံနေတဲ့ရှင်ကိုအသာဖေးရင်နဲ့တန်တတိုင်းမှာကြုံးမိလျက်ခဏရက်နေပါဗျ။စုကေကတော့အန်တီမြမြဘူတောင်းပေးတဲ့အတိုင်းဆိုင်ရှိရနေ slow motion နဲ့ဖျက်လျှောက်တယ်။ထို့သူဖျက်လျှောက်ရင်ဆိုင်ဘက်ကိုကြည့်တော့ handset ထည့်ထားတဲ့ရှုကင်တော်မှာရင်ဖုံးပြောနေတဲ့လူတစ်ယောက်ကိုတွေ့တယ်။အန်တီပြောတော့ဦးကျော်စီသူကသူနဲ့အသက်တူတူပဲဆို။အခုတော့ဦးကျော်စီသူကအသက်20ကျော်အတိုင်းရှုကန်လို့လိုက်တာ။ဟုတ်မဟုတ်ပါမလား။အရွယ်တင်လို့နေမှာဒုက္ခပဲ။ငါ့အောင်မကြည့်ပဲခေါင်းကြီးမော်ပြီးဖုန်းပြောနေတာနောက်တစ်ခေါက်ရှောင်းမှထင်တယ်။စုကေကရှိန်းသားနဲ့အလော်မှတခုခုသတိရဟန်နဲ့နောက်တော့ပြန်လဲပြီးတော့ဆန်ရှိကိုတစ်ခါဖျက်လျှောက်ပါတယ်။ဒါလဲဟိုလူကမကြည့်သေး။ခါလေးတစ်ဖက်ကိုထောက်လက်လေးတစ်ဖက်ကိုမေးစစ်လေးကိုကုပ်ရင်းနဲ့ဟိုအားဝယ်မလို့ဒီအားဝယ်မလို့နဲ့တောက်လျှောက်ကိုလှည့်ပတ်ကြည့်နေတယ်။ဒုက္ခပဲ။သူတောင်ငါ့အောင်မကြည့်အောင်တခြားဆန်ရအယောင်အနန်းနဲ့ကြည့်ကုန်ပြီ။ငါ့အောင်တော့အယူးလိုလိုတခိုးလိုလိုထင်ကုန်ပြီထင်ပါတယ်။တော်ပြီလွတ်တော်မယ်အချိန်နဲ့လည်းမထူဘူးထို့သူဆုံးဖြတ်ချက်ချပြီးတော့ဆိုင်ရှင်နာကနေကက်လျှောက်လိုက်တဲ့အခါဟဲ့ကြည့်ပြီကိနှုတ်ကအတန်မထွက်ပဲရေရွတ်သွားမိတယ်ဒါပေမဲ့ထို့လူကချက်ချင်းမျက်နှာလွဲသွားတယ်သွားပါပြီစူးစားသမျှအရာမထင်အန်တီအတွက်ကိစိတ်မကောင်းဖြစ်သွားတယ်ညမြဖိုးကခေါင်းငယ်ဆိုင်ချကတလန်းချင်းလျှောက်လာတယ်ကိကိုတန်ခွေရနေချမီပြန်လဲခိုက်အမလေးတယောက်ယောက်နဲ့ဝန်တက်မိပြီဆိုတာသိလိုက်ရတော့မြမခိုင်ကိုလက်တစ်ဖက်ကကမိမျက်လုံးကိုစွန့်မိလိုက်ပါတယ်။ So sorry ။ပါဇက်ကလည်းတောင်းမန်ရှင်မျက်လုံးကိုတိကျပြန်ဖွင့်တော့သူ့မမဟင်းငနဲဖြစ်သွားတယ်။ပြီးတော့မ
မောင်လိုအသက်မထွက်မီပဲရှိရုံမိတယ်။ကျစီသူကလည်းကိုရှိမှလှလှပါပါဝတ်စားပြင်ဆင်ထားတဲ့အမျိုးသမီးရမျက်မြောက်ဖို့ဖြစ်နေတဲ့အတွက်အံ့ဩခြင်းမယုံနိုင်ခြင်းနဲ့အတူဖူးလို့နှကန်းလှုပ်ယုံတာခေါ်လိုက်တယ်။ကျောင်းတော်ကနေတခြားစီခင်မီစမ်းသစ်တဲ့အပြင်းစင်နဲ့အလားကြီးလာပြီးစိတ်တရေခံ냐တင့်တယ်နေတဲ့အတွက်ခြေစုံကောင်းစုံမျက်လုံးပြူးကြည့်မိတယ်။ဖူးအေးမျက်မြောက်ဖူးနော်သူမကရောင်တောင်ပေါင်တောင်ပုံစံနဲ့ခေါင်းကိုတွတ်တွတ်ညင်ရင်နဲ့မျက်လုံးဝိုင်းသားနဲ့သူ့ကိုမော့ကြည့်နေလိုက်ပါတယ်။ဟုတ်ပါတယ်။ဒါနဲ့မောင်ကအဲ့လေဟိုကသူ့ဟာဒီမှာမလုပ်နေရလဲ။ပကြားရတာကြာပြီဖြစ်တဲ့သူမအတန်ကိုကြားမိစဉ်ရင်ဆောင်ကပုံတွေးလှုပ်ခတ်လာတယ်။အမြင်ကတ်တာတွေကြည့်မရရတွေကချက်ချင်းရှာမရအောင်ပြက်ကွယ်ကအရင်နဲ့မတူတမို့ထူးကြကပြည့်ရစရာမရှိအောင်လှပတဲ့မြမြဖူးရဲ့အသွင်ပြန်ကသူ့ရဲ့အာယုံကပြစ်စလက်ခတ်ကိုတွန်းညိသွားပါတယ်။ကိုကဒီမှာဆိုင်ဖွင့်ထားတာရှင်းနာမှာပဲအခုပဲပြင်ထွက်ပြီးကော်ဖီသွားတောင်းနေလို့ဆိုင်မှာအတိတယောက်ခဏထားခဲ့တာ။ဒါနဲ့ဖူးကဈေးဝယ်လာလား။အခေါ်ဝေးတော်ပြောင်းနေပါရောလား။သူ့ကိုသူကိုတဲ့။အင်းလေအရှင်အားနဲ့မတူတော့ချမ်းတမန်အောင်မထွေအောင်ကြာပြီနော်။ဘယ်တော့ပြောက်တာလဲ။ဒါကလည်းတမန်မေးတာပါ။သူဘယ်နေ့ကပြောင်းလဲဆိုတာမသိပဲနေပါမလား။ဖူးကအရင်နဲ့မတူတော့ပိုလမမေသမီးတော်ဖိုက်စားလာပြီမမေရောဝဲလို့ပေးပြီလားဟမ်ဟဲရှုပ်ထည့်ရဲ့ကြေးရောက်လာတဲ့ကောင်မလေးကိုကြည့်ပြီးတော့ကျောက်စီသူကအံ့ဩမှန်တက်သွားပါတယ်ကောင်မလေးကဖူးကိုမမေရဲ့လားခုနကရှင်ခုံစားပြုတ်နေတဲ့ခန်းစားချက်ကတဝက်တစ်ပြက်မှာလန်နိုးတဲ့အိမ်မက်လိုဖြစ်ပြီးစွေစွာဖြစ်သွားပါတယ်မမဖူကလည်းကျောစီသူရဲ့ပြောင်းလဲသွားတဲ့ဆက်ဆံရင်းနဲ့အရေးတယူစိတ်ဝင်စားမှုအပေါ်နှင်းမျောတာယာဂျင်းနူးစိတ်လှောက်ရှာခိုက်ရုတ်တရက်အငိုက်ဝင်လာပြီးခေါ်ချတဲ့စုကေရဲ့မမေခေါ်တန်းကြောင့်အောင့်တတန်းနဲ့မအိမလဲဖြစ်သွားပါတယ်။ကိုရိုင်းရေးတဲ့ဇက်မလို့မကချင်လဲမရဒီအချိန်တွေကမရောထွေးနိုင်ကိုယ့်ဆက်ကိုမနေနိုင်တော့ပောက်ကရတွေဖြစ်ကုန်တော့မယ်။ဒါဖူးရဲ့သမီးလားဖူးကဟိုအဲ့ဒါအဲ့လိုနောက်မှထွေးတော့မယ်နော်။လာသမီးသွားအောင်မမဖူကစုကေလက်ကိုဆွဲပြီးတော့ကျောစီသူရှိရနေမပြေယုံတမဲခြေလမ်းနေနဲ့ထွက်လာပါတယ်။စုကေကကျောစီသူကိုလှည့်ကြည့်ပြီးတော့သူမဆွဲခွာရနောက်သူအပြေးလေးပါလာပါတယ်။ကမန်းကရန်ထွက်သွားတဲ့မမဖူရဲ့နောက်ကျောကိုကြည့်ပြီးတော့နှမျောတက်တာစွာခေါင်းခါလိုက်မိသူကျောစီသူ။တကယ်တော့ဒါကဘလို့မှကိုယုံနိုင်စရာမရှိပါဘူး။ရှင်ထဲမှာလိုက်ခနဲ့လှဟသွားတဲ့ခနဲ့နဲ့ခန်းစားမှုကထူးဆန်းစွာပေါ်လာပါတယ်။မမဖူးနဲ့ပတ်သက်ပြီးတော့ဘယ်တော့မှအလေးနံမထားခဲ့သလောက်အခုတော့နှမျောတတခြင်းနဲ့ယူကျုံမရချိတ်ခွဲခြင်းထပ်ပေါ်တဲ့ဝမ်းနဲ့စိတ်ကသူ့ရင်မှာပေါ်လာပါတယ်။ဘာကြောင့်မှလည်းစဉ်းစားမရသူ့ပေါင်းမိအိတ်ထဲကဖုန်းကိုထုတ်လိုက်ပြီးတော့ထွန်းလင်းနိုင်လှမ်းခေါ်လိုက်တယ်။ဟယ်လိုထွန်းလင်းနိုင်ငါပါ။အေးပြောဘာကိစ္စလဲ။မင်းတင်ညာအားလား။အားပါတယ်ဘာလို့လဲ။ငါမင်းနဲ့တွေ့ပြီးတော့အေးစေးစကားပြောချင်လို့။ကောင်းပြီလေ။ငါတို့သွားနေကြဆိုင်မဲ့သွားတာပေါ့။အရင်စချိန်နဲ့သူရှင်းရမှာနော်အေးပါကွာထွန်းလင်းနိုင်နဲ့တွေ့ဖို့ချိန်ပြီးတဲ့အတွက်စိတ်နဲ့နဲ့ဤသွားပါမယ်မမဖူးနဲ့သူသမီးကိစ္စကတော့အတော်လေးအုံနောက်ချောက်သွားတယ်ဒါကသူဘလို့မှမထင်မှတ်ထားတဲ့အဖြစ်မလို့ထိတ်လန့်နေရဖြစ်ပါတယ်မင်းမပြောလိုက်တယ်ဘီယာကွက်ကိုနှခမ်းသားတိပ်ပြီးမှကျော်စီသူပြောသောစကားကြောင့်ထွန်းလင်းနိုင်ဖန်ကွက်ကိုပြန်ချပေးမိလိုက်ခြင်းပါကျော်စီသူကဝါခောက်ကန်တစ်ခုကိုတွန်းနေညက်ပြီးတော့မစားသေးပဲငေါတောင်းတော့ပုံစံနဲ့ငင်းနေတယ်မြမြဖူးအိမ်နာကြသွားပြီဆိုတဲ့ကိစ္စကိုထွန်းလင်းနိုင်စီကအတိပြုချက်တစုံတရာတောင်းမှုဖြစ်ပေမဲ့သူထမေးရဖို့ကိုနှုတ်ဆွဝင်လင်းနေပါတယ်။ကျော်စီသူဟမ်ခုနကမင်းပြောလိုက်တာမြမြဖူးကကလေးနဲ့ဟုတ်လား။ဘာကလေးလဲရှင်းရှင်းပြောစမ်းပါ။ငါတော့မတောက်ရသေးခင်မူးချင်လာပြီ။မြမြဖူးအိမ်နာကြတာငါဘာလို့မသိလိုက်တာပါလဲ။ဟမ်မြမြဖူးကအိမ်နာကြတယ်။အဲ့ဒါဘာစကားလဲ။ဘယ်တော့ကအိမ်နာကြသွားတာလဲ။မြမြဖူးအိမ်နာကြတာမင်းမသိဘူးလား။အေးလေမသိဘူးဆိုဘယ်တော့လဲလို့ငါလည်းဒီနေ့မှသိတာကွာကလေးဘိုင်အောင်ရနေပြီဟာသူ့လိုက်လားသူနဲ့ငါမတွေ့တာ6လလောက်ပဲရှိသေးတယ်ဟိုတခါစားအုပ်ဆိုင်မှာတွေ့တော့ရအောင်သူ့ကိုပြူကြီးတယောက်ထဲလာဟိုကောင်နေရောစုံနေလားဘာညာသွားစားလို့ဆဲသွားသေးတယ်အခုကလေးနဲ့ဆိုတော့မင်းတွေ့တော့ကလေးကဘယ်နှလောက်လောက်ရှိပြီလဲဟာဘယ်နှလောက်အမလဲအပြူရွယ်15 6နှစ်တောင်ဖြစ်နေဘာမဟုတ်တာကွာဘလို့မှဖြစ်နိုင်တာမင်းကလည်းအုံနောက်မရှိတဲ့တိုင်ပဲကလေးကအဲ့ဒီရွယ်ဆိုသူကြောင်းမပြေခင်လက်ထပ်ပြီးမွေးထားမှရမှာဒါမှမဟုတ်ကြောင်းပြေးပြီးချင်းယူပြီးအပြေးလွားမွေးမှကလေးက15 6နှစ်ရွယ်ရှိမှာပေါ့ငါတော့မြမြဖို့အိမ်အောင်ပြုတယ်လို့မကြဘူးကလေးမွေးလာလည်းမသိဘူးမင်းတို့တခုလွဲနေနော်မလွဲပါဘူးကွာငါကိုယ်တိုင်တရားတွေ့ခဲ့တာကလေးကလေအမလေးသူ့ကိုမင်းမေးလို့ခေါ်တာမင်းနားကြမြလွဲသလားသူတို့တူမတို့ညီမတို့ရော
သူ့မမွေးချင်းညီကောင်မောင်နှမတယောက်မှမရှိဘူးလေပြီးတော့ကောင်မလေးကမမေလို့ပဲခေါ်လိုက်တာငါသိချကြတယ်ဟုတ်ပြီသူကလေးတွေပါတယ်မွေးစားထားတာများလားသူ့ကြောင့်ငါအတိဆုံးမှာသူလားအလုရှုပ်ခံပြီးကလေးမွေးမှာဒါလောက်ဗျမ်းမတာနိုင်တာသူပဲရှိတယ်မွေးစားတဲ့ထားမမေတော့ခေါ်ခံမလားသူများကြားရင်အထင်လွဲခံပြီးဒါလောက်မြစ်တာကြီးမလားအဲ့တော့မင်းကဘလို့ထင်လဲသူကလေးလိုပဲထင်တယ်ပေါ့ဘာမှသိချမသိလို့မင်းကိုခေါ်မိရလေငါသိတဲ့လောက်ကတော့မြမြဘူဝရှိစားတော်မထားဘူးရဲ့အပြူကြီးပဲလေအဲရရက်လာရက်ပင်လာတော့သူကိုယ်တိုင်ပဲသိမှာပေါ့မင်းပြောတဲ့အတိုင်းဆိုမြမြဘူဝတိတိလေးယောက်ျားယူပြီးတော့အဲ့ကလေးကိုလူမသိသူမသိမွေးခဲ့တယ်အဲ့လိုလားဒါကတော့ကျွန်တော်မျိုးလည်းမလျှောက်တင်တတ်တော့ဘူးသိချင်တော့ကိုယ်တိုင်သာစုံစမ်းပါတော့နေပါဦးမြမြဘူကလေးရှိတဲ့ကိစ္စကိုမင်းကဘာဖြစ်လို့အခုမှအပူတပြင်းသိချင်နေရလဲဘာလဲလွတ်တဲ့ငါကပူကြီးမှန်းသိလားလို့လားကျစီသူဘာမှမဖြေပဲနဲ့ခေါင်းငှက်ဆိုင်ချလိုက်ပါတယ်။ဘာကိုမှလည်းပြန်ဖြေခြင်းစိတ်မရှိသလိုစိတ်ထဲကလည်းခရောင်ချောက်ချနဲ့ဟိုပြေးကျင်သလိုဒီလွားကျင်သလိုဖြစ်နေပါဗျ။အခုမှမြောင်မီးခဲကံမိသလိုထိုင်မလို့ထမလို့နဲ့ကျစီသူကိုကြည့်ပြီးတော့ထွန်းလန်းနိုင်ကဟားတက်လိုက်ပါတယ်။ကျစီသူမင်းအခုမှဘာတွေတူယူတူရန်ဖြစ်လာလဲ။ဘာလဲ။များများဘူးကလေးကမင်းနဲ့မရှင်းမရှင်းဖြစ်နေလို့အဲ့ကလေးလိုထင်လို့လား။တော်စမ်းပါကွာမဟုတ်တာတွေမပြောနဲ့ပြုံးကနေနဲ့သူ့ကိုငါပြန်တွေ့တော့အန်ဝဆရာကောင်းကောင်းစိတ်လှုပ်ရှားတာအမှန်ပဲဟိုတုန်းကချစ်ခဲ့ဘူးတဲ့တယောစင်လက်ကျန်ချောင်းပဲလားမသိပြောင်းလဲသွားတယ်သူ့ရဲ့အလှမှာရှင်ခုံမိသွားတယ်ဒါပေမဲ့ကလေးရနေပြီဆိုတာသိတော့ငါလုံးဝစောက်တရားမဲ့သွားတယ်အဲ့ဒါကြောင့်ဟုတ်မဟုတ်သိချင်လို့မင်းအဲ့လိုခံစားနေတာမင်းသူ့ကိုချစ်နေသေးတာလားမင်းပြောလဲခဲရမှာပါပဲမျက်မှောက်ဖို့မသိစိတ်ထဲမှာငါနဲ့ပေါင်းများစွာတင်းစီထားခဲ့တာငါတတိမထားမိပဲနဲ့လေအဲ့ဒီသိစေးတဲ့အရာတွေမှာအချစ်ဆိုတဲ့အရာလဲအတူရှိနေတယ်ဘလောက်တောင်အံအောင်ဝမ်းနေဖို့ကောင်းလဲမင်းကမြမြဖို့ချစ်လျက်နဲ့မိထားခဲ့တယ်တကယ်လဲမမိနိုင်ပဲနဲ့လေစကားဆုံးမှာထွန်းလွင်နိုင်ကဘေးရတစ်ခွက်ကိုပေါ်တောက်ပြီးတော့သူကလက်ဖွားနှစ်ဖက်ကိုမျက်နှာအထည်ရင်နဲ့ညင်သက်စွာဝမ်းနေနေပါတယ်ထွန်းလွင်နိုင်ပြောသလိုပါပဲမြမြဖို့နဲ့ပတ်သက်တာတွေကိုမိချင်အောင်ဆောင်ဖဲ့ထုတ်ချမ်းသာပေမဲ့အကြောင်းတိုက်ဆိုင်တိုင်းတတိယရှိခဲ့တဲ့သူရဲ့လှုပ်ဝက်ဖက်လို့ကဝတ်ဖဲပါပဲအတိတ်ကိုပြန်တွေ့ရအမှတ်ရစရာဖြစ်ပျက်တွေအစီအီပေါ်လာတယ်မြမြဖူးဆိုးတာကိုအားလုံးကသိပြီးသူကိုယ်တိုင်းမြမြဖူးကိုနာကျင်ဝမ်းနေစီတာကြတော့ဘသူမှမသိခဲ့နောက်ဆုံးအချိန်လေးသူ့ကိုမုန်းနေဆိုတဲ့စကားလေးတစ်ခွန်းတော့သူမှနှုတ်ပြမပြောခဲ့ဘူးတာရီသူ့ပေါ်ဟန်ဆောင်လေးပြချင်းကင်းကင်းနဲ့အရှုသာဆုံးချစ်ခဲ့တာရီသူမှပဲအလျှော်ပေးရတွေကိုမြင်အောင်လာပါတယ်တလောကလုံးမှာငါကယူဆိုင်တာနှစ်တယောက်တည်းပဲရှိတယ်လို့ပြောတဲ့စကားတန်တွေကိုနားထဲမှာကြားရောက်နေမိတယ်။အမတ်တရားအားလုံးနဲ့မှမအချားမိမတယောက်နဲ့ပတ်သက်ပြီးသူဝင်တူထင်အားလုပ်တဲ့အချင်းကိုတတိယအဆုံးပဲပြီးတော့သူ့ကိုမရမကလိုက်ချော့ခဲ့တာ ड़ी ။အော်ဘယ်တော့မှပြန်မရနိုင်တဲ့အမတ်တရားအဖြစ်ကလေးတွေပါလားဖူရဲ့။ဒါပေမဲ့ငါ့ကိုပြန်တတိယခွင့်လွမ်းခွင့်ပေးပါအောင်။မြမြဖို့ဦးကြံကြလို့ပုံကတခါတလေချစ်ဖို့ကောင်းပြီးတော့တခါတလေကြတော့လေအတော်လေးစိတ်ပျက်ဖို့ကောင်းတယ်သူမချစ်တဲ့တန်ကိုမခံနိုင်တဲ့အစုံမုံသွားပါစေလို့ဘလောက်ပဲနာကြီးမုံတီးသွားအောင်ပြောလဲသူမအပြုံးမပြတ်သိခံနိုင်ပါတယ်သူပြောတာလောက်ကိုသူမကပန်းနဲ့ပေါက်နေရလောက်သဘောထားလားမသိအော်ထုတ်တယ်အော်ရဲသူသာမောသွားမယ်သူမရောတောက်တဲ့လို့ဇွဲနှပဲကြီးစွာကတ်ထားနိုင်တယ်အခုလဲဖြစ်တဲ့ကိစ္စမှာသူမအလွန်သာလို့ထင်တယ်ဒါကြောင့်သူမကိုမှတ်လောက်အောင်ပြတ်ထားမယ်ဟုသောစိတ်ကူးနဲ့မခေါ်ဘဲနေခြင်းဖြစ်တယ်သူမလိုက်ချော့ပုံကရဲစရာကောင်းလွန်လာပြီးခလေးဆန်လာတယ်အတန်းနဲ့စာတင်နေတော့လေဘေးနာလာထိုင်ပြီးတော့စာရွက်တရွက်လုံးအပြည့်မောက်ငူချစ်တယ်ဟူသောစာရီရှိတယ်။သူမသိကြအောင်စောင်းနေတော့ရှေ့မှာစာတင်နေတဲ့ဆရာအလက်စာရွက်ကိုသူ့ရှေ့ထိုးပေးတယ်။သူကစာရွက်ကိုဆွဲယူလုံးချစ်ပြီးတော့ခေါင်းအုပ်ကိုခေါင်းအုပ်ကိုလှုပ်ပြတော့သူမကခြေထောက်နဲ့ဆက်ခနဲ့နေပြီးတစ်ဖက်လှည့်သွားတယ်။ဘလောက်များဒေါသဖြစ်ဖို့ကောင်းတဲ့အပြုတ်မူပါလေ။အတန်းပြီးလို့ကန်တင်းသွားတော့လေနောက်ကလိုက်လာတယ်။ပြီးတော့သူထိုင်တဲ့ဇပွဲမှာဝင်ထိုင်ပြီးမောင်းငါဒီနေ့မဟုတ်ဖို့မပါဘူးငါ့ကိုလဖေးတိုက်ဟာလို့ခက်တီတီပြောတယ်ပြီးတော့ကြာစင်တစ်ခွက်ကိုခက်တီတီမှာပြီးနေပြီမောင်းမောင်းလို့ငါ့ကိုစိတ်ဆုံးနေအောင်လားနင့်ကစကားမပြောချင်ဘူးငါ့နောက်ရှောက်မလိုက်နဲ့နေပါဦးမောင်ရဲ့ငါ့မှာပတ်စံတကယ်မပါဘူးဒီမှာရော့ငါ့နောက်မလိုက်နဲ့သူမရှိပတ်စံတရွက်ပြချပေးပြီးတော့ခက်မာမာပဲပြောခဲ့ပြီးထွက်လာတော့သူမကပတ်စံကိုကင်ကငိန်သက်ကြံခဲ့ပါတယ်ဒီတခါတော့စိတ်ဆိုးပြီးသူ့နောက်လိုက်မလာတော့ဘူးလို့ထင်နေတော့ចောင်းသားတချို့ကသူ့ကိုကြည့်ကတုံ့စိတ်စိတ်ဖြစ်နေရမလို့ဘာပါလိမ့်ဆိုပြီးကြည့်လိုက်တော့သူ့နောက်မှာကတ်ထုဆက်ကိုတစ်ချက်ကိုကင်မိလိုက်လာတော့မြမြဖူးကိုတွေ့ရပါတယ်
စိတ်မဆိုးပါနဲ့ချစ်သူရဲ့သူလိရာမြင်တော့သူမကပြေဝင်နဲ့ထုတ်ခတ်ထုတ်ပြအောင်မြောက်ပြတယ်အဲ့လောက်တောင်းပန်နေတာခွန့်လိုက်ပါကွာတနာပါတယ်မိမဆေးကြလိုက်တာတော်တော်ဆိုးတာပဲဟာလောကကြီးကဘာတွေဖြစ်ကုန်ပြီလဲကြောင်းလာပြီလားကြောင်းတဲ့လူတွေရဲ့တယောက်တစ်ပေါက်ရေရွတ်တန်နေကြအောင်ကြိုးစီသူဖေးပြရမှမသိရှက်မိပဲမဲ့သူမအေးဆေးပဲသွားရရနှံကိုထိုးစားအောင်ကမီးလျှောက်သွားဖို့ဆုံးဖြတ်ထားတဲ့ပုံပါမစူအရှက်ကြောင့်မရှိမလုံရဲတော့လုံရဲကန်ရတဲ့မြတ်မြဖို့ကိုဖြုံမိတယ်လို့ထောသားလည်းထွက်ရတယ်သူချီလန်းကိုတုံပြီးတော့သူမဘက်ကိုလှည့်လိုက်တယ်မြတ်မြဖို့သူမမျက်ခုံးကိုပင်လျက်မေးဆက်ပြတယ်ငါနှစ်ကိုတော်တော်စိတ်ပြက်လာပြီယောက်ျားလေးချင်တာဆိုရင်ဆွဲထုတ်မိတော့မယ်မိန်းကလေးဖြစ်နေတော့နေကဘာလို့ချင်လို့လဲမောင်ရဲ့နေမရှက်ဘူးလားဘာလို့ငါနောက်ကိုရှောက်လိုက်နေရလဲပြီးတော့နေရလက်ထက်ကမဟုတ်တောင်းမှန်နေရပဲမရလို့ပြောတာမျိုးပြောင်းကြည့်တာမဆိုးပါဘူးစိတ်ဝင်စားသားပဲနေငါ့ကိုတော်တော်ဒုက္ခပေးခြင်းနေဟုတ်လားငါအနေကိုချစ်တာပါဘာလို့ဒုက္ခပေးရမှာလဲနေကငါချစ်သူလေတိုးလျစွာပြန်ပြောတယ်သူစကားကိုအကျွမ်းမဲ့ရှုံးကြည့်လှူလှတော့လဲစင်ကြည်စားရစိတ်မခံသာဆိုတယ်လို့သူမတန်နေမခံနိုင်တော့ပါဘူးငါနဲ့ချစ်သူမဖြစ်ချင်တော့ဘူးနေရောက်ကြမဟုတ်ဘူးလားဘာပြောရဲနေရောက်ကြမဟုတ်ဘူးလားလို့နင်းမဲဆာငါ့ကိုသိချစ်တယ်ဆိုတသလုံးတွေ့ရှိရတာဆိုအခုတမျိုးတော်ကြတမျိုးပြောအောင်နေရောက်ကြမဟုတ်ဘူးလားဘာဆိုင်လဲအဲ့ဒါအရင်ပြောခဲ့တာပဲအရင်ကချစ်ပဲမဲ့အခုချစ်ချင်မှချစ်မှာပေါ့စိတ်ဆိုတာအဲ့လိုပဲဘာမှအဲ့လိုမဟုတ်ဘူးငါအစရဲကနင်းကိုချစ်တယ်အခုလည်းချစ်တယ်ဘာရီဘလို့ပြောင်းပြောင်းနင်းကိုချစ်တာမပြောင်းလဲဦးနေအဲ့လိုတစ်ဖက်တည်းမပြောနဲ့အရှင်ကနေမနက်တိုင်းမွေးငါစားတယ်အခုလဖိနဲ့ပေါက်စီစားတယ်အရာနေ့ရက်အကျိုက်ပြောင်းတော့တာမဟုတ်ဘူးလားဒါနေ့ကျိုက်ပြောင်းတော့တာလေဟုတ်တယ်ဒါမှရေးစားတာ breakfast အတွက်မဟုတ်ဘူးလေတသက်လုံးချစ်ဖို့စားစရာပြောင်းတိုင်းလိုက်ပြောင်းစရာမလိုဘူးဖြက်လဲမရမယ့်အတူသူမရဲ့တိခဏနိုင်စွမ်းကိုစမ်းသပ်ဖို့စိတ်ကူးရလာတယ်ညံ့ညံ့ဖို့ကြံ့ကြံ့တနံစကားတွေနဲ့ထိခိုက်နာကျင်စေတာထက်တင်းတင်းမို့မို့အကြောင်းရာနဲ့မှတ်သားလောက်ရင်ပူကောင်းနိုင်မယ်လို့သူနားလေလိုက်တယ်။ဖို့သူမကရုတ်တဲ့အန်ဝန်သားနဲ့ဖြက်ခနဲမောကြည့်လိုက်တယ်။နင်ငါ့ကိုတကယ်ချစ်တာလား။ငါကတော့မရှုံးဘာလို့လဲဆိုတော့နင်ကငါ့ကိုခဏခဏစိတ်ဒုက္ခပေးတယ်။ဖူကမောင်ကိုချစ်လို့စတာပါ။စိတ်ညာအောင်တမင်မလုပ်ပါဘူး။ရှေ့ဆက်နဲ့ကိုဘလို့ရုံရမလဲ။နောက်ထပ်မောင်စိတ်ညာအောင်မလုပ်တော့ဘူးလို့ဂရိပေးပါတယ်။ရုံးချင်ပါတယ်ဒါပေမဲ့နေငါ့ကိုခုလိုလိုင်းနောက်ရှက်တာတဲ့အတွက်တခုခုပြန်လုပ်ပေးရမယ်နောက်ရှက်တာရယ်ဘာသဘောဘာရွယ်ချက်နဲ့ပဲလုပ်လို့ငါစိတ်ညောင်းလို့နောက်ရှက်တယ်လို့ငါသတ်မှတ်တယ်ထားပါတော့ငါဘာလုပ်ပေးရမလဲဒီနားမှာမတည့်ရပေးကျမကိုခွင့်လွှတ်ပါမောင်းလို့အချိန်တရာတည်တည်မျက်စိမရွရမယ်နေလုံနိုင်လားသိရတာပေါ့မျက်စိလည်းမှိတ်ထားရမယ်အချိန်လည်းမအောင်နဲ့တိုးလည်းမတိုးရအောင်အခုစလို့သူပေးတဲ့အပြစ်နည်းနည်းများပြင်းထန်နေမလားလို့တွေးမိပေမဲ့သူမကမျက်စိကိုမိတ်ဆဆူနေပြီ။ကျမကိုခွင့်လွှတ်ပါမောင်။ကျမကိုခွင့်လွှတ်ပါမောင်။ကျမကိုခွင့်လွှတ်ပါမောင်။မြမြဘူးရဲ့အတန်ကြောင့်ထွန်းနေရဖျက်သွားတဲ့သူတွေကအထူးဆန့်လို့တအံ့တော့ကြည့်နေပါဗျ။သူမမျက်လုံးစုံကိုမိတ်ပြီးတော့စိတ်ချလက်ချနဲ့ရွံ့နေခဲ့ပါဗျ။သူမတန်နောက်မှာတန်ကသူ့နောက်မှာဝဲဝဲပါလာတယ်။ဘလောက်များပြည့်ဝယူကျိုးတဲ့အတန်ပါလေ။သူသဘောကျစွာရှင်းလိုက်မိတယ်ခက်လန့်လန့်ရောက်တော့သူ့လက်ကြည့်လိုက်တယ်မြမြဖူးရဲ့ရှေးမလန့်မကန်မှာလူတွေဝိုင်းအောင်နေတယ်အယူကြည့်တယ်လို့ဝိုင်းကြည့်ပြီးတော့ဟာတိုက်လှောင်ပြောင်နေတယ်သူမကတော့မျက်စိမှဖွင့်ရလာတော့မသိသူမျက်မှောက်တစ်ချက်ကျုံရင်ထုံမြင့်ကွင်းကိုစိုက်ကြည့်နေတယ်လုံရဲရင်ခံရတယ်ဆိုတဲ့တတိအပြည့်နဲ့သူမအချိန်တရာမပြေမချင်းကိုရှုံနေတယ်လေကျမကိုခွန့်လွတ်ပါမောင်သူမတန်နေရတုံရင်အကွဲနေတယ်သူလဲသူမရဲ့အဆက်သိခါကိုဘာကြောင့်ထဲမစင်းစားမိတာပါလဲသူမရှိရာသို့ပြန်လှည့်လာခဲ့လိုက်တယ်။ကျမကိုတော်ပြီဖို့လာသွားမယ်။စုပြုံဝိုင်းအောင်နေလို့ကြီးလေရနေသူမကိုဆွဲထုတ်သွားပါတယ်။ဘာလို့တားလဲ။တရာတော်ပြီတော့မှ93တောင်ရှောင်းနေပြီ။ဘာလို့အဲ့လောက်မရွေးဆန့်ကျင်ရလဲလို့အပြစ်တင်ခြင်းမမဲ့ပြောမထွက်တော့မလို့သူမမျက်နှာကိုစိုက်ကြည့်နေမိပါတယ်။ဖူးရဲ့ဘာလို့ဒီလိုအယူအလုပ်တွေလုပ်နေရလဲ။ဟမ်ဒီမှာအုံနောက်ရှိသေးရဲ့လား။သူများကဲ့ရဲ့မှာမကြောက်ဘူးလား။မောင်မဲအဲ့လိုပြောရင်ခွန့်လို့မယ်ဆိုတကယ်ပါပဲဖူရနင့်ကိုမောင်ဘလို့နားလျာမှမသိတော့ဘူးသူမကိုလေးကိုရှင်ခွန်းနဲ့ထက်ပွေဖက်ရင်နဲ့ညင်းညူတယ်လို့ရှိရလိုက်မိပါတယ်သူမအတန်ကြာညင်သက်ပြီးမှကျော်စီသူ့ကိုမော့ကြည့်မိတယ်ထို့နောက်အေးဆက်တုံရီတော့အတန်တိုးတိုးလေးနဲ့လောကမှာမမြင်ရတဲ့အရာဆိုငါဘာမှမရှုံးသေးလားဒါပေမဲ့မောင်ဝင်တွေ့ပြီးရင်တော့အချစ်ကိုယုံကြည်လာတယ်
အချစ်ကလေးလိုပဲမမြင်ရပါမယ်။သူ့ရဲ့စွမ်းအင်နဲ့အရှာရာကိုထိတွေ့တက်ရောက်နိုင်တယ်။ပြီးတော့ဒီလောကလုံးမှာငါကယူဆိုင်တာနှစ်တယောက်တည်းပဲရှိတယ်။အဲ့ဒါရှင်တော့ဖူကဝမ်းနဲ့ရှည်တတ်တယ်လေ။ပျော်ရင်တော့ငိုတတ်တယ်။စိတ်မကောင်းဖြစ်ရင်တော့ပြုံးယုံလေးပဲလို့ဆိုလိုက်တယ်။သူတပြင်းဆိုင်ပြီးတော့ဖောက်ပါလေးပြုံးမိတယ်။ရှင်ထဲမှာတော့ဖြစ်မဖြစ်ရလေးဖူရဲ့လို့တီတိုလေးရှည်ရွက်လိုက်မိပါတယ်။အရာအလုံးကိုကြည်ကွယ်ဝမ်းနဲ့ပွဲအမှတ်ရနေစမှာနောက်နောက်ရလည်းမဟုတ်ပဲဘာလို့နှမျောလို့နှမျောမိမှမသိဘာကိုမှအလေးနဲ့မထားချင်တော့အချစ်ဆိုတဲ့အရာအနည်းမှဆုံလုံးကမသိပဲနဲ့မရနိုင်တော့မှလူချင်းမမောလာတယ်နောက်ဆုံးနဲ့စာမွေးပြီးလို့ကျောင်းလေးပြေးခရေဟာသူမကျော်စီသူ့ကိုလက်ထပ်ဖို့စတင်တောင်းဆိုခဲ့တယ်ထိုချိန်တုန်းကအလွယ်တကူရနိုင်တဲ့အရာဝတ္ထုတစ်ခုကိုတတ်မိုးမထားသလိုသူမရဲ့တောင်းဆိုမှုကိုလည်းငင်းဆန်ကန့်ကွက်ခဲ့မိတယ်ရှင်ထဲမှာမပါပါမဲ့အကြောင်းပြစကားလုံးတွေကတော့အလွန်တရာလာပါပြီ။မှတ်မိပါသေးတယ်။ဘွေရရနဲ့လက်ထက်ရအောင်။ငါတို့မှာဘာလုံးမှရှိတာမှမဟုတ်တာ။ဖူပါလည်းတူရဲတော့သမီးမောင်လည်းတူရဲတော့သား။မောင်တို့အမေတွေကိုဘလို့လို့ထားရခဲ့မှာလဲ။သစဖူတို့ကဘွေယူပြောင်းလက်ထပ်ဖို့မသေးကြဘူးပေါ့နော်။မောင်လုံးလို့ချင်နေတယ်နိုင်ငံသားထွက်ဖို့စီစဉ်ထားတယ်။အဲ့ဒီကပြန်လာမှစဉ်းစားတာပေါ့။သစမောင်မသွားခင်စိတ်ဆက်ထားခဲ့လို့ရောမရဘူးလား။စိတ်ဆက်တယ်ဆိုတာတယောက်နဲ့တယောက်မယုံကြည်လို့ခြိနှောင်ထားတဲ့ကျိုးတစ်ချောင်းနဲ့တူတယ်လို့မခံစားရတယ်။အဲကိစ္စကြောင့်ဖူလဲမောင်းကိုပဲတသားသားမျှော်လင့်နေရတယ်။မောင်လဲရေချားနေကြမှာနောက်ဆန်တင်းတင်းနဲ့စိတ်ကျဉ်ကျဉ်နေရတယ်။မောင်ဆိုလိုတာကအခုလိုလက်မထက်ခင်တော့တွင်မှာဖူတို့ကနားလည်မှုနဲ့ကိုနေချင်းတို့လွတ်လပ်နေမယ်ဆိုတဲ့သဘောလား။ကိုချစ်တဲ့သူနဲ့အတူနေရဖို့စိတ်ဆက်ကြောင်းလမ်းတဲ့ကိစ္စကိုခြိနှောင်တဲ့ကျိုးတစ်ချောင်းလို့မြင်တာဘာသဘောလဲ။တကယ်ဆိုအဝေးကိုထွက်ပြီးအလုသွားလုံးမဲ့မောင်ကဖူးကိုစိတ်မချဖြစ်နေရမှာကြံငရတဲ့ဖူးကလည်းမောင်ကိုပဲသစ္စာရှိရှိနဲ့လက်ရည်ကျူဆောင်စားရမှာမဟုတ်လားအခုတော့မောင်ကကောင်းပါပြီငါနားလည်ပါပြီမောင်နင်းနေငါစိတ်တက်ချင်းခံဝင်ချက်ချင်းမှမတူတာငါကနင်းအချစ်မှာညှိတွေတရားတဲ့အချိန်မှာနင်းကငါ့အချစ်ကိုပိုက်ကွန်တစ်ခုလောင်ကျန်းတစ်ခုလိုထင်ပြီးလွန်းလန်းရှာနေရပဲငါဖတ်ဖူးတဲ့ကြံရရလို့ပေါ့အရွက်နဲ့လာတဲ့ပင်ကအရွက်ကိုခါရမြဲအပွင့်နဲ့လာတဲ့ပင်ကအပွင့်ကိုခါရမြဲအသီးနဲ့လာတဲ့ပင်ကအသီးကိုချွေရမြဲတဲ့အချစ်နဲ့လာပါခြင်းနဲ့ငါကတော့အချစ်ကိုချွေချရမှာပေါ့ငါသွားတော့မယ်မောင်နင့်ကိုငါသိချစ်ပါတယ်နင်သိထားခဲ့တယ်လို့ပေါ့ထိုနေ့ကသူတို့နှစ်ယောက်နောက်ဆုံးတွေ့ခြင်းအခုချိန်ပြန်စင်စားတော့အခုလိုအမှတ်ရစရာတွေဖြစ်မှန်းသိခဲ့ရင်အဲတုန်းကသူဆုံးဖြတ်ချက်အမာတွေလုပ်ခဲ့မိမှာမဟုတ်ခုတော့အရာအလုံးနောက်ကျသွားပြီဘာမှမပြင်ဆင်ရလောက်အောင်နောက်ကျသွားပါပြီနောက်မကျတာတစ်ခုရှိတယ်အဲ့ဒါမိမိရဲ့စီမံမှုနဲ့သူမင်းကလေးတယောက်ကိုလက်ထပ်ရမယ့်ကိစ္စသူလက်ထပ်မင်းကလေးကအခြားမဟုတ်အရင်လိုအရင်တိုင်းပဲဆိုသလိုဟိုတခါသူသွားတွေ့ခဲ့ဘူးတဲ့ဝင်လက်မွန်နယ်ပဲဖြစ်ပါတယ်ဒီတခါတော့လုံးဝမငင်းမိတော့ပါစိတ်တက်ကြသွားလားစိတ်လျှော့လိုက်ချင်လားမသိအချစ်ဆိုတာရှာဖွေယူရတာမျိုးမဟုတ်မဲနားလေသွားတယ်ကိုနဲ့တင့်တော်မဲ့အိမ်အောင်ပန်းနဲ့ဘဝအခြေချအောင်လို့ကြိုးစားမယ်ရှုတရသဘောထားပြောင်းသွားတဲ့သူ့ကိုကြည့်ပြီးအမေကလည်းတပြုံးပြုံးဝင်းလဲမွန်တို့အိမ်ကိုဝင်လိုက်သွားလိုက်နဲ့ဝင်းလဲမွန်တို့အိမ်အလဲခေါ်လိုက်အလုပ်တွေရှုံနေပါတယ်။ဒါရီဗျာ။ဩတာနေနေလို့အိမ်နေသလားထင်တာ။လက်စတတော်ဒီမှာထိုင်နေတာ哦။မမေကတာကိုပြောစရာရှိလို့လိုက်ရှာနေတာ။စိတ်ဆက်ဖို့ကိစ္စမဟုတ်လားမမေ။ဟုတ်တယ်ဟေးဟုတ်တယ်။အိုးကမပူဆလောင်းကထပူပေးရတာ။ကိုလက်ချက်ခဲတော့ကအဲ့လောက်တောင်းရှင်မခုံခဲ့ရဘူး။သူ့လဲကြမှာပဲကာကရှင်ကသွေးအိလိုက်တာလွန်ပါလေရောမမေကလည်းတာအခုချိန်ဘာရီပြာခန့်နေရမှာလဲအားလုံးမမေစိတ်တန်းကြစီစဉ်လို့ပြောထားတာပဲဟဲ့မမေစိတ်တန်းကြဆိုတော့မမေကဝင်းလဲမွန်နဲ့မင်္ဂလာဆောင်မဲ့သူမှမဟုတ်တာဘာပဲဖြစ်ဖြစ်တာကိုယ်တိုင်မင်းကလေးအိမ်ဝင်ထွက်သွားလာပြီးတော့စဆာရစီစဉ်ပြီးတော့ပူကောင်းတာပေါ့တော်ကြအဲ့လိုသွားလို့တာကိုမျက်စိနှောက်နေပါအောင်မမေရဒါမျိုးကမျက်စိနှောက်ရမယ်ကိစ္စလားလာမယ့်ဆန်ဒီစိတ်ဆက်ကြမယ်ဒီတော့အတွက်မှာအခံပွဲအတွက်စီစဉ်စရာရှိတာတွေစီစဉ်ရမှာမင်္ဂလာဆောင်အတွက်လည်းဟိုတယ်ကထည့်ယူရအောင်ပဲခမ်းမကိစ္စတွေ။အိုးကိစ္စတွေမှာအများကြီးပဲနော်။မေပြောမှာပဲတအားတော့ခေါမှုလာပြီ။တသက်မှာတခါမိမရမယ့်ကိစ္စအလောက်တောင်ရှုပ်သလား။အဲ့ဒီထက်ချဲ့ရင်လည်းချဲ့လို့ရသေးတယ်။စကားမရှိစမ်းမှလည်းဖိတ်စာရိုက်ပို့လို့တော့မိမိစကားအဆုံးမှာသူခေါင်းကုပ်ပြီးတော့အခန်းထဲကထွက်လာခဲ့ပါတယ်။ထွန်းအောင်မျက်မျက်ဖို့တတိရလာတယ်။သူကတော့စိတ်ဆက်ရတော့မယ်။စီစက်ကြောင်းလမ်းနဲ့ဖိတ်စာသွားရိုက်ပြီးတော့သူမထံပို့လိုက်ရမလားလို့စဉ်းစားမိသေးတယ်။ပြီးမှရူးချောင်ကြောင်းနိုင်တဲ့ထိုးထွေးကိုကောင်းထဲကနေထုတ်ပြလိုက်ပါတော့တယ်။သူမလက်နောက်ပြင်နဲ့အခန်းထဲမှာခောက်တော့ခောက်ပြန်ရှောင်နေမိတယ်။လက်ချောင်းတွေကိုတဖြောက်ဖြောက်မြည်တဲ့အထီကိုဖြင်းညှုပ်ချင်ဟိုးလျှောက်တီရှောင်နေမတည်မငြိမ်။ဖခင်ရေဘာဖြစ်တာပါလဲ။ဒီခံစားချက်ကဘလို့များလဲလို့အံ့ဩစွာတွင်းနေစေ။
အန်တီအန်တီဖို့ကေပါတကားဖွင့်မအောင်မောလိုက်တာအန်တီရဲ့စောစီစီစီခေါ်လိုက်လို့ဘာများလဲဆိုပြီးကေဖြစ်လန့်သွားတာပဲမလန့်နဲ့ကေအရှိစီလို့ခေါ်လိုက်တာတကယ်မင်းပွားအောင်ရှောင်းနေပြီဘာလို့အရှိစီတာလဲရှင်းပြပါဦးအရှင်းဆုံးနဲ့အတူဆုံးပြောရင်စောစီသူဆစ်ဆက်တော့မယ်တဲ့ဟဲအဲ့ဒါဆိုဘယ်လိုလုပ်ကြမလဲအန်တီခုနေရအန်တီနဲ့ကေတားမိလို့တေးဥဆောင်တာတကယ်ချင်သွားပုံပဲထောင်ထားတဲ့ဘုံတလုံးကိုစနက်တန်ဖြုတ်ဖို့အဲ့ဒီဆေးဆက်ပွဲကတကယ်ကိုခွင့်ရပဲနော်အန်တီ။မမြဖူးလဲဘာပြောရမှန်းမသိငိုင်းတွင်နေပါတယ်။ကျော်စီသူဆေးဆက်လိုက်မယ်လက်ထပ်လိုက်မယ်လို့ရေးရေးမှမတွေးထားခဲ့တာကြောင့်အခုလိုနှစ်ဖူးထူးထွေ့ဒူးထွေ့တွေ့ရတဲ့အခါမှာတော့အံ့ဩတုန်လှုပ်တယ်လို့ခြေကွဲဝန်းနေတယ်လို့ဖြစ်လာနေပါတယ်။ကိုကိုကိုမညာစတဲ့ဝန်ခံရရင်သူ့ကိုတန်ရောစင်ကြီးစွာချက်မြတ်နိုးနေစေ။တဲ့တစိမ့်မျောလင်းဆောင်စားနေစေ။ဒါမဲ့အရှာအားလုံးကဖြုံးတိခဲ့မိတဲ့အချိန်နဲ့အတူပုတ်တိုးရီဆွေစွာကြံ့ရစ်ခဲ့ပြီးနှမျောပဲမဲ့လွန့်ပြရတော့မယ်။မျောလင်းချက်ကြီးကိုမုန်းတိနာချန်စွာကျိန်ဆဲမိနေစေ။ဟိုတနေ့ကတွေ့ခဲ့ရတဲ့သူ့ရဲ့မျက်နှာကသူ့မနှလုံးသားကိုပြန်လည်နှွေးထွေးလှူရှားစေခဲ့တာအမှန်ပါပဲ။ယုတ်ရက်စုကေရဲ့အမေးဆိုတဲ့ခေါ်တန်ကြောင့်အံ့ဩတုန်လှောက်သွားတဲ့သူ့မျက်ဝန်းတွေကိုလည်းတွေ့လိုက်ရတယ်။အစ်တီဘာလို့စဉ်းစားနေရလဲ။စီစဉ်ထားပြီးမှမလုပ်ရတော့ဘူးလား။အဲ့လိုတွေ့ဝင်နေတာအန်တီဖူမဟုတ်တဲ့အတိုင်းပဲကေတိထားတဲ့အန်တီဖူကဒီလိုတွေ့ဝင်တွတ်ဆုပ်တဲ့သူမှမဟုတ်ပဲစုံဖြတ်ချက်ရှာပြီးလို့ရှင်နောက်မဆုံးနဲ့လေအန်တီနဲ့ကေလောက်ခဲ့တဲ့မြအလကားပြုံနေမကဘူးဦးကျော်စီသူစိတ်ထဲမှာလည်းအန်တီရတကယ်ကလေးတယောက်အမေးဆိုပြီးတော့အဆွဲကြီးဆွဲသွားလိုက်မယ်အဲ့လိုဖြစ်မဲ့အတူတူကေတို့ရှေ့ဆက်တုံးမယ်ဒီအရှုပ်ကဖြေတဲ့ရင်လွယ်လွယ်လေးပါအန်တီအသားလေးလက်ပိုက်ချင်းနေရှေ့လျှောက်ကေတယောက်တည်းလှူရှားပြမယ်ဘာလို့ဒီလောက်ဆရာထက်တန်နေရလဲကေ။ကေကအန်တီနဲ့တိတ်တူချင်တာလေ။ယူသားပွင့်လင်းတဲ့အန်တီရဲ့စိတ်ဓာတ်ကိုချစ်တယ်။ပြီးတော့အန်တီခံစားခဲ့ရတယ်ကိုတနာမိလို့။ဦးကျော်စီသူကိုတွန်ညီတဲ့တွန့်ပြမှုမျိုးပြန်ပေးချင်တယ်။အန်တီကြောက်မနေပါဘူးနော်။မကြောက်ပါဘူးကွယ်။ဒါမဲ့ကေကိုလည်းအန်တီဆွရင်နဲ့။ဘာမှမဆွရင်နဲ့။ကေဘလောက်တယောက်ဆောင်ကောင်းလဲဆိုတာငွေရောင်ပိတ်ကားပေါ်မှာအန်တီရှုစားရမယ်သိလား။စုကေကတော်တော်လက်လက်ကလေးပြောပါရယ်။သူမတော့ကိုဆက်ကိုမနိုင်ရှင်နေကိုထိတ်လို့ဆေးဆက်ပွဲဆိုပေမဲ့လေသူ့ဘက်ကိုပဲဖိရမယ်အတန်းဝိုင်းဆွေမျိုးတွေရှိတာကြောင့်အဖြစ်သဘောမျိုးမဟုတ်ဘဲနဲ့အဲ့ခံပွဲအသေးစားတစ်ခုလုပ်ပါရယ်ကျော်စီသူရဲ့တငယ်ချင်းပေါင်းတဲ့နေနဲ့ဝင်းလင်းမွေရဲ့လှုပ်ဖို့ခံဘက်မဖြစ်မနေဖိရမယ်သူတွေကြည့်ပဲမလို့အချင်းရုံးလို့မရပဲစင်ထရယ်ဟိုတယ်မှာခန်းမတစ်ခုနဲ့အဲ့ခံပါရယ်ဆေးဆက်ပွဲလုပ်တာတော့မှဝင်းလင်းမွေကသရိုသမီးနီးပါပြေဆုံးပြင်ထားပြီးတော့သူ့ရဲ့ပစိုးနီညူအောင်ကွက်တဲ့စင်တူနီညူအောင်ပိုးချိတ်ကိုဝတ်ဆင်ပြီးပဝါရီစတုံးနေနဲ့လူများเจ้าမှာထင်ရှားစွာလှပနေပါဗျ။သူကတော့ဟိုထိုင်ရမလို့ထားရမလို့နဲ့တငယ်ချင်းနေနာစကားများနေတယ်။ကျော်စီသူကတော့မိမ့်မိမ့်မရတာကံကောင်းတယ်ကွာ။အားလုံး perfect ဖြစ်ပြီးသားမိန်းကလေးမျိုးဘမရှာထားရလဲ။ငါရှာတာမဟုတ်ပါဘူးကွာ။အမေရွေးပေးတာ။ဟောဒီလိုလား။ငါတို့မေရတော့မရှာပေးပါဘူးကွာ။ကိုဘသာရှာတော့အပြစ်တွေရှိလဲချစ်နေရောဘာမှမမြင်စွေလိုက်တာအင်းမိဘစကားနားထောင်လိုက်ကောင်းတာမျိုးကိုစကားအစုံထုံးလင်းနိုင်ရငါလည်းအမေမရှိတော့ကျော်စီသူ့မျိုးပဲမိမရှာခိုင်းတော့မယ်ဒီလိုပြောတော့အားလုံးဝေါကနေထရည်ပါတယ်ဘာကြောင့်မှမသိမြမြဖို့ကိုသာတတိယနေမိတယ်တကယ်ဆိုဒီအချိန်မှာမေးလဲမေးတင်နေပြီဒါမှမဟုတ်တတိတရနဲ့ကိုမေးဖြောက်ထားရမှာမင်းတို့ကရှင်းနေမြမြဖို့ကတော့တနာပါတယ်ဒီတိုင်းကိုအယိုးဆွေးနေမှာပဲတယောက်တော့တငယ်ချင်းရဲ့စကားကြောင့်သူရောထွန်းလင်းနိုင်မှာအံ့ဩသွားပါတယ်။မြမြဖူကထွန်းလင်းနိုင်တစ်ခုခုပြောဖို့ဟန့်ပြမိမှသူ့ပဆက်သူပိတ်သွားတယ်။ကျော်စီသူကတော့လူစုံလုံးသူ့တို့များတစ်ခုခုသိမလားဆိုတဲ့စိတ်ကြောင့်မြမြဖူအင်အားကျသွားပြီလား။အားလုံးတညီတညွတ်ထဲခေါင်းရမ်းခါပါတယ်။ဒါဆိုတစ်ခုခုတော့လွဲနေပြီ။သူနဲ့ထွန်းလင်းနိုင်မှတ်ချက်ချခဲ့တယ်လို့ပဲလား။ဒါရီဟောကျော်စီသူမင်းကိုခေါ်နေပြီ။ဟိုမှာလူကြီးပဲစုံနေပြီ။ဒါနဲ့မင်းတို့အခုတခါလေးလက်မှတ်ထိုးပါလား။မသိဘူးကွာအမေစီစဉ်တဲ့အတိုင်းပဲဖြစ်မှာဒါလာပြီအမေကျော်စီသူကိုကြည့်ပြီးတော့စုကေကတပြင်းတစ်ချက်ချလိုက်ပါတယ်ထိခမ်းမာတဲ့ကိုရှောက်ပြီးလေကမထင်မရှားတောင်းဝါစပွဲဝိုင်းမှာနေရာယူပြီးစတင်လှူရှားဖို့အချိန်မျိုးကဲခန့်နေရဖြစ်တယ်ဟန်ကိုဖို့ဆိုတယ်လို့အင်းနေမပြတ်ထိုင်ပြီးမူစားနေတော့စုကေအတွင်ကခက်မြင့်မြင့်အတောင်းဝိုင်းနေရာကောင်းမလေးဖြစ်တာမလို့မယုံတင်ကဝိုင်းကြည့်တဲ့မျက်လုံးတွေရဲ့ဓာတ်အနေလွတ်နေတယ်ယောက်ျားလေးဘက်ကဆွေမျိုးတန်းဝိုင်းနေရမိန်းကလေးဘက်ကလိုထင်ကြပြီးမိန်းကလေးဘက်ကရောယောက်ျားလေးဘက်ကလိုထင်နေမှာမလွဲဧကန်စုကေဝန်ထမ်းတဲ့ဝိုင်းရအန်တီနှစ်ယောက်ပင်ဘူးမသိဘာမသိနဲ့စုကေကိုခပ်ပြုံးပြုံးကြည့်ပြီးကော်ဖီလေးပါတယ်ထည့်ပေးပြီးလော့ကုတ်လုပ်နေရမလို့စိတ်ထဲကကြိတ်ပြီးရနေရပါတယ်အားလုံးကတော့တယောက်ချင်းတယောက်မသိပဲအပေါ်ရဆက်ဆံနေသည့်လူမလိုက်နေကြည့်ပဲ
ဒီတော့ဟန်ဆောင်ပန်ဆောင်ပွဲတက်လာတဲ့စုကေအတွက်စိတ်ကြအကဲခောက်ခံရတယ်။ဥကျော်စီသူနဲ့စိတ်ဆက်မဲ့အမျိုးသမီးကထည့်ရတွေ့ရဖွယ်မရှိအောင်လှပပါရယ်။ဒါပေမဲ့လည်းဟန်ပန်တခွဲသားအင်ကြီးကြီးနဲ့မလို့အပြူကြီးထားမှုအန်တီမြမြဖူလောက်ချစ်စရာမကောင်းဘူး။ကဲကျွန်တော်တို့ဘက်ကတော့ဘာမှထွေထူပြောစရာမရှိပါဘူး။မခိုင်နဲ့ကျွန်တော်တို့ဆိုတာငငယ်လေးကအတူတူကြီးပြင်းလာတဲ့ငငယ်ချင်းရင်းလေးဆိုတော့တယောက်နဲ့တယောက်ကတော့အယူသားပွင့်လင်းမှုရှိပြီးသားပါ။ဟုတ်ပါရဲ့ရှင်ဒီအခံပွဲလုပ်တာကလည်းမိတ်ဆွေရင်းချတွေကိုအသိပေးတဲ့သဘောပါပဲဒါစုကေအတွက်ကိုခွင့်ကောင်းလူကြီးတွေနှစ်ဖက်မိဘဆွေမျိုးတွေရဲ့စကားမှာအာယုံဆိုင်ငင်တန်နေရဖြစ်တယ်ခမ်းမတစ်ခုလုံးတခွန်းစနှခွန်းစရွှေလန်းငွေလန်းခင်းနေတဲ့နှစ်ဖက်မိဘရဲ့စကားတန်နေရကြားနေရပြီးအကြတန်ပင်ကြားနိုင်လောက်အောင်တိတ်ဆိတ်နေပေမဲ့ကိရင်ထဲမှာရင်ခုန်တန်းအကျယ်ကြီးဦးကျော်စီသူနဲ့သူရဲ့ဇနီးလာကမျက်နှာချင်းဆိုင်အနေထားမှာထန်လျက်သားလီမှာသမီးလေးမှာအသွင်ဟန်ဆောင်ကခေါင်းလေးတွေငုံထားတယ်။ဒီချိန်ကမင်္ဂလာအခမ်းပွဲကြီးမဟုတ်ပေမဲ့အချိုမင်္ဂလာယူတဲ့ဆေးဆက်တောင်းလန့်ခြင်းပဲ။ကိအသက်ကိုဝါအောင်ရှုပ်ပြီးထိုင်ရာနေဖြုံးနေထားရတယ်။ရုတ်တရက်တော့ကိကိုအားလုံးကသတိမပြုတ်မိသေး။ထို့နောက်ခေါင်းကုံငုံလျက်ညင်သက်စွာထိုင်နေတဲ့ဦးကျော်စီသူရှိကိုတလန့်ချင်းလျှောက်ပြီးထူးထောက်ထိုင်ချလိုက်တယ်။ဖေဖေဟင်ဟဲ့အမလီဦးအမေရီတန်နဲ့ရုပ်ချီးဆူညံသွားတယ်။မင်းဘသူကိုခေါ်လိုက်တာလဲ။ဖေဖေကိုလေဖေဖေကသမီးရဲ့အဖေရင်ပါ။ဖေဖေအတိမံပြုခဲ့တဲ့သမီးပါ။ဖေဖေရဲ့မျက်တာကိုငတ်မုတ်ခဲ့တဲ့သမီးကိုငဲ့ညာရဲဆိုရင်ဒီဆိတ်ဆက်ပွဲကိုဖျက်သိမ်းပေးပါနော်။ဖေဖေရဲ့မိမရဲ့နဲ့ပြည့်စုံသားရဲမိသားစုဘဝလေးကိုသမီးလိုချင်လို့ပါ။မျက်ရည်လည်နဲ့ပြောလိုက်တော့ကိရဲ့အကယ်ဒမီရှော့ကြအားလုံးမျက်လုံးပြူသားဖြစ်သွားပါရဲ့။ဦးကျော်စီသူရဲ့အမေကိုရိုင်းရှင်ဘက်ကိုလက်နဲ့ဖိပြီးဖျားကြလိုက်တယ်။မဟုတ်တာမင်းရှုံးနေရလားကျွန်တော်မှဘာသမီးမှမရှိပါဘူးသူစကားကိုမယုံပါနဲ့တော်ပါတော့ကိုကျော်စီသူဝင်းလင်မောင်ကထိုင်ရာကနေရှုပ်ထည့်ထားတယ်မျက်လုံးတွေကမျက်ရည်မရှိပေမဲ့နှီးမြန်းနေတယ်ဒီဆိတ်ဆက်ပွဲကိုကျမဘက်ကဖြတ်တယ်ကိုကျော်စီသူဒါကျမရဲ့အရှက်နဲ့တိတ်ခါအတွက်ဖြစ်တယ်လို့ဖခင်မြတ်တာငတ်မွနေတဲ့ကလေးတယောက်ကိုခရုဏာတက်မိလို့ပဲရှင်မသမီးတယောက်ရှိတာရှင်ကိုယ်တိုင်မသိဘူးဆိုတော့ဟုတ်ချင်မှဟုတ်ပါလိမ့်မယ်ဒါပေမဲ့အခုချိန်အားစပြီးရှင်ဘကဖခင်တာဝန်ကျေအောင်တာဝန်ယူလိုက်ပါစကားအဆုံးမှာသူမခြာကနေလှည့်ထွက်သွားပါတယ်ပြီးတော့သူမမိဘတွေဆွေမျိုးတွေနဲ့သူတို့ဘက်ကမိဆွေတွေအားလုံးတယောက်ပြီးတယောက်ထထွက်သွားတယ်မိမရတော့မျက်လုံးပြုတ်လျက်သူ့ကိုကြည့်နေတယ်ဘလို့မှမရှင်းပြမတားဆီးနိုင်မဲ့ငိုင်းချန်နေခဲ့သူကကြော့စီသူဘာတွေဖြစ်ကုန်တာလဲကြော့စီသူတငယ်ချင်းတွေအကုန်လုံးသူ့ဘေးကဝိုင်းလာတယ်ထွန်းလင်းနိုင်ကသူနဲ့ထူကောင်မလေးကိုတလဲစီခြင်းနားမလည်နိုင်ဒါသူကမမြဖို့တမင်ဒါဆိုမင်းတို့နဲ့မဟုတ်ဘူးလောကမဟုတ်ဘူးဘာလို့ဖြစ်ကုန်တာလဲတားရဲ့ဒီကလေးမလေးကတားရဲ့ကလေးစရာတကယ်လားအမေကိုအမှန်တိုင်းပြောစမ်းပါအမေစိတ်မဆိုးမမေမြေးမလေးကထီရွှေတောင်ရှိနေပြီလားဘာလို့ဖြစ်ကုန်တာလဲကွာဒါတသက်ငါ့ကိုကြောက်ချတာဥကျော်စီသူကဒေါသတကြီးရွံ့နေမိပါတယ်အပြင်ပြေးထွက်ဖို့ကြံမယ်မဲ့အခွင့်မသာသေးဟေးဒီမှာမင်းကမမြဖို့ရဲ့တမီလားเออမဟုတ်ဟုတ်เออဟုတ်ပါတယ်เออဟုတ်တာမဟုတ်တာမသိဘူးဒါပေမဲ့အဲ့ဒီမြမြဖူးနဲ့ငါကတော့စိတ်ရင်းရှင်းကိုရှင်းရမှာလူသားတွေမှာငါတိတ်ခါရဆရာမရှိအောင်ဖြည့်ဆည်းလိုက်ပြီနေပါဦးမင်းတွေးထားပြီးစဉ်းစားပါဦးဟုတ်ပါတယ်သားရေတကယ်လို့သူလေးကမမေ့မြေးမလေးဆွေမမေ့စိတ်မဆိုးတဲ့ပြင်ဝမ်းတော်တာမှာပါကြည့်ပါဦးတမီးလေးကချစ်စရာလေးဘာမှစဉ်းစားစရာမရှိဘူးမမေ့လည်းရမ်းတမ်းပြီးချစ်မနေနဲ့ဒါသားနဲ့တော့ဘာမှမပတ်သက်ဘူးသူတငယ်ချင်းတွေကသူ့ကိုယ်သာအံ့ဩတကြည်ငေးကြည့်နေရမလို့မမေရလည်းဘာလို့ရမှန်းမသိချီတုံချတုံဖြစ်နေပါဗျ။မင်းတို့မြမြဖို့ကဘာတွေပြောပြီးခိုင်းလိုက်လဲ။ငါကမင်းအဖေမဟုတ်ဘူးနားလေလား။မင်းတို့ကလည်းငါ့ကိုပေါက်ကြရဆွတ်ထင်မနေနဲ့။ခလေးထီရွယ်ရအောင်လား။နေမှာအထိပ္ပယ်မရှိတာ။အမလီရေချင်လိုက်တာဖတ်ဖတ်မော်။ရှင်မနောက်ကကြောဆွတ်တယ်လို့ဖြစ်နေပြီးဥကျော်စီသူရဲ့ကိစ္စိတ်ထဲမှာတော့ကြည့်ရမိတော့လေဥကျော်စီသူရဲ့ထောသားကြီးပုံကြောင့်ဝမ်းနဲ့စိတ်ထိခိုက်ကမူရှာရင်အပြေတစ်ပိုင်းလှည့်ထွက်ခဲ့ပါတယ်။ပြပြင်လိုက်တဲ့အမူအရာဒါကတော့ကိရဲ့နောက်ဆုံးတိကျစာမှုပေါ့။အခုချိန်ကင်မရာမန်နဲ့ဒရိုက်တာတွေသာရှင့် okay ကတ်လို့အောင်မှာတော့မလွဲမသွေပါပဲ။နိုင်ငံသားမှာစာရေးဆရာကဗျာဆရာတွေကနာမည်ရေးမဲ့သုံးတယ်နော်။ဆရာမတော်တို့အားကြပြီးအဲ့လိုလုပ်တာလား။သတင်းတောက်မိုးသိရဲ့မိကွန်ကြောင့်မမြဖူးကပြုံးလိုက်ပါတယ်။မဟုတ်ပါဘူးရှင်။ကလောင်နာမည်ထွက်ရေးဖို့အချိန်နေမရသေးလို့ပါတက္ကသိုလ်မဂ္ဂဇင်းတွေမှာမြန်မြဖို့ဆိုတဲ့နာမည်နဲ့ကြပြရရှိဖို့တော့ဒီနာမည်လေးရပဲကလောင်နာမည်ဖြစ်သွားတယ်လေအဲ့ဒီအချိန်ဟာတန်းကြကြနနစဉ်းစားမိရင်အခုခေတ်စာရေးဆရာမလေးတွေလိုပဲရုပ်ရှင်မင်းသမီးနဲ့နင်လားငါလားထိမှတ်သွားအောင်လလပါပါနဲ့အပြန်စားနာမည်လေးရွှေမိမှာပဲ
အစကတည်းကဒီကဗျာဆရာမလေးကရေရိုးတသားနဲ့ပွန့်ပွန့်လင်းလင်းသမားဆိုတာသိခဲ့ပြီမလို့ကိုမိုးတစ်ကထိုးဖြစ်ကိုသဘောကျစွာရရင်ဟုတ်ပါပြီဗျာဒါနဲ့ခေအောင်ကဗျာနဲ့ခစ်တစ်ကဗျာပေါ်မှာရောဘလို့မြင်လဲပြောပါအောင်ဒါကတော့ရှင်းပါတယ်ကျမမြင်တော့ခေအောင်ဖြစ်စေခစ်တစ်ဖြစ်စေကိုနီးကိုရနဲ့ဖန်နေတဲ့အမှုပညာပဲလေခေအောင်ဆိုတာကလည်းရာဇွနဲ့တတော်များကြံငယ်လို့ဟောင်းသွားတာသူလည်းသူခင်နဲ့သူခါတော့အသက်ပေါ့အဲ့ဒီပုံမှာဝေဖန်မှုကျမဖြတ်တန်းလိလာခဲ့တဲ့ကာလနဲ့မတန်သေးပါဘူး postmodern ပေါ်ဆရာဆရာကြီးတွေဝေဖန်တာသဘောကျပဲမဲ့ကျမအနေနဲ့ကတော့ပြောဖို့မသင့်တယ်ဘူးလေဆရာမရဲ့ကဗျာရေးတဲ့ခံယူချက်လေးကိုလည်းသိပါရစေတခြားလူတော့မသိဘူးကျမကဗျာရေးနေတာခံယူချက်တစ်ခုじゃမဟုတ်ဘူးကဗျာလေးတွေစာရေးတော့ကျမ၈တန်းလောက်ပဲရှိသေးတယ်အခုထိလည်းဘာအတွက်ညာအတွက်ဆိုပြီးမရေးဘူးရှင်းရှင်းပြောရရင်နာမည်ငွေကြေးတစ်ခုတည်းမမျှော်မှန်းပဲနဲ့စိတ်ကစားလောင်လို့ရေးတဲ့သဘောပဲရှိတယ်နာမည်ဆိုတာအဲ့ရနေမှရလာတာကျမငွေအတွက်နာမည်အတွက်ဆိုပြီးတော့မဖြစ်မနေအားထုတ်တာမရှိဘူးဒါပေမဲ့မရေးဘဲနဲ့လည်းမနေနိုင်ပါဘူးလေကျမစိတ်တောင့်တမှုလေးတွေအတွက်ကိုကဗျာလေးပဲရှိဖြစ်တယ်နောက်ထပ်မိကုံမေးဖို့ပြင်ဆင်မှာပဲဖုန်းမိလာပါတယ်ကိုမိုးတက်ခဏနော်ခွင်တောင်းပြီးတော့စုကေရဲ့အမောတော်ကောတန်လေးကိုကြားလိုက်ရတယ်ဟယ်လိုအန်တီကေပါအခုပဲလက်ပြေးလာတာကေတော့လေကောင်းကောင်းကွန်ပြီးခဲ့ပြီအဲ့ဒါအန်တီအတွက်ရှော့နေနေကြည့်လိုက်မယ်လောလောဆယ်ရှောင်းနေတာအကောင်းဆုံးပဲဒါပဲနောက်မှပြန်တွေ့မယ်ဘိုင်းမြမပူဘာမှပြောလိုက်နိုင်ခင်မှာသူမကဥစွာဖုံးချသွားပါတယ်ဘာရီများစုကီပြဿနာရှာလာပြီလဲဒါနဲ့စိတ်ဆက်ပွဲရအောင်ဘလို့ရုံးရင်ဆန်ခတ်တွေဖြစ်ကုန်တာလဲခက်တော့တာပဲအင်တာဗျူးကဖြေလိုက်စာကြီးဘယ်ဟုတ်ပြရမှာလဲဖရဖရဘာရီဘလို့ဖြစ်ကုန်တာပါလဲအော်ဒါနဲ့ဆီယမရဲ့အသေးကဗျာတွေကအသေးကွက်ကဗျာတွေဆိုမဲ့အခုတိလက်ဆက်တုံးတော့ဘာကြောင့်များလဲသားတော့အသေးခွဲ့တယ်ဆိုတာဟောင်းနှမ်းတော့မှမဟုတ်တာအခုပြန်တွေ့အခုခန်းစားနေရတာ ਉ ကျမတို့အတွက်လက်တလောအသေးခွဲ့တာမရှိပါဘူးပြီးတော့အရေရလည်းအသေးခွဲ့တဲ့ရှင်မဟုတ်တော့ဘူးလေစိတ်မဆိုးဘူးဆိုရင်ဆရာမရဲ့အခြေအနေနဲ့ပတ်သက်ပြီးတော့မေးချင်တာလေးရှိပါတယ်အခြေအဲ့ဒါနဲ့ပတ်သက်ပြီးဘာမေးစရာရှိလို့လဲအခုတည်းကျမဘက်ကအယံသွေးဤပါတယ်ပြီးတော့ညမြဖို့အမလေးရုတ်တရက်အေကန်နဲ့ရောက်လာတဲ့အတွက်ကြောင့်ကျော်စီသူ့ရဲ့အတန်ကြောင့်ညမြဖို့လန့်ဩသွားမိပါတယ်အော်မောင်အေးကျော်စီသူထန်လေးဘယ်ရလှည့်လာလဲဘယ်ရမှလှည့်မလာဘူးနင့်စီလာတာနင်းနဲ့ဆင်းရင်းရှင်းစရာရှိလို့နင်ရလဲရှားတော့ရောက်ခအေးစီပေါ့ဘာတွေဖြစ်လာတာလဲမအေးစီနိုင်ဘူးငါနင့်စီအလဲလာတာမဟုတ်ဘူးနင်းရဲ့လောက်ရက်တွေတွက်လာခဲ့တာအခုနှစ်သမီးဘမလဲဟုတ် sorry နော်ကိုမိုတဲ့အလုံးမနှောက်ရက်ဖြစ်သွားရင်ကျမတောင်းပန်ပါတယ်အခုတော့ကိုရေးကိုရာလေးရှိသေးလို့ဟုတ်ကဲ့ကျွန်တော်နားလဲပါတယ်ဆရာမရပါတယ်အေးစီပြောကြပါကျမနောက်နေ့မှမဂ္ဂဇင်းတိုက်ကိုလာခဲ့မယ်နော်။ဒီအင်တာဗျူးဆောင်မကိုကျမလာမှလက်စားသက်ပါ။ဟုတ်ကဲ့ကျွန်တော်ခွင့်ပြုပါအောင်။ကိုမိုးတက်ကလည်းဇလန်းကောင်းတော့မီးပြတ်သွားလို့ထောသဖြစ်နေသူလို့ပြန်လာသွားရပါတယ်။ဒုက္ခပါပဲ။ကဗျာဆရာမမြဖို့ကခလေးတယောက်အမေဖြစ်ရနဲ့အပြူကြီးလို့အမိခံထားတာဖွာလာရင်တော့ငါတော့ကိုကျိုးနေပြီ။ဖျားဖျားမီဒီယာသမားကလောင်သွားထက်တပါနဲ့ငါရှက်တော့ခွဲတော့မှာပဲ။ညမြဖို့နေဘာမှစဉ်းစားမနေနဲ့ငါမေးတာအဖြစ်နေသမီးရဘာမှလဲဒါနင်းထွန်းတဲ့ဇလန်ငါသိတယ်ဒီကလေးကငါနဲ့ရတာမဟုတ်ဘူးဆိုတာနင်းသိတယ်ငါ့ကိုအရှက်ခွဲချင်လို့တိတ်ခါချချင်လို့တမင်လောက်တာမလားဒီသမီးကငါနဲ့ရတဲ့ကလေးမဟုတ်ဘူးဆိုတာဒီအနေစစ်ပေးငါတောင်းမှန်ပါတယ်မောင်ရဲ့ငါအားလုံးရှင်းပြပါမယ်ငါ့ကိုမောင်လို့မခေါ်နဲ့အခုမှရှင်းပြလဲအဖို့ပဲအထီးကငါနဲ့ဆေးဆက်မဲ့မိကလေးအမှန်တရားကိုသိဖို့လိုတယ်အော်စီစပွဲပြက်လို့နေရငါ့ကိုလာပေါက်ကွဲနေတာ哦နေသိချရတဲ့မိမနဲ့လွယ်မှာကြောက်နေတဲ့ပုံပဲနော်စကားတွေကိုအပေါ်ရီမပြောနိုင်မြတ်မြတ်ဖို့နေလှုပ်လိုက်လို့ငါကဘာမှတုံးစားများတဲ့ကောင်ဖြစ်သွား၏အဲ့ဒီအတွက်ဘာပြန်ပြီးပြီးနေမချေတော့ဘူးနေပြောလိုက်တဲ့စကားတွေရောငါ့ကိုအနေနဲ့များထိခိုက်တာပါပဲအခုဆိုငါကြောင်းတွေသူတို့ချင်းချင်းဖွာကြတော့မယ်ငါလည်းထီတန်းဝိုင်းမှာတိတ်ခါကြရမယ်နေမှာရှက်တိတ်ခါရှိသေးရဲ့လားလူပုံလေမှာနင့်သမီးကိုလှုပ်ပြီးငါ့ကိုဖေးလို့ခေါ်ဟိုင်းတာနင့်ရဲ့အရှက်နဲ့တိတ်ခါဖျောက်သွားပြီလေအေးလေအစာရေကသူများကိုဒုက္ခပေးဖို့ဆိုဘာမှခရုမစိုက်တတ်တာလေတလောက်ကတော့လှုပ်ရဲမှာပေါ့ငါစိတ်ဆက်ပွဲပြက်ချင်တာဘာသဘောလဲနင့်ကိုထားပစ်ခဲ့တယ်ဆိုရင်ညှို့နဲ့လားဒီတခါတော့မျက်ရည်တွေစိကြလာပါတယ်မျက်ရည်တွေကိုခက်ချမ်းချမ်းတုတ်ပြက်ရဲရဲနဲ့ဟုတ်တယ်နင့်စိတ်ဆက်ပွဲကိုပြက်စီချင်လို့တမင်လောက်တာမမဖို့ကသူများကိုဒုက္ခပေးဖို့ဆိုဘာမဆိုရင်းရတဲ့မိမအဲ့ဒါလဲငါသမီးမဟုတ်ဘူးငါမှလည်းဖေတော်ကမှသမီးမရှိဘူးအကွက်ကြကြကျွတ်တင်စီစဉ်ခဲ့တာကဲနင်ဘလို့ဆုံးဖြတ်မလဲနင်ဘာလုပ်မလဲဒီထက်မကနင်နာချင်းခံစားရင်တော့ငါလုံးဝမတောင်းမဲ့ဘူး
ငါပြစ်လိုက်တဲ့မြားရဲ့တံအပိုးပြင်းလေပိုဝမ်းတာလေးပဲဘာလို့လဲဆိုတော့ငါနဲ့အချက်မှာတစ်သက်လုံးရှုံးခဲ့တယ်လို့လေဒီတစ်ခါတော့ငါပြန်ပြီးတော့နိုင်ကျင်လို့သူမရဲ့အေးဆက်ပြန့်ထန်တဲ့စကားလုံးတွေကသူ့ရဲ့နှလုံးသားကိုခက်ချမ်းချမ်းဆွဲကင်လှုပ်ခတ်သွားပါတယ်။အော်စိတ်ကြောင့်အတန်ကြောင့်စကားမပြောနိုင်ဘဲငြင်းသက်ဆွန့်အာနေတယ်။ဒါပေမဲ့သူမမျက်ဝန်းတွေကတော့နာကျင်ကြေကွဲရည်တွေထက်ရောက်နေပါတယ်။ဖူဖူရဲ့မငိုပါနဲ့တော့ဖူရဲ့ငါနဲ့ကိုနားလည်လိုက်ပါပြီ။ပြီးတော့နှင်းချစ်ကိုလည်းအကျဉ်းမဲ့ရှုံလိုက်ပါပြီ။နေရခုမှရှုံတာပါမောင်ရဲ့။ငါလွန်ခဲ့တဲ့12နှစ်ကျော်ကလေးကရှုတ်တုတ်ခဲ့တာ။တလောကလုံးမှာငါချစ်ရတဲ့ယောက်ျားနင်းတယောက်ထဲလို့ပြောခဲ့ပြီးသားလေငါဂရိတည်ပါတယ်နော်ငါလဲနင်းနဲ့ထက်တူပါဖူးရဲ့နင်းပြောခဲ့တယ်လို့ပဲတခါချစ်သူပြင်တစ်သလုံးချစ်သူတော်ရယ်လေမှတ်မိသားပဲငါနင်းကိုဘယ်တော့မှမမေ့ခဲ့တာညမဖူးမျက်ရည်တွေလှိမ့်ချလာပါတယ်ငါဝမ်းသာမှမျက်ရည်ကြာလေလို့ခတူးတူးပြန်ပြောလိုက်တယ်သူကတော့ရေစားဟောင်းလေးကိုခက်တင်းတင်းတိုးဖက်ရင်းနဲ့ပြန်လဲစုံစည်းခွင့်ပေးတဲ့ကံကြမ္မာကိုကျေးဇူးတင်မိပါတယ်သူတို့အချစ်ဆိုတာဟောင်းမယ်မယ်အကောင်းဆုံးဆိုတာကိုနားလည်လိုက်ပါတယ်ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့စာရေးသူကြီးနုခေရေးသားထားတဲ့ရေးစာဟောင်းနဲ့ပေါင်းပြရစီဆိုတဲ့ဇာတ်လမ်းလေးကတော့ဒီနေရာမှာနေမဲ့ပြန်ဆောင်သွားပါပြီရှင်နောက်ဆက်အားပေးတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါတယ်ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေကြပါစေရှင်